ကျွန်တော်ဇွန်ဘီဖြစ်သွားပြီးနောက်ပထမဆုံးလုပ်တဲ့အလုပ်ကတော့နေရာအနှံ့မှာနှုတ်မုံနဲ့ဒိုင်မာတွေကိုလိုက်စုဆောင်းတာပဲဖြစ်တယ်။ဘာလို့လဲဆိုတော့ကျွန်တော်ကလူသားမင်းကလေးအာဆန်လေးတယောက်ကိုမွေးစားထားလို့ပဲဖြစ်တယ်။ဇွန်ဘီအားလုံးကကျွန်တော်ကိုအယူဆိုပြီးလှောင်ပြောင်ကြတယ်။ဒါပေမဲ့သူတို့မသိတာကတော့ဒီမင်းကလေးအာဆန်လေးဟာလူသားမျိုးနွယ်ရဲ့အေဂရီမင်းသမီးဝင်စားတာပဲဖြစ်တယ်။သူမဟာတစ်ချိန်ကအရက်ရက်မှာစစ်တိုက်ခဲ့ပြီးတေပေးပေါင်းများစွာကိုကြော်ဖြတ်ကတခြားမျိုးနွယ်စုကအားကောင်းတဲ့သူတွေကိုမရေမတွက်နိုင်အောင်တပ်ဖြတ်ခဲ့မှုတယ်။နောက်ဆုံးမှာတော့ကျင့်စဉ်အဆင့်တက်ဖို့ဘေးဒုက္ခကိုရင်ဆိုင်နေတော့ချောင်းမြောင်းတိုက်ခိုက်ခြင်းခံရပြီးစကြဝဠာအင်းဆက်မျိုးနွယ်ရဲ့ဘရင်မလက်ချက်နဲ့တိတ်ဆုံးခဲ့ရတယ်။အခုတော့သူမဟာလွန်ခဲ့တဲ့250ကကဘာပြက်ကအစအဦးပိုင်းစီကိုပြန်လည်ဝင်စားလာခဲ့တယ်။ဒါပေမဲ့ကလေးအဆင့်ပဲရှိသေးတယ်။ကျွန်တော်ကတော့ဒီကဘာကိုကူးပြောင်းလာပြီးချင်းမှာပဲဇွန်ဘီတွေရဲ့တိုက်ခိုက်ခြင်းကိုခံရပြီးဇွန်ဘီတစ်ကောင်ဖြစ်သွားခဲ့တယ်။ဒါပေမဲ့တော်သေးတာကလူသားတစ်ယောက်လိုအသိစိတ်ကြံနေသေးတယ်။ကျွန်တော်ဟာစတိုးဆိုင်ကရေခဲတစ်တာထဲမှာတွေ့တဲ့အသားခဲတွေနဲ့တလားလောက်အသက်ဆက်ခဲ့ရတယ်။အခုတော့ရေခဲတစ်တာထဲကအသားတွေပုတ်ဆပြူနေပြီဖြစ်တယ်။ဇွန်ဘီတွေကအသားပုတ်စားတဲ့ဆိုပေမဲ့လူသားလိုတွေးခေါ်နိုင်တဲ့ကျွန်တော်ကတော့ဒါကိုလုံးဝလက်မခံနိုင်ဘူး။မတက်နိုင်တဲ့အစုံတာမန်ဇွန်ဘီတစ်ကောင်လိုဟန်ဆောင်ပြီးအပြင်ထွက်ကအစားအစာရှာရတော့တယ်ကျွန်တော်အိမ်တအိမ်ထဲကိုဝင်ပြီးမိဖို့ချောင်စီသွားဖို့ပြင်တော့မှပဲဘေးကန်းကနေအာဆန်လေးငိုတန်ကိုရုတ်တရက်ကြားလိုက်ရတယ်အိတ်ခမ်းတကားကိုဖျက်ဆီးပြီးဖွင့်လိုက်တဲ့အခါအိတ်ခမ်းကသွေးကွက်တွေနဲ့ဆန့်ကျင်ဘက်ဖြစ်နေတဲ့နှွေးထွေးတဲ့အခန်းပြင်စင်ကိုတွေ့လိုက်ရတယ်အဲ့ဒီကတင်ပေါ်မှာ6လ9လအရွယ်မိန်းကလေးအာဆန်လေးတစ်ယောက်အုံငိုနေတယ်ဒါဟာအဲ့ဒီလင်မယားနှစ်ယောက်သူတို့အသက်မသေးခင်နောက်ဆုံးအချိန်မှာကလေးကိုကာကွယ်ဖို့အိတ်ခမ်းတကားကိုတုတ်ခတ်ထားခဲ့တာဖြစ်ရမယ်တစ်ချိန်တည်းမှာပဲယူရော့ရွှဲတယောက်ရင်ထဲမှာလုံးဝမျောလင့်ချက်ပြတ်သုံးသွားခဲ့တယ်မိမိကိုမိမိခဲရခဲစစ်ပြန်လဲဝင်စားလာခဲ့ရပေမဲ့ပထမဆုံးမြင်လိုက်ရတာကမိဘတွေမဟုတ်ပဲဇွန်ဘီတစ်ကောင်ဖြစ်နေလို့ပဲဖြစ်တယ်သူမဟာအချိန်တော်ကြာအစာမစားရသေးတာရဲ့အခုချိန်မှာကြုံတွေ့လိုက်ရတဲ့ကြီးမားတဲ့ထိတ်လန့်မှုတွေရဲ့ကြောင့်ကြောက်စိတ်နဲ့စာလောင်မှုတန်အောက်မှာသတိမေ့မျောသွားခဲ့တယ်ဒီကလေးမလေးရဲ့ပုံစံကိုကြည့်ပြီးကျွန်တော်နည်းနည်းအံ့ဩသွားတယ်9လ6လအရွယ်ပဲရှိသေးပေမဲ့မျက်ဝန်းထဲမှာဝမ်းနည်းမှုနဲ့ကုကယ်ရမဲ့မှုတွေကိုဖော်ပြနေတယ်ဒီအချိန်မှာကျွန်တော်လည်းထပ်တူခံစားလိုက်ရတယ်ကျွန်တော်နဲ့ဒီကလေးမလေးဟာအကြောင်းရင်းမရှိပဲဒီကဘာကိုရောက်လာကြပြီးကဘာပြက်ကအန်ရီနဲ့ကန်ဆိုးမှုမောင်ကျစွာကြုံတွေ့ရတဲ့တနာစရာကောင်းသူတွေဖြစ်ကြတယ်ပြီးတော့အရှိမရုတ်တရက်ပေါ်လာတဲ့ဒီအသက်သမားလေးဟာမှောင်မိုက်နေတဲ့ကြားကအလင်းရောင်လိုပဲကျွန်တော်ကိုလမ်းကြောင်းအသစ်တစ်ခုရှာတွေ့စေခဲ့တယ်။ဒါကြောင့်ဒီကလေးမလေးကိုမွေးစားဖို့ကျွန်တော်ဆုံးဖြတ်လိုက်တယ်။ဒါပေမဲ့ကလေးမလေးကစလောင်ပြီးသတိမေ့သွားတာကိုသတိပြုမိလိုက်တဲ့အခန်းထဲကနှုတ်မုတ်ဘူးကလည်းအလွတ်ဖြစ်နေပြီ။ကျွန်တော်နှုတ်မုတ်သွားရှာဖို့ဆုံးဖြတ်လိုက်တယ်။ကလေးမလေးရှိတဲ့အိတ်ခမ်းတကားကိုတေချာပိတ်ပြီးဇွန်ဘီတွေမဝင်နိုင်အောင်ဆိုဖာခုံကိုတကားဝမှာသွားပိတ်ထားလိုက်တယ်။မိဖို့ကြောင့်မှအစားအစာရှာမတွေ့တဲ့အတွက်အပေါ်ထက်ကိုတက်ရှာရတော့တယ်။သုံးလွာလှေကားလက်တစ်ခုလုံးမှာ6တွေ့နေတဲ့အညိုရောင်တွေးကွက်တွေနဲ့ပြည့်နေပြီးမြေပြင်မှာလည်းပုံပြက်ပန်းပြက်အင်္ဂါစိတ်ပိုင်းအပိုင်းစတွေရှိနေတယ်။အပြင်တကားကိုဖွင့်ထားတာတော့အနံ့ကအရန်ပုတ်စော်နေနေတော့ပဲလေကားပတ်ပတ်လဲမှာခန္ဓာကိုယ်မစုံလင်တဲ့ဇွန်ဘီအနှဲငယ်တောင်ရှိနေသေးတယ်။ကျွန်တော်ကတော့ဒါကိုကျင့်သားရနေပြီမို့အိမ်တွေကိုတိုက်ရိုက်ပဲရှာဖွေတော့တယ်။ဒါပေမဲ့စက်တိုက်ဆိုသလိုအိမ်တော်များများရဲ့မိဖို့ချောင်တွေမှာနှုတ်မုတ်ရှာမတွေ့ပဲမပုတ်သေးတဲ့အသားနှဲငယ်ကိုပဲတွေ့တယ်။ငါးလွာကအိမ်တအိမ်ကိုရှာဖွေတဲ့အချိန်ထိတော့အိမ်ရှင်မျိုးသမီးကဇွန်ဘီဖြစ်နေပြီးသူမရဲ့ကလေးကိုတော့သူမရဲ့ပိုက်ထဲမျိုးချထားပြီးဖြစ်တယ်။ကျွန်တော်စိတ်မကောင်းဖြစ်ပြီးတိတ်ဆိတ်သွားခဲ့တယ်။တကယ်လို့ကလေးမလေးသာအိတ်ခမ်းထဲမှာတော့ပိတ်မခံထားရရင်အဆုံးသက်ကလည်းဒီလိုပဲဖြစ်သွားမှာပဲဖြစ်တယ်။ကံကောင်းတာကမိဖို့ချောင်ထဲမှာမဖွင့်ရသေးတဲ့နှုတ်မုံဘူးနှစ်ဘူးနဲ့မပုတ်သေးတဲ့အသားနှစ်ပိတ်တာခန့်ကိုရှာတွေ့ခဲ့တယ်။ယူရော့ရွှဲတယောက်မူးဝင်နေတဲ့ကြားကပါဆက်သေးကိုနို့ရတာဝင်လာတာကိုခံစားလိုက်ရတယ်။သူမဟာအလိုလျောက်ဆုပ်ယူလိုက်ပြီးစွမ်းရည်တွေပြန်ပြေးလာတဲ့အခါမျက်လုံးကိုခဲရခဲစစ်ဖွင့်ကြည့်လိုက်တော့မိမိကိုမိမိမသေးသေးတာကိုသိလိုက်ရတယ်။ပို့ပြီးတော့တောင်ထူးဆန်းတာကဇွန်ဘီတစ်ကောင်ဟာနှုတ်ထိန်တယောက်လိုမျိုးဇွန်းနဲ့သူမကိုနှုတ်တိုက်နေတာပဲဖြစ်တယ်။သူမရဲ့အတိတ်ဘဝအမှတ်တရတွေထဲမှာတော့ဇွန်ဘီဆိုတာတွေးဆနေတဲ့တရဝတွေပဲဖြစ်တယ်။သူမကိုယ်တိုင်လည်းဇွန်ဘီဖြစ်သွားတဲ့အဖော်တွေကိုတတ်ခဲ့ဘူးတယ်။ဒီဇွန်ဘီကငါ့ကိုအကြီးကြီးဖြစ်အောင်မွေးပြီးမှစားမလို့လားဆိုပြီးတွေးနေမိတယ်။ကျွန်တော်ကတော့ကလေးမလေးဘာတွေးနေလဲမသိဘူး။သူမမျက်လုံးပြန်ပွင့်လာတာကိုမြင်တော့မှစိတ်ထဲအလုံးပေါ်ပါသွားတယ်။ကလေးမလေးကအချိန်တော်ကြာအစာမစားရသေးတာကြောင့်နှုတ်မုံတပံကန်တိုက်ပြီးတာတောင်ဘိုင်းမဝသေးဘူး။ဒါပေမဲ့ကျွန်တော်ကမိမိကိုမိမိဇွန်ဘီဖြစ်နေတာကိုခဏမေ့သွားပြီးစကားပြောဖို့ပြင်လိုက်တုန်းဟိမ့်တန်တန်ပဲထွက်လာတာကိုသတိထားမိလိုက်တယ်။ဒါကြောင့်ပါဆက်ပိတ်ပြီးတိတ်တိတ်ဆိတ်ဆိတ်ပဲလှည့်ထွက်ခဲ့ကစက်တိုက်ဆိုသလိုနှုတ်မုတ်သုံးပန်းကန်ထပ်ဖြော်ပြီးမှပဲသူမကိုဘိုက်ဝအောင်တိုက်နိုင်ခဲ့တယ်။ကလေးမွေးရတာမလွယ်ဘူးလို့တွေးမိပြီးနောက်ဆိုနှုတ်မုတ်တွေအများကြီးဆောင်ထားရမယ်ဆိုတာသိလိုက်ရတယ်။တော်သေးတာကနှုတ်မုတ်ကအလုံးပိတ်သိမ်းစီးထားရင်အကြာကြီးခံလို့ပျက်စီးမှာကိုစိုးရင်စရာမလိုဘူး။ယူရော့ရွှဲတယောက်ဘိုက်ဝသွားပြီးနောက်ကလေးကတင်ပေါ်မှာစိတ်ကျေနပ်စွာလဲနေတယ်။သူမအနေနဲ့ဒါကတကယ်ကိုမယုံနိုင်စရာပဲလို့ခံစားရတယ်။အရှိကဇွန်ဘီရဲ့အရှိန်ဝါကကူးပြောင်းပြီးခါစားခွန်အားလွန်နေတဲ့အဆင့်တဇွန်ဘီတကောင်ဆိုတာထင်ရှားလာတယ်။ဒီလိုအဆင့်ရှိတဲ့ဇွန်ဘီကအသိဉာဏ်ရှိဖို့မဖြစ်နိုင်ဘူး။ဘာကြောင့်လဲဆိုတာကိုသူမလုံးဝစဉ်းစားလို့မရဘူး။ဒါပေမဲ့တေးရရှင်ရေးတွေကိုဖျက်တမ်းခဲ့ဘူးတဲ့အေဂရီမင်းသမီးတယောက်အနေနဲ့ယူရော့ရွှဲဟာဖြည်းဖြည်းချင်းတည်ငြိမ်လာခဲ့တဲ့စိတ်ထဲမှာထိတ်လန့်မှုတွေရှိနေသေးပေမဲ့တကယ်လို့ဇွန်ဘီကသူမကိုတကယ်စားမယ်ဆိုရင်တော့အခုတော့ဘိုက်ဝဝလင်လင်နဲ့တေးရမှာမို့တိတ်ပြီးမစိုးရိမ်တော့ဘူး။ရက်တော်ကြာစာလောင်မှုနဲ့ထိတ်လန့်မှုကြောင့်တင်းကျပ်နေတဲ့စိတ်အာရုံတွေဟာအခုတော့လုံးဝပေါ်ပါသွားပြီးယူရော့ရွှဲတယောက်နှစ်ချိုက်ချိုက်အိပ်ပျော်သွားခဲ့တယ်။ကျွန်တော်ကလေးမလေးရဲ့အိပ်ပျော်နေတဲ့မျက်နှာလေးကိုကြည့်ပြီးမတိစိတ်ကနေပြုံးမိတယ်။ဒါဟာပထမဆုံးအကြိမ်ငြိမ်းချမ်းမှုနဲ့အလှတရားကိုခံစားရတာပဲဖြစ်တယ်။ဒါပေမဲ့လအနေငယ်ပဲရှိသေးတဲ့ကလေးမလေးကိုဒီနေရာမှာထားခဲ့ရင်မလွဲကန်တေးမှာဖြစ်လို့သူမကိုခေါ်သွားဖို့ဆုံးဖြတ်လိုက်တယ်။ဒါကအိုဟောင်းနဲ့9လွာအိမ်ယာအဆောက်အုံဖြစ်တယ်။လက်ရှိ2လွာကမလုံခြုံဘူး9လွာကတော့အပေါ်ဆုံးထပ်ဖြစ်လို့အတော်လေးလုံခြုံတယ်။
ဒီအိမ်ယာကဟောင်းနှွမ်းနေတဲ့အတွက်ကြောင့်လားမသိဘူးဇွန်ဘီအရေးအတွက်ကတိတ်မများဘူးဒါပေမဲ့ဒီဇွန်ဘီတွေကတော့အတော်လေးစာလောင်နေကြပြီးကျွန်တော်ကလေးမလေးကိုချီပြီးပြောင်းမသွားရဲဘူးဒါကြောင့်တန်တူးရင်းကိုကင်ပြီးလမ်းမှာရှိတဲ့ဇွန်ဘီတွေကိုနောက်ကနေအလွယ်တကူပဲခေါင်းကိုရိုက်ခွဲရှင်းလင်းခဲ့တယ်ကလေးမလေးကိုအခြေချပေးပြီးနောက်ကျွန်တော်ကိုယ်တိုင်ရေချိုးပြီးတန်ရှင်းတဲ့အဝတ်စားတွေလဲလိုက်တယ်အခုချိန်မှာကြောက်စရာကောင်းတဲ့တန်ရာတွေကလွှဲရင်ကျွန်တော်ကတာမန်လူသားတစ်ယောက်နဲ့မချတော့ဘူးဒါပေမဲ့အရေးကြီးဆုံးကတော့အခန်းထဲမှာအတော်လေးစုံလင်တဲ့ကလေးသုံးဆောင်တွေကိုရှာတွေ့ခဲ့တာပဲဒါဟာအိမ်သားတွေဇွန်ဘီမဖြစ်ခင်တုတ်တီးတုတ်ပြထွက်ပြေးရင်းခြံထားခဲ့တာဖြစ်ရမယ်နောက်ပြီးကျွန်တော်မကြာခဏလှုပ်ရှားနေလို့လားမသိဘူးဇွန်ဘီဖြစ်ခါစားကအရန်တောင့်တင်းနေတဲ့ခြေလက်တွေဟာအခုတော့အတော်လေးပျော့ပြောင်းလာပြီးတာမန်လူသားတွေလိုရိုးရှင်းတဲ့လှုပ်ရှားမှုအချို့ကိုတောင်လုပ်နိုင်လာတယ်ကျွန်တော်ဒါကိုတန်တရားဖြစ်မိပေမဲ့အများကြီးမတွေးပဲစိတ်အားလုံးကိုယူရော့ရွှဲစီမှာပဲထားလိုက်တယ်ကျွန်တော်ဒိုင်မာကိုကင်ပြီးသူမကိုလဲပေးဖို့ပြင်နေတော့မှပဲယူရော့ရွှဲရဲ့စိတ်ထဲမှာအံ့ဩစရာအတွေးတစ်ခုရုတ်တရက်ပေါ်လာတယ်အရင်ကနှုတ်တိုက်တာကိုပဲဇဝေဇဝါဖြစ်ခဲ့ရင်အခုဒိုင်မာလဲပေးနိုင်တဲ့အချက်ကိုကြည့်ပြီးကျွန်တော်ကလူသားအသိစိတ်ကြံနေသေးတယ်ဆိုတာကိုသူမတိုက်ရိုက်အတည်ပြုလိုက်နိုင်ပြီဖြစ်တယ်ကျွန်တော်နဲ့ပထမဆုံးထိတွေ့ခဲ့တဲ့အသေးစိတ်အချက်လက်တွေကိုပြန်တွေးကြည့်တဲ့အခါအခြားဇွန်ဘီတွေနဲ့မတူပဲကျွန်တော်ကတကားလက်ကင်ကိုလှည့်တက်တယ်တတူးရင်းနဲ့တကားကိုဖျက်ဆီးတတ်တယ်နှုတ်မှုဖြော်ပြီးကျွေးတတ်တယ်ဒီပြုမှုတွေကတာမန်အဆင့်တဇွန်ဘီတွေရဲ့ဗီဇနဲ့လုံးဝမကိုက်ညီဘူးသူမကကျွန်တော်မှလူသားအသိစိတ်ကြံနေသေးတယ်ဆိုတာကိုပို့ပြီးယုံကြည်သွားတယ်လူသားရဲ့အသိစိတ်ကပဲဇွန်ဘီတွေရဲ့တွေးစားတဲ့ဗီဇကိုဖိနှိပ်ထားနိုင်တယ်လို့ယူဆလိုက်တယ်ဒါပေမဲ့နောက်တစ်စက္ကန့်မှာတော့ယူရော့ရွှဲမျက်လုံးအစုံပြူးသွားခဲ့တယ်သူမအရှိကဒီဇွန်ဘီဟာဘလို့ကြည့်ကြည့်မိန်းမတစ်ယောက်နဲ့မတူဘူးမိမိရဲ့တဘဝလုံးတန်ရှင်းစင်ကြယ်မှုဟာဒိုင်မာလည်းရင်ပျက်စီးသွားရပြီလို့တွေးမိပေမဲ့မကြခင်မှာပဲသူမစိတ်လျှော့လိုက်တယ်ဘာပဲဖြစ်ဖြစ်ပြန်လည်ဝင်စားခွင့်ရတာကပဲကံကောင်းခြင်းဖြစ်ပြီးမိမိအသက်ကိုလည်းဒီဇွန်ဘီကကယ်ထားတာမို့ဒီလိုကိစ္စသေးသေးလေးကိုစိတ်ထဲမထားသင့်ဘူးယူရော့ရွှဲဟာခြေလက်တွေတောင့်တင်းနေတဲ့ကျွန်တော်ကသူမအတွက်ဒိုင်မာကိုပုံစံမကျပဲလဲပေးနေတာကိုကြည့်ပြီးစိတ်ထဲမှာဂယုဏရောဝမ်းနည်းမှုကိုပါခံစားလိုက်ရတယ်ကျွန်တော်လည်းတစ်ချိန်ကပျော်ရွှင်စရာမိသားစုရှိခဲ့မှာပဲဒါပေမဲ့ကဘာပြက်ပြီးနောက်ဇွန်ဘီဖြစ်သွားခဲ့ရတယ်ဘဲအုပ်စုထဲမှာမှဝင်ဆက်လို့မရတဲ့ဒီလိုအထီးကျန်မှုနဲ့နာကျင်မှုတွေကသူမရဲ့စိတ်နှလုံးကိုထိခိုက်စေခဲ့တယ်ဒါကြောင့်သူမကကျွန်တော်ကိုလက်ခံပြီးသူမရဲ့ဇွန်ဘီဖေဖေဖြစ်တတ်မှတ်ဖို့ဆုံးဖြတ်လိုက်တယ်ကျွန်တော်အိမ်အစ်စ်ကိုပြင်ဆင်ပြီးနောက်ကလေးမလေးရဲ့အစားအစာလိုအပ်ချက်ကိုထည့်သွင်းစဉ်းစားပြီးရိတ်ခါတွေအများကြီးစုဆောင်းဖို့ဆုံးဖြတ်လိုက်တယ်ဒါပေမဲ့နေကင်းဘက်အပြင်ထွက်ရင်လွတ်မြောက်လာသူတွေရဲ့တန်တရားကိုခံရနိုင်ပြီးကျွန်တော်နဲ့ကလေးမလေးအတွက်အန္တရာယ်ရှိနိုင်လို့ညဘက်မှပဲလှုပ်ရှားဖို့ရွေးချယ်လိုက်တယ်မထွက်ခွာခင်မှာအိတ်ခမ်းတကားကိုပိတ်ယုံတင်မကပဲဇွန်ဘီတွေနဲ့လူတွေဝင်မလာနိုင်အောင်လှေကားထိပ်ကိုပါဘီရိုနဲ့ပိတ်ထားခဲ့တယ်ကျွန်တော်ဟာအသက်ရှင်ကြံရစ်ဖို့အတွက်နီလန်းမျိုးစုံနဲ့လှုပ်ဆောင်ကြတဲ့အပြုအမူတွေကိုတွေ့ဘူးလို့ကဘာပြက်ကတ်ဆိုတာလူသားတွေရဲ့စိတ်သက်အမောင်ချမ်းပဲဆိုတာကောင်းကောင်းသိတယ်ဒါကြောင့်အထူးသတိထားရတယ်မြင်းကြီးထက်ကတန်တကားကိုတေးသေးချာချာချီနှောင်ပြီးမှရိတ်ခါတွေကိုစပြီးရှာဖွေတော့တယ်အနီးအနားကလူနေရက်ကွက်တွေမှာတအိမ်ချင်းစီရဲ့ရိတ်ခါစုဆောင်းမှုကတိတ်မများပေမဲ့အ ਨੇ ချင်းတော့အများကြီးရှိတယ်ကျောပိုးအိတ်ကိုအပြည့်ထည့်ပြီးနောက်နှုတ်မုံဘူးအမြောက်များကိုပွေ့ချပြီးမမောက်မမိုက်ထဲမှာရှေ့ဆက်လျှောက်လာခဲ့တယ်ဒါပေမဲ့ကျွန်တော်ရုတ်တရက်မူမမှန်တာကိုသတိပြုမိလိုက်တဲ့ကောင်းကင်ရံမှာမြင့်မြင့်မားမားတင်နေတဲ့လာမင်းကြီးဟာတွေးခဲ့တော့နေရဲနေပြီဖြစ်တယ်တစ်ချိန်တည်းမှာပဲနိုးလာတဲ့ယူရော့ရွှဲကအခန်းထဲမှာဘသူမှမရှိတာကိုတွေ့လိုက်ရတယ်သူမဟာဒိုင်ပါထဲမှာတက်တောင့်တက်တာပဲအလေးပေါ်သွားလိုက်ပြီးနောက်ပြတင်းပေါက်အပြင်ကတွေးလာကိုရုတ်တရက်မြင်လိုက်ရတယ်တကဘာလုံးစမ်းပြပြောင်းလဲခြင်းခစ်ကမကြခင်စတော့မှာပဲလို့သူမတွေးမိတယ်ကျွန်တော်တွေးလာကိုကြည့်ပြီးအံ့ဩမိပေမဲ့ဇွန်ဘီကဘာပြက်ကတ်ထဲရောက်နေတာရဲ့တိတ်ပံရုပ်ရှင်တွေထဲမှာလည်းဒီလိုမြင်ကွင်းမျိုးကိုတွေ့ဘူးလာရဲ့အကြောင်းဒီဖြစ်စဉ်ကိုမကြခင်မှာပဲလက်ခံလိုက်ပြီးဒါကကဘာပြက်ကတ်မှာရှိတဲ့မြင်ကွင်းပဲလို့ယူဆလိုက်တယ်ကျွန်တော်ရိတ်ခါတွေကိုမရက်မနာတည်ယူနေခဲ့တဲ့စာအုပ်စာပေတွေကိုတောင်ချမ်းမထားခဲ့ဘူးဒါပေမဲ့စတုထအချိန်မြောက်အသွားပြန်တည်ယူတဲ့အချိန်မှာတော့ခန္ဓာကိုယ်ထဲမှာမူမမှန်တာကိုရုတ်တရက်ခံစားလိုက်ရတယ်အေးဆက်နေတဲ့ခန္ဓာကိုယ်ထဲမှာထူးဆန်းစွာပဲပူလောင်တဲ့အပူချိန်တွေပေါ်လာတယ်ဒါကကျွန်တော်ကိုစိမ့်လဲစိမ့်တယ်လို့ရင်းလဲရင်းနှီးစေတယ်လူသားဘဝတုန်းကလိုပြန်ဖြစ်သွားတယ်လို့ပဲဒါပေမဲ့နောက်ဆက်တွဲအနေနဲ့အုံနောက်ထဲကအရန်ရရန်လာပြီးခေါင်းတစ်ခုလုံးပောက်ကွဲမတက်ခံစားရတယ်ကျွန်တော်တွေးမိတာကလူသားအသိစိတ်ပြက်ကွယ်တော့မှဖြစ်ပြီးမိမိကိုမိမိတွေးစားတဲ့ဇွန်ဘီစစ်စစ်ဖြစ်တော့မယ်ဆိုတာပဲဖြစ်တယ်ကျွန်တော်စိတ်ထဲမှာတော်တော်လေးတုန်လှုပ်ခြောက်ခြားသွားခဲ့တယ်ကျွန်တော်လည်းမကပဲအခြားဇွန်ဘီတွေလည်းလာရောက်အောက်မှာကျွန်တော်လိုပဲပြောင်းလဲမှုတွေဖြစ်ပေါ်နေကြတယ်ပြီးတော့လာရောက်အောက်မှာရှိနေတဲ့လွတ်မြောက်လာသူတွေရဲ့ခန္ဓာကိုယ်ကလည်းပူလာပြီးတွေးလက်ပတ်မှုတွေမြန်လာကအယိုးစစ်တွေကလည်းပိုပြီးခိုင်မာလာကြတယ်အိတ်ခမ်းထဲကယူရော့ရွှဲလဲတွေးနေအောင်လာရောက်ရဲ့လွှမ်းခြုံမှုကိုခံရပြီးတင်းငယ်တဲ့ခန္ဓာကိုယ်လေးတုံကြီးကတကူလုံးပူလောင်လာခဲ့တယ်ဘလောက်ကြာသွားလဲမသိဘူးနောက်ဆုံးတော့ကျွန်တော်တတိပြန်ရလာခဲ့တယ်ပတ်ဝန်းကျင်မှာတိတာတဲ့ပြောင်းလဲမှုမတွေ့ရပေမဲ့စပြီးလှုပ်ရှားလိုက်တာနဲ့ကျွန်တော်ရဲ့ကိုယ်ဟန်ကပိုပြီးဖြက်လက်လာတာကိုတတိပြုမိလိုက်တဲ့အရင်ကဇွန်ဘီဖြစ်တုန်းကလိုမတောင့်တင်းတော့ဘူးကျွန်တော်အံ့ဩစွာပဲခန္ဓာကိုယ်ပေါ်ကအမဲရောင်တွေးကြောလိုင်းတွေမှိန်သွားတာကိုတွေ့ရပြီးခေါင်းပေါ်မှာလည်းသပင်တွေပြန်ပေါက်လာတယ်လမ်းပေါ်ကရှောက်သွားနေတဲ့ဇွန်ဘီတွေတောင်ပြောင်းလဲသွားကြတယ်မူလကကြောက်စရာကောင်းပြီးယွန်းစရာကောင်းတဲ့ပုံစံတွေကနေအခုတော့လူပုံစံနည်းနည်းပေါက်လာကြပြီဖြစ်တယ်ကျွန်တော်စိတ်ထဲမှာနည်းနည်းတော့ဝမ်းသာသွားမိတယ်ဒီကဘာကထင်တယ်လို့မရိုးရှင်းဘူးပဲကျွန်တော်ဇွန်ဘီတကောင်သားကနေဖြတ်သွားတဲ့အခါစိတ်ထဲမှာထူးဆန်းတဲ့ခံစားချက်တစ်ခုပေါ်လာတယ်ကျွန်တော်နဲ့ဒီဇွန်ဘီကြားမှာအမြင့်တက်တစ်ခုရှိနေတယ်လို့ခံစားရလို့စိတ်ချောက်ချပြီးစိတ်ကူးရင်အာယုံဆွဲလန်းမှုလို့တောင်ထင်မိတယ်ဒါပေမဲ့ကျွန်တော်မှာထူးခြားတဲ့အစွမ်းတစ်ခုရှိလာတာကိုရုတ်တရက်သိလိုက်ရတယ်ဒါကတော့အသိစိတ်ကိုအမြင့်နှန်းကတဆင့်ဇွန်ဘီထဲထည့်သွင်းပြီးရုပ်သေးရုပ်လိုထိန်းချုပ်နိုင်တာပဲဖြစ်တယ်ကျွန်တော်စိတ်အာယုံကိုစူးစီးလိုက်တဲ့အခါဇွန်ဘီနဲ့ဆက်နွယ်မှုကပိုပြီးနီးကပ်လာပြီးဇွန်ဘီကိုရှုပ်ထွေးတဲ့လှုပ်ရှားမှုတွေလုပ်ဖို့အောင်မြင်စွာထိတော့ထိန်းချုပ်နိုင်ခဲ့တယ်ကျွန်တော်ဒီအစွမ်းကိုဇွန်ဘီထိန်းချုပ်ခြင်းလို့နာမည်ပေးလိုက်တယ်ထက်တလဲလဲအတီးပြုပြီးနောက်မှာတော့လက်ရှိအချိန်မှာအများဆုံးဇွန်ဘီနှစ်ကောင်ကိုပဲတပြိုင်နက်ထိန်းချုပ်နိုင်ပြီးအကွာဝေးရန်ဝေးရင်တော့တိကျတဲ့အမိတ်မပေးနိုင်ဘူးဆိုတာသိလိုက်ရတယ်
ဒါဟာကျွန်တော်ရဲ့စိတ်ဆွမ်းအားနဲ့သက်ဆိုင်လိမ့်မယ်လို့ထင်တယ်အဲ့ဒီနောက်မှာတော့ထိန်းချုပ်ခံထားရတဲ့ဇွန်ဘီတွေကိုဇွန်ဘီရုပ်သေးလို့နာမည်ပေးလိုက်တယ်နည်းနည်းပင်ပန်းလာတဲ့အခါအိမ်မှာတယောက်တည်းရှိနေမဲ့ယူရော့ရွှဲကိုရုတ်တရက်တတိယမိပြီးဇွန်ဘီရုပ်သေးနှစ်ကောင်ကိုရိတ်ခါတွေတဲခိုင်းကလူနေအိမ်ယာစီကိုအမြန်ပြန်လာခဲ့တယ်ဇွန်ဘီတွေကတကယ်ပဲမွေးရပါကျွဲနွားတွေပဲအစာလည်းမစားရဘူးရေလည်းမတောက်ရဘူးလစားလည်းပေးစရာမလိုဘူးလို့တွေးမိတယ်တစ်ချိန်တည်းမှာပဲတွေးလာရဲ့စေးကြောချင်းကိုခံယူပြီးနောက်ယူရော့ရွှဲတယောက်အိမ်မောကြရာကနေနိုးလာခဲ့တယ်အသိပညာဗဟုသုတအမြောက်များခေါင်းထဲဝင်လာပြီးနောက်သူမမျက်ဝန်းတွေကစိတ်လှုပ်ရှားမှုတွေနဲ့ပြည့်နှက်နေတယ်အတိတ်ဘဝကနိုးထခဲ့တဲ့ပါရမီအစွမ်းတွေနဲ့မတူပဲဒီတစ်ချိန်မှာတော့သူမဟာစိတ်ဆွမ်းအားဖြင့်ပစ္စည်းများကိုထိန်းချုပ်ခြင်းအစွမ်းကိုပါရရှိခဲ့တဲ့ဒါဟာစိတ်အာရုံနဲ့အရာဝတ္ထုတွေကိုထိန်းချုပ်နိုင်တာဖြစ်တယ်ပို့ပြီးတော့ဝမ်းသာစရာကောင်းတာကသူမဟာအတိတ်ဘဝကအချိန်ထိန်းချုပ်ခြင်းအစွမ်းကိုပါပြန်လည်ရရှိခဲ့တာပဲဖြစ်တယ်ဒီပါရမီအစွမ်းတစ်ခုလုံးဟာထိတ်တန့်အားကောင်းတဲ့သူဖြစ်လာစေနိုင်တဲ့အလားအလာရှိကြတယ်သူမဟာအတိတ်ဘဝတုန်းကအချိန်ထိန်းချုပ်ခြင်းအစွမ်းတစ်ခုတည်းနဲ့တင်ဧကရီမင်းသမီးဘွဲကိုရရှိခဲ့တာဖြစ်တယ်ဒီဘဝမှာပါရမီအစွမ်းတစ်ခုလုံးပါလာတာမို့တိုက်စစ်ရောခံစစ်ပါထူးခြားတဲ့အကျိုးသက်ရောက်မှုရှိစေမှာဖြစ်တယ်ယူရော့ရွှဲဟာအစွမ်းကိုစမ်းသုံးကြည့်ပေမဲ့ကလေးခန္ဓာကိုယ်ကအရန်အားနည်းလုံးလို့ခဏလေးတွင်းမှာပဲခေါင်းထဲကဆူဆူရှက်ရှက်နာကျင်လာပြီးအာရင်ကုန်ခန်းတဲ့ဝေဒနာတွေကိုခံစားလိုက်ရတယ်။လက်ရှိစိတ်ဆွမ်းအားကအရန်အားနည်းနေသေးပေမဲ့သူမအနေနဲ့အနာဂတ်ကိုမျှော်လင့်ချက်အပြည့်ရှိနေတော့မဲ့ကြီးပြင်းလာတာနဲ့အမျှအနာဂတ်ရဲ့ခွန်အားကအတိတ်ဘဝကထက်အစာပေါင်းများစွာကျော်လွန်လိမ့်မယ်လို့ယုံကြည်နေတယ်ပြီးတော့ကြီးလာရင်အတိတ်ဘဝကမိမိကိုတတ်ခဲ့တဲ့အင်းဆက်မျိုးနွယ်ဘရင်မကိုအနိုင်တိုက်ဖို့အထိစတင်စိတ်ကူးရင်နေမိတယ်။ရုတ်တရက်အပြင်ဘက်ကလှုပ်ရှားတန်ကြားလိုက်ရလို့ယူရော့ရွှဲကသူမရဲ့ဇွန်ဘီဖေဖေပြန်လာပြီးလို့ခံမှန်းလိုက်တယ်သူမအနေနဲ့အခုတော့အရန်စူးစမ်းကျင်နေမိတယ်လူသားအသိစိတ်ရှိနေတဲ့ဇွန်ဘီဟာလာရောက်စေးကြိုးပြီးနောက်မှာလူသားတွေလိုပဲထူးခြားတဲ့အစွမ်းတွေနိုးထလာမလားဆိုတာပဲဖြစ်တယ်ကျွန်တော်လှေကားထွင်ကဗီရိုကြီးမရွေ့သေးတာကိုမြင်တော့မှစိတ်အေးသွားရတယ်ဒါဟာဒီကဘာကိုရောက်လာပြီးနောက်ပထမဆုံးအကြိမ်ဖြစ်တန်ရောစင်တွေ့တာမှုကိုခံစားလိုက်ရတာပဲဖြစ်တယ်ဗီရိုကိုအလွယ်တကူရွှေ့လိုက်ပြီးအိတ်ခမ်းထဲကိုပြေးဝင်သွားတဲ့အခါယူရော့ရွှဲကနိုးနေပြီးကျွန်တော်ကိုလိမ္မာရင်ကျေးစွာကြည့်နေတာကိုတွေ့လိုက်ရတယ်ကျွန်တော်ကရီးစားတောင်မထားဘူးသေးပေမဲ့ဒီအချိန်မှာတော့အဖေတယောက်ဖြစ်ရတဲ့ခံစားချက်ကိုအမှန်တကယ်ရရှိလိုက်ပြီဖြစ်တယ်။အဲ့ဒီနောက်မိဖို့ကြောင့်လည်းဝင်ခဲ့ပေမဲ့ရေနဲ့မီးပြတ်နေတာကြောင့်ရေတန့်ဘူးနဲ့ပဲကလေးမလေးအတွက်နှုတ်မုံဖြော်ပေးရတယ်။ကျွန်တော်နှုတ်မုံကိုမှွေနေတော့မှပဲယူရော့ရွှဲကလည်းသူမရဲ့ဇွန်ဘီဖေဖေကိုအကဲခတ်နေတယ်။သူမကကျွန်တော်မှပြောင်းလဲမှုရှိပေမဲ့တိတ်မထင်ရှားတာကိုတွေ့လိုက်ရတယ်။ဒါပေမဲ့အခုတော့လူပုံစံနဲ့ပိုပေါက်လာပြီးဒါကသူမမညံတဲ့ကဇွန်ဘီတွေရဲ့စမ်းပြပြောင်းလဲခြင်းအမျိုးအစားနဲ့မတူဘူး။အတိတ်ဘဝတုန်းကဇွန်ဘီတွေမှာစမ်းပြပြောင်းလဲခြင်းအမျိုးအစားအများကြီးရှိတယ်။ဥပမာတန်ဇွန်ဘီဆိုရင်ခန္ဓာကိုယ်ကပုံမှန်ထက်ထွားကြိုင်းမြင်မာလာပြီးခန္ဓာရည်ကအလွန်ကောင်းမွန်ကစစ်မြေပြင်ကတင်ကားကြီးလိုပဲလွတ်မြောက်လာသူတွေအတွက်တော့အိမ်မက်ဆိုပဲဖြစ်တယ်။သူမကတော့ထူးခြားတဲ့ဇွန်ဘီဖြစ်တဲ့ကျွန်တော်ကိုတွေးလာပြီးမှစမ်းပြပြောင်းလဲမှုအတွက်မျှော်လင့်ချက်အများကြီးထားခဲ့တာဖြစ်တယ်။ဘာလို့လဲဆိုတော့ကဘာပြက်ကမှာအားကောင်းတဲ့ခွန်အားကအသက်ရှင်ဖို့အတွက်တော့ချက်ဖြစ်လို့ပဲ။ဒါပေမဲ့ကျွန်တော်ရဲ့ပြောင်းလဲမှုကမထင်ရှားတာကိုမြင်တော့သူမနည်းနည်းစိတ်ပြတ်သွားမိတယ်။ဒါကြောင့်ယူရော့ရွှဲကသူမကြီးလာရင်ခွန်အားကြီးတဲ့အစွမ်းတွေနဲ့ကျွန်တော်ကိုကာကွယ်မယ်လို့စိတ်ထဲမှာတိတ်တဆိတ်ဆုံးဖြတ်လိုက်တယ်။သူမကောင်းကောင်းသိတယ်တကယ်လို့ကျွန်တော်သာမဟုတ်ရင်ကလေးဘဝနဲ့ပြန်လည်ဝင်စားလာတဲ့သူမဟာဒီကဘာပြက်ကထဲမှာတည်တာကြပြီဆိုတာပဲဖြစ်တယ်။သူမမှာကျေးဇူးတည်တတ်တဲ့စိတ်ရှိတယ်ပို့ပြီးတော့တောင်ဒီလိုကြီးမားလာတဲ့အသက်ကယ်ကျေးဇူးကိုတည်တတ်တယ်။ဖေဖေကသမီးလေးငငယ်တုန်းကကျွေးမွေးဆောက်ရှောက်တယ်သမီးလေးကြီးလာရင်ဖေဖေကိုပြန်လည်လှုပ်ကျွေးမယ်ဆိုတာဘယ်တော့မှတာမန်စကားတတ်မဖြစ်တင်ဘူး။ပို့ပြီးတော့တောင်သူမကဇွန်ဘီတွေရဲ့စံပြပြောင်းလဲခြင်းအဓိကနီလန်ကိုတည်ထားသေးတယ်။အဓိကနီလန်ကတော့တက်ရှိတွေကိုဝါမျိုးတာပဲဖြစ်တယ်။ဒါအပြင်အခြားနီလန်ကတော့ဇွန်ဘီတွေရဲ့အုံနောက်ထဲကခရစ်စတယ်စွမ်းအင်ခဲကိုလူယူတာပဲဖြစ်တယ်။ထူးခြားတဲ့ပါရမီအစွမ်းတွေနိုးထလာတဲ့ထူးဆန်းတဲ့ဇွန်ဘီတွေဟာဘယ်မျိုးစားပဲဖြစ်ဖြစ်သူတို့ရဲ့အုံနောက်ထဲမှာခရစ်စတယ်စွမ်းအင်ခဲတွေဖြစ်ပေါ်လာကြတယ်။သူမမှာပြန်လည်ဝင်စားလာတဲ့အားသာချက်တွေရှိလို့ခရစ်စတယ်တွေကိုလူယူပြီးကျွန်တော်ကိုအဆင့်မြင့်ဇွန်ဘီတစ်ကောင်ဖြစ်အောင်စံပြပြောင်းလဲပေးနိုင်မယ်လို့ယုံကြည်ချက်ရှိတယ်။အဲ့ဒီအချိန်ကျရင်ကျွန်တော်ကစကားပြောနိုင်တဲ့စွမ်းရည်ရှိလာမှာဖြစ်ပြီးခန္ဓာကိုယ်ကလည်းလူသားတွေလိုပြောင်းလဲလာမှာဖြစ်တယ်။ကျွန်တော်ကတော့ကလေးမလေးရဲ့အတွေ့တွေကိုမသိဘူး။သူမကကျွန်တော်ကိုမျက်တောင်မခတ်ပဲစိုက်ကြည့်နေတာကိုပဲကြည့်ပြီးအယမ်းရည်ချင်မိတယ်။ကျွန်တော်စကားမပြောနိုင်ပေမဲ့ကလေးမလေးကိုလက်ဟန်ချေဟန်နဲ့ပဲကျွန်တော်ဇွန်ဘီတက်တော်ဆောင်နှစ်ကောင်စီစဉ်ပေးထားကြောင်းနဲ့သူမအတွက်ကစားစရာတွေပြင်ဆင်ပေးထားကြောင်းပြောပြဖို့ကြိုးစားနေမိတယ်။ဒါနဲ့မကပဲကစားစရာတွေအပြင်ကျွန်တော်9နှစ်တွဲဖက်လေ့ကျင့်ခန်းနဲ့3နှစ်တက္ကသိုလ်ဝင်တဲ့မေကွန်ဟောင်းများဆိုတဲ့စာအုပ်တွေကိုပါယူလာခဲ့သေးတယ်။ကျွန်တော်ရုတ်တရက်သတိရတာကယူရော့ရွှဲကိုအမိမပေးရသေးတာပဲ။စဉ်းစားပြီးနောက်မှာတော့ကျွန်တော်တို့က9လွာမှာနေထိုင်ကြတာမို့သူမကိုအမိပြောင်းအနေနဲ့ချီလို့ပေးဖို့ဆုံးဖြတ်လိုက်တယ်။ဒီနာမည်လေးက9လွာကအိမ်လေးရဲ့လှပတဲ့အချိန်တွေကိုမှတ်မိနေစေဖို့မျှော်လင့်လိုပဲဖြစ်တယ်။ကျွန်တော်တညလုံးရှာဖွေစူးစောင်းခဲ့တဲ့ရိတ်ခါတွေကိုစိတ်ကြည်နက်မိပြီးဒါတွေကကျွန်တော်နဲ့ချီအတွက်အကြာကြီးစားလို့လောက်မယ်လို့ယူဆလိုက်တယ်။ကဘာပြက်ကရဲ့မရေရာမှုတွေကိုထည့်သွင်းစဉ်းစားပြီးအိမ်ထဲမှာပဲအခြေအနေကိုခိတ္တဆောင်ကြည့်ဖို့လုံခြုံမှုရှိတော့မှပဲအပြင်ထွက်ဖို့ဆုံးဖြတ်လိုက်တယ်။ကျွန်တော်အခန်းကိုရောက်တဲ့အခါအရှိ6လက်မခန့်ရှိတဲ့စတီဓာမကြီးတစ်ချောင်းကိုကောက်ကင်လိုက်တယ်။ဒီအိမ်ရဲ့မူလအရှင်ကဘာလို့လဲမသိဘူး။ဒီလောက်အထိရှည်လျားပြီးထက်မြက်တဲ့ဓာမကြီးကိုပိုင်ဆိုင်ထားနိုင်တာတကယ်ကိုထူးဆန်းတယ်။ကျွန်တော်ဓာတ်တိုင်းမတင်ဘူးပေမဲ့ဇွန်ဘီတွေရဲ့အားကောင်းတဲ့ခန္ဓာကိုယ်ခွန်အားကိုအသုံးချပြီးဓာတ်ကိုကျွမ်းကျင်စွာဝေယမ်းနိုင်တယ်။ကျွန်တော်တိုင်းဝတ္ထုတွေနဲ့ရုပ်ရှင်တွေကကကွက်တွေကိုစဉ်းစားပြီးအခန်းထဲမှာဓာတ်တိုင်းကျင့်နေမိတယ်အခုချိန်မှာကျွန်တော်ဓာတ်ကင်ထားရင်လူအနေငယ်ကိုအလွယ်တကူအနိုင်တိုက်နိုင်ပြီဖြစ်တယ်ကျွန်တော်ဓာတ်တိုင်းကျင့်နေတော့မှပဲယူရော့ရွှဲတယောက်ခဏနာပြီးနောက်သူမရဲ့ပါရမီအစွမ်းကိုထပ်ပြီးစမ်းသပ်နေပြန်တယ်အစ်စ်နိုးထလာတဲ့စိတ်ဆွမ်းအဖြစ်ပစ္စည်းများကိုထိန်းချုပ်ခြင်းစွမ်းရည်အတွက်ကတင်ဘေးကဘီရိုပေါ်မှာရှိတဲ့အတစ်ချောင်းကိုစိတ်အာရုံစူးစီးပြီးထိန်းချုပ်ကြည့်လိုက်တယ်
လက်ရှိအချိန်မှာထိန်းချုပ်မှုနှုန်းကနှေးကွေးနေသေးပေမဲ့အကလေးကတော့လေထဲမှာဖြည်းဖြည်းချင်းလွတ်မျောလာခဲ့တယ်ဒီလိုနဲ့အချိန်တွေကုန်ဆုံးသွားပြီး2ရက်ခန့်ရှိသွားခဲ့ပြီးလူ2ယောက်လုံးရဲ့ဘဝကအတော်လေးပြည့်စုံနေကြတယ်အခုချိန်မှာကျွန်တော်ယူရော့ရွှဲကိုနှုတ်တိုက်ပြီးနောက်အပြင်ဘက်ကလှုပ်ရှားတံကိုကြားလိုက်ရတဲ့ဝရန်တာသတင်းပေါက်ကနေတဆင့်လမ်းမပေါ်မှာဇွန်ဘီ2ကောင်ဟာအစားအစာလူတာမဟုတ်ပဲအချင်းချင်းကြိုက်ခဲတက်ပုတ်နေကြတာကိုမြင်လိုက်ရတယ်ဒီထူးဆန်းတဲ့အပြုတ်မှုကကျွန်တော်သိထားတဲ့ဇွန်ဘီတွေရဲ့အလေးထားထက်ကျော်လွန်နေတယ်ခုနလွာကမြင့်လုံးလို့တဲတဲကွဲကွဲမမြင်ရတာကြောင့်အခြေအနေကိုကြည့်ဖို့လေးလွာအထိဓာတ်ရိုက်ဆင်းခဲ့တယ်ဇွန်ဘီတစ်ကောင်ကခန္ဓာကိုယ်အမြင့်6ပေခွဲခန့်ရှိပြီးခွန်အားကြီးမှကအလွန်ထွားကြိုင်းနဲ့အခြားဇွန်ဘီတစ်ကောင်ကတော့ခန္ဓာကိုယ်တွဲလာပေမဲ့လက်သေးတွေကဓာတ်မြောင်လိုထက်မြက်နေတယ်ထွားကြိုင်းနဲ့တင်ကားမော်တဲ့ဇွန်ဘီကခန်းစစ်အားကောင်းပြီးလျင်မြန်တဲ့ဇွန်ဘီကတော့တိုက်စစ်အားကောင်းပေမဲ့ခန်းစစ်ကိုဖောက်ဖျက်ဖို့ခက်ခဲတယ်အပြန်လန်တိုက်ခိုက်ပြီးနောက်မှာတော့တင်ကားဇွန်ဘီကကြီးမားတဲ့ခွန်အားနဲ့လျင်မြန်တဲ့ဇွန်ဘီကိုလွတ်ထွက်သွားအောင်ရိုက်ပုတ်လိုက်ပြီးနောက်ဆုံးမှာတော့လက်တီးတစ်ချက်နဲ့သူမရဲ့ခေါင်းကိုရိုက်ခွဲကတေဆုံးစေခဲ့တယ်ပြီးတော့သူမရဲ့ခေါင်းထဲကနေဖြူဖွေးနေတဲ့ခရစ်စတယ်စွန့်ရင်ခဲတစ်ခုကိုနှိုက်ယူလိုက်တယ်ကျွန်တော်ဒီဇွန်ဘီ2ကောင်ရဲ့မိမိထက်အစာပေါင်းများစွာတာလုံးတဲ့ခွန်အားတွေကိုမြင်ပြီးတုံ့လောက်သွားရတယ်မိမိကိုမိမိတတိရှိလို့အပြင်မထွက်ခဲ့တာကိုတော်သေးတယ်လို့တွေးမိတယ်ဒီကဘာကထင်ထားတာထက်ပိုပြီးရက်ဆက်တယ်မိမိကိုမိမိစမ်းပြပြောင်းလဲမှုလေးရှိုံနဲ့ဘဝင်မြင့်လို့မဖြစ်ဘူးပြီးတော့တင်ကားဇွန်ဘီကခရစ်စတယ်စွန့်ရင်ခဲကိုနှိုက်ယူတာကိုမြင်တဲ့အခါကျွန်တော်စိတ်ထဲမှာပြင်းပြတဲ့တောင်းတမှုတွေပေါ်လာတယ်မိမိရဲ့ဗီဇအရဒီခရစ်စတယ်ကခန္ဓာကိုယ်အတွက်အကျိုးရှိမယ်လို့ခံစားရတယ်ဒီဇွန်ဘီ2ကောင်ရဲ့တိုက်ပွဲကအချင်းချင်းရဲ့ခေါင်းထဲကခရစ်စတယ်စွန့်ရင်ခဲတွေကိုလူကျင်လို့လားဆိုပြီးတွေးနေမိတယ်ခန္ဓာကိုယ်အလွန်ထွားကြိုင်းလာတဲ့တန့်ဇွန်ဘီကြီးကအဖြူရောင်နျူကလ িয়াস ကိုဝါမျိုးပြီးနောက်စိတ်လှုပ်ရှားစွာရင်ဘက်ကိုထုရိုက်အော်ဟစ်ပြီးပတ်ဝန်းကျင်ကကားတွေကိုပြင်းပြင်းထန်ထန်ထုရိုက်နေတာကိုတွေ့လိုက်ရတယ်အနီးနားကတာမန်ဖုတ်ကောင်တချို့ကဒီလှုပ်ရှားမှုကိုကြားတော့တုံ့လောက်သွားပြီးအားလုံးဘေးကင်းရာကိုခွာသွားကြတယ်အသိစိတ်အရာဒီဖုတ်ကောင်ကိုကြောက်လန့်သွားကြတာပေါ့နျူကလ িয়াস ဟာဖုတ်ကောင်တွေစင်ကဲပြောင်းလဲပြီးနောက်သူတို့ရဲ့စွမ်းရည်ကိုမြင့်တင်ပေးနိုင်တယ်လို့ကျွန်တော်ခံမှန်းမိတယ်အထူးသဖြင့်နျူကလ িয়াস ကိုမြင်တဲ့အခါဖြစ်ပေါ်လာတဲ့ပင်ကိုယ်တော်မှုဟာတွေးနဲ့အသားပေါ်ရှိတဲ့အလိုဆန္ဒထက်အစမတန်တာလွန်နေတာကိုတွေ့ရလို့ပဲအကယ်၍နျူကလ িয়াস ကိုစားသုံးနိုင်ရင်ဖုတ်ကောင်တွေကိုထိန်းချုပ်နိုင်တဲ့စွမ်းရည်ကိုအသေးချာမြင့်တင်ပေးနိုင်လိမ့်မယ်ဒါပေမဲ့အခုချိန်မှာကိုကဒီကောင်ကိုရှင်နိုင်တဲ့တိုင်ပတ်မဟုတ်တာထင်ရှားနေတယ်ရုတ်တရက်မီးဖိုချောင်းကဂက်စ်အိုးကိုမြင်လိုက်ရတော့ညံစင်ပြီးအနိုင်ယူမဲ့နီလန်ကိုတမ်းပြီးစဉ်းစားမိသွားတယ်တစ်ချိန်တည်းမှာပဲရုံရွှေကလည်းအပြင်ကလှုပ်ရှားတံတွေကိုကြားလိုက်ရတဲ့တိုက်အောက်ကအခြေအနေကိုမမြင်ရပေမဲ့ပြန်လည်မွေးဖွားလာတဲ့အတွေ့အကြုံအရတွေးလာမင်းပေါ်ထွက်လာပြီးနောက်တစ်ကမ္ဘာလုံးဟာစင်ကဲပြောင်းလဲမှုအထွတ်ထိပ်သို့ရောက်ရှိသွားပြီဖြစ်ကြောင်းဖုတ်ကောင်တွေနဲ့တားရဲတွေဟာစင်ကဲပြောင်းလဲဖို့အချင်းချင်းတက်ဖြတ်နေကြပြီးလူသားအသက်ရှင်ကျန်ရစ်သူတွေကလည်းနျူကလ িয়াস တွေကိုစတင်ရှာဖွေနေကြပြီဆိုတာကိုသူခံမှန်းမိတယ်နောက်ပိုင်းမှာကြင်ကြံခြင်းနီလန်းတွေကိုတောင်သူတေသနာပြုဖော်ထုတ်နိုင်ခဲ့ကြပြီးရုံရွှေဟာလူသားမျိုးနွယ်တွေကထူးကဲလာတဲ့ဧကရီမင်းမြတ်ဖြစ်ခဲ့တာကြောင့်သူ့ရဲ့အရင်ဘဝကကြင်ကြံခဲ့တာဟာအမြင့်မားဆုံးဖြစ်တဲ့ရှိုလီအသက်ရှူသွင်းခြင်းနီလန်းပဲဖြစ်တယ်ရုံရွှေကမိမိရဲ့ဖုတ်ကောင်ဖေဖေဟာတာမန်အစစ်နှိပ်ဖုတ်ကောင်တစ်ကောင်ဖြစ်တာကြောင့်ကဘာပြက်ကတ်ထဲမှာအသက်ရှင်ဖို့ခက်ခဲလိမ့်မယ်မိမိအနေနဲ့သူတို့နှစ်ယောက်ကိုကာကွယ်ဖို့စွမ်းအားကိုအမြန်ဆုံးမြင့်တင်ရမယ်ဆိုတာနားလည်ထားတယ်အခုချိန်မှာကလေးငယ်တယောက်ဖြစ်နေပေမဲ့လျှိုလီအသက်ရှူသွင်းခြင်းနီလန်းကိုကြင်ကြံနိုင်စေဖြစ်ပြီးတွေးလာမင်းပေါ်ပြီးနောက်လေထုထဲမှာပြန့်နှံ့နေတဲ့စွမ်းရည်အမုံမွားတွေကိုအသုံးပြုပြီးစတင်ကြင်ကြံတယ်ကျင့်စဉ်ကိုလက်ပတ်စီပြီးနောက်သူ့ရဲ့ခန္ဓာကိုယ်ငယ်လေးတုန်ခါလာပြီးစွမ်းရည်အမုံမွားတွေကခန္ဓာကိုယ်ထဲကိုဖြည်းဖြည်းချင်းဝင်ရောက်လာတယ်ရုံရွှေကပြန်လည်မွေးဖွားလာရတာကိုဝမ်းသာမိတဲ့ကဘာပြက်ကအစောပိုင်းကာလမှာတင်ရှိုလီအသက်ရှူသွင်းခြင်းနီလန်းကိုအသုံးပြုပြီးကြင်ကြံနိုင်ခဲ့လို့ပဲစွမ်းရည်အမုံမွားတွေအမြောက်များခန္ဓာကိုယ်ထဲစီးဝင်လာတာကြောင့်သူ့ရဲ့အယိုးတွေပုံမခိုင်မာလာပြီးအားနည်းနေတဲ့စိတ်ဆွမ်းအားကလည်းပုံမအားကောင်းလာတယ်ကျွန်တော်တိုက်အောက်ကနေအိတ်ခမ်းထဲကိုပြန်ရောက်တဲ့အခါသူ့ခန္ဓာကိုယ်တုန်ခါနေတာကိုမြင်တော့အေးမိဖျားနာနေတဲ့ထင်ပြီးဆောင်ကိုအမြန်ယူပြီးခြုံပေးလိုက်တယ်ရုံရွှေကလန့်နိုးလာပြီးကျွန်တော်ရဲ့စိုးရိမ်ပူပန်နေတဲ့ပုံစံကိုမြင်တော့ရဲကျင်သွားတဲ့တစ်ချိန်တည်းမှာပဲဖုတ်ကောင်ဖေဖေစီကလာတဲ့ဖခင်မြတ်တာရဲ့နှွေးထွေးမှုကိုခံစားလိုက်ရတယ်သူအရင်ဘဝကမိဘမဲ့ခေဟာမှာကြီးပြင်းခဲ့ရပြီးလူလောကရဲ့အေးဆက်မှုကိုပြေဝမြည်စုခဲ့ရတာကြောင့်ဒါဟာသူပထမဆုံးအကြိမ်ဖခင်မြတ်တာကိုခံစားမှုခြင်းဖြစ်တယ်။သမီးလေးချီမှဘာမှမဖြစ်တာကိုမြင်တော့အပြင်ကတက်ဖုတ်ကောင်ကိုဘယ်လိုဖြေရှင်းရမလဲဆိုတာစတင်စဉ်းစားမိတယ်ဒီလိုအနေရရှိတဲ့ဘုံတစ်လုံးကိုအမြန်ဆုံးရှင်းလင်းပြရမယ်။ညနေဆောင်မှာကျွန်တော်စိတ်အတိနဲ့ထိန်းချုပ်ထားတဲ့နံပါတ်1ဖုတ်ကောင်ရုပ်သေးကိုဆိုင်ကန်းထဲမှာနျူကလ িয়াস ရဲ့စွမ်းအားကိုခြေဖြတ်နေတဲ့တက်ဖုတ်ကောင်ကိုတွားရောက်ရန်စဖို့ဆေလွတ်လိုက်တယ်။ဖုတ်ကောင်ရုပ်သေးကပန်းအိုးနဲ့တက်ဖုတ်ကောင်ကိုထုရိုက်ပြီးနောက်လှည့်ပြေးတော့တာပဲ gas အိုးကြိုတင်ပြင်ဆင်ထားတဲ့ဆိုင်ကန်းစီကိုအောင်မြင်စွာဆွဲဆောင်ခေါ်ယူနိုင်ခဲ့တယ်။နံပါတ်1ဖုတ်ကောင်ရုပ်သေးကဆိုင်ထဲကိုပြေးဝင်သွားရုံရှိသေးတဲ့ဖုတ်ကောင်ကပြင်းပြင်းထန်ထန်တစ်ချက်တိုးဝင်လာပြီးကြီးမားတဲ့ခန္ဓာကိုယ်နဲ့အခန်းထဲကိုဓာတ်ရိုက်ဝင်ဆောင်ကကျွန်တော်ရဲ့ဖုတ်ကောင်ရုပ်သေးကိုတန်းပြီးစီးစီးညံ့ညက်ကြည့်အောင်ထုချေပစ်လိုက်တယ်။ဒီအချိန်မှာနံပါတ်2ဖုတ်ကောင်ရုပ်သေးကဆိုင်ထဲကိုဝင်လာပြီးတကားပိတ်ကမီးချစ်နဲ့ gas အိုးကိုရှို့လိုက်တယ်။ပောက်ကွဲမှုကိုအရှိတက်ကနေခံလိုက်ရတဲ့တန်းဖုတ်ကောင်ဟာမိပင်လယ်ထဲမှာဆူဆူဝါးဝါအော်ဟင်ကြီးသွားတော့တယ်။အဲ့ဒီကောင်ဆိုင်ထဲကနေရုန်းကန်ပြီးထွက်ပြေးလာတဲ့အခါတကားဝမှာတင်ကုန်ပြီးလဲကျသွားတယ်။ gas အိုးပောက်ကွဲပြီးနောက်ကျွန်တော်ဖုတ်ကောင်ရုပ်သေးကိုထိန်းချုပ်ထားတဲ့စိတ်အတိကိုအချိန်မီရုပ်သိမ်းလိုက်တယ်။အသားကောင်ကြီးဖုတ်ကောင်ကမီးကျွမ်းပြီးတကားဝမှာလဲကျနေတာကိုမြင်တော့10မိနစ်ကျော်လောက်စောင့်ကြည့်ပြီးဖုတ်ကောင်အသေးချသေးသွားပြီဆိုတာကွန်ဖန်းဖြစ်မှတက်တိမွေးပြီးနားကိုကတ်သွားတယ်။အနားရောက်တော့ဖုတ်ကောင်ကမီးလောင်ပြီးရုပ်ပြက်ဆင်းပြက်ဖြစ်နေတာခန္ဓာကိုယ်လည်းအပြင်းထန်ပျက်စီးနေတာကိုတွေ့ရတယ်။ကျွန်တော်ဓာမကိုဝေယမ်းပြီးအားများကြီးစိုက်ထုတ်မှဖုတ်ကောင်ရဲ့နောက်စိတ်ကိုခွဲနိုင်ခဲ့ပြီးအဖြူရောင်ထဲမှာအနီရောင်ဆွဲနေတဲ့နျူကလ িয়াস တစ်စိတ်ကိုတွေ့လိုက်ရတယ်။ဒီနျူကလ িয়াস ကကျွန်တော်ပေါ်ရှိတဲ့ဆွဲဆောင်မှုဟာအရင်ကမြင်ခဲ့တဲ့အဖြူစင်ဆုံးနျူကလ িয়াস ထက်ပိုပြီးပြင်းထန်တယ်
စောင့်ကြည့်လေ့လာချက်အရအဖြူစင်ဆုံးနျူကလ িয়াস ဆေးဟာဖုတ်ကောင်တွေစင်ကဲပြောင်းလဲတဲ့အခြေခံပေါ်မှာတခြားဖုတ်ကောင်တွေကိုဝါမျိုးခြင်းအပြင်ဖြစ်ပေါ်လာတာဖြစ်ပြီးအနီရောင်ဆွဲနေတဲ့ဒီနျူကလ িয়াস ဆေးကတော့ထင်ရှားစွာပဲပိုပြီးအဆင့်မြင့်တယ်ဖုတ်ကောင်တွေကမီးလင်းရောင်ကြောင့်တဖြည်းဖြည်းဆွဲဆောင်ခံရပြီးရောက်လာကြတာမို့ကျွန်တော်နျူကလ িয়াস ဆေးကိုတင်စီလိုက်ပြီးခြေလက်အင်္ဂါစုံလင်တဲ့ဖုတ်ကောင်နှစ်ကောင်ကိုဖုတ်ကောင်ရုပ်သေးအစ်စ်အဖြစ်ရွေးချယ်လိုက်တယ်လူနေအိမ်ယာဝင်းထဲကိုပြန်ရောက်ပြီးနောက်ဖုတ်ကောင်ရုပ်သေးအစ်စ်တွေကိုတိုက်အောက်မှာတကားဆောင်ဖို့စီစဉ်လိုက်တယ်ကျွန်တော်ကိုယ်တိုင်ကတော့3လကိုလာခဲ့ပြီးဘေးကင်းကြောင်းကွန်ဖန်းဖြစ်ပြီးနောက်စိတ်ထဲကနျူကလ িয়াস ဆေးအပေါ်တောက်တမှုကိုမအောက်နိုင်ပဲဝမ်းပိုက်ထဲကိုမျိုးချလိုက်တယ်နျူကလ িয়াস ဆေးကခန္ဓာကိုယ်ကိုတန့်စင်ပေးနေစဉ်မှာပဲအသားရည်ဟာလူသားပုံစံသို့နောက်ထပ်တစ်ဆင့်ပြောင်းလဲသွားတယ်ပြင်ပရုပ်တွင်တိုးတက်ကောင်းမွန်လာရုံသာမကမိမိရဲ့ခန္ဓာကိုယ်ခွန်အားဖြက်လက်မှုစတာတွေလည်းအနှဲငယ်မြင့်တင်ခြင်းခံရတယ်ခိတ္တမြမူးဝေသွားပြီးနောက်ကျွန်တော်အုံနောက်ကထူးထူးခြားခြားကြည်လင်လာပြီးအာယုံ၅ပါးကပုံမထက်မြက်လာကဖုတ်ကောင်တွေကိုထိန်းချုပ်ရတာလည်းပိုပြီးတက်တာချောင်ချိလာတယ်လောလောဆယ်မှာမိမိအနေနဲ့ဖုတ်ကောင်၅ကောင်ကိုတပြိုင်နက်ထိန်းချုပ်နိုင်ရုံတင်မကပဲမြင်ကွင်းမြဝေခြင်းဆိုတဲ့စွမ်းရည်အသစ်ကိုလည်းရရှိခဲ့ပြီးအရင်ကအမြင်အာယုံတွင်းမှာပဲဖုတ်ကောင်ရုပ်သေးကိုထိန်းချုပ်နိုင်တဲ့ကန့်သက်ချက်ကိုကျော်လွန်သွားခဲ့တယ်အခုဆိုရင်အဝေးကနေထိန်းချုပ်နိုင်ပြီဖြစ်တယ်စမ်းသက်ချက်အရစိတ်ဆွမ်းအားရဲ့ဖြန့်ကျက်မှုအကန့်အသတ်အကွာအဝေးဟာ1000မီတာဖြစ်ပြီးဒီအတိုင်းတာတွင်းမှာကျွန်တော်ကိုယ်တိုင်ထွက်เสียရမလို့ပဲဖုတ်ကောင်ရုပ်သေးတွေရဲ့လှုပ်ရှားမှုကိုထိန်းချုပ်နိုင်တာကြောင့်အသက်ဘေးကင်းရေးစွမ်းရည်ကိုအများကြီးတိုးမြင့်ပေးတယ်ရိုးရိုးရွှေကဆိုင်ကန်းရဲ့ပောက်ကွဲတန်နဲ့စင်ကဲပြောင်းလဲလာတဲ့ဖုတ်ကောင်ရဲ့အော်ဟစ်တန်ကိုကြားရတယ်သူကိုယ်တိုင်ကခုနှစ်လွာမှာရှိနေတာကြောင့်ဖော်ထုတ်ခံရမှာကိုမစိုးရိမ်ပေမဲ့ကျွန်တော်အကြာကြီးပြန်မလာတာကတော့သူ့ကိုအလွန်ပင်ပန်းစေတယ်မိမိရဲ့ကလေးငယ်အခြေအနေနဲ့ဆိုရင်တိုက်ခိုက်ရေးစွမ်းရည်မြင့်တင်ထားတဲ့အဆင့်မြင့်ဖုတ်ကောင်ကိုရင်ဆိုင်ရင်ဘလို့မှအနိုင်ရနိုင်ခြင်းမရှိဘူးဆိုတာသူကောင်းကောင်းသိတယ်ဒီလိုဖုတ်ကောင်မျိုးနဲ့ကြုံတွေ့ရတဲ့အန္တရာယ်ကိုကောင်းကင်ဘုံကိုပဲဆူတောင်းနိုင်တော့တယ်မိမိကိုဖခင်မြတ်တာပေးတဲ့ဒီဖုတ်ကောင်ဖေဖေကိုဆုံးရှုံးရခြင်းမရှိပါစေနဲ့လို့ပေါ့မူလကဖြိုလီအသက်ရှူသွင်းခြင်းနီလန်းကိုဆက်ပြီးကြင်ကြံခြင်းပေမဲ့လည်းစိတ်ရှုပ်ထွေးနေတာကြောင့်ဆက်ပြီးကြင်ကြံဖို့ဘလို့မှမဖြစ်နိုင်တော့ဘူးကွက်တီပဲအိမ်မြင်ကနေတကားဖွင့်တန်ထွက်ပေါ်လာတယ်ရိုးရိုးရွှေကချက်ချင်းစိတ်သက်သာရသွားပြီးမျက်နှာပေါ်မှာလည်းပြုံးရည်မှုတစ်ခုပေါ်လာတယ်ဘာပဲဖြစ်ဖြစ်မိမိရဲ့ဒီဖုတ်ကောင်ဖေဖေပဲတော့ဖွင့်ပြီးတကားဖွင့်နိုင်တာကိုကျွန်တော်ပြန်ရောက်လာပြီးနောက်ရိုးရိုးရွှေပြုံးနေတဲ့ပုံစံကိုမြင်တော့စိတ်ထဲမှာနှွေးထွေးသွားတယ်မိမိရဲ့စွမ်းအားမြင့်တင်နိုင်ရင်သူ့ကိုပို့ပြီးကာကွယ်ပေးနိုင်မယ်လို့တွေးမိပြီးနောက်ပျော်ပျော်ရွှင်ရွှင်နဲ့မိဖို့ကြောင့်လည်းဝင်ကသူ့အတွက်နှုတ်မုတ်ဖြော်ပေးလိုက်တယ်သူတို့တောက်နေတဲ့ချုံမြိန်တဲ့ပုံစံကိုကြည့်ပြီးကျွန်တော်ရဲ့ဒီပုတ်ပွားနေတဲ့ခန္ဓာကိုယ်ဟာတက်ဆွမ်းအင်တွေပြန်လဲထွက်ပေါ်လာတယ်လို့ခံစားရတယ်စွမ်းအားမြင့်တင်ပြီးနောက်2ရက်အတွင်းမှာကျွန်တော်စိတ်သိနဲ့ဖုတ်ကောင်ရုပ်သေးတွေကိုထိန်းချုပ်ပြီးအနီးအနားမှာပစ္စည်းတွေရှာဖွေကတိုက်အောက်ကအခန်းချို့ကိုကိုတောင်ဖြစ်အသုံးပြုခဲ့တယ်ကလေးသုံးဆောင်ပစ္စည်းတွေနဲ့အစားအစာတွေကိုစုဆောင်းရုံတင်မကပဲဖုတ်ကောင်တွေကိုရင်ဆိုင်မဲ့ကိရိယာအမြောက်များကိုလည်းရှာဖွေတွေ့ရှိခဲ့တယ်ဒီရက်ပိုင်းမှာနေတိုင်းနီးပါးတူညီတဲ့ဘဝကိုထက်ခါတလဲလဲဖြတ်တန်းနေရပေမဲ့စိတ်ထဲမှာတော့အလုံးပြည့်စုံတယ်လို့ခံစားရတယ်။ဘာပဲဖြစ်ဖြစ်မိမိရဲ့စွမ်းအားတွေစင်ဆက်မပြတ်တမ်းမာလာနေတာကိုတိတိတတ်တာခံစားနေရလို့ပဲရိုးရိုးရွှေကတော့နေတိုင်းနိုးတောက်တာကလွဲရင်ရှိုလီအသက်ရှူသွင်းခြင်းနီလန်းကိုပဲကြင့်ကြံနေတယ်။သူရန်ဖန်ရန်ခါအခန်းထဲကနေမပီမပြင်းအတန်တွေကိုကြားရပြီးလွန်ခဲ့တဲ့2ရက်ကပုံမှန်မဟုတ်တဲ့အခြေအနေနဲ့ဆက်ဆက်တွေ့တော့ကကျွန်တော်ဟာထူးခြားတဲ့စွမ်းရည်ရှိတဲ့အဆင့်လုံးဖုတ်ကောင်နဲ့ကြုံတွေ့ခဲ့ရပြီလို့ခံမှန်းမိတယ်။စင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်တွေရဲ့တန်မာမှုသူတို့ရဲ့ဖိအားနဲ့တိုက်ခိုက်ရေးစွမ်းရည်ဟာတာမန်ဖုတ်ကောင်တွေထက်အဆမတန်တာလွန်တာကိုသူကောင်းကောင်းသိတယ်။ဒါအပြင်တာမန်ဖုတ်ကောင်တွေဟာဒီပြောင်းလဲသွားတဲ့ကဘာကြီးထဲမှာအောက်ခြေအဆင့်မှာရှိနေပြီးလူသားအသက်ရှင်ကျန်ရစ်သူတွေဖုတ်ကောင်ချင်းချင်းတွေနဲ့ဗီဇပြောင်းသားရဲတွေစီကနေဗတ်ပေါင်းစုံအန္တရာယ်တွေကိုရင်ဆိုင်နေရတယ်။မိမိကခက်ခဲတဲ့အခြေအနေမှာရှိနေရင်တော့မိမိကိုပြုစုစောင့်ရှောက်ဖို့လက်မလျှော့ခဲ့တဲ့ကျွန်တော်ပေါ်သူစိတ်လှုပ်ရှားမိတယ်။ကဘာပြက်ကတ်ထဲမှာလူသားဆန်မှုတွေကွယ်ပြောက်ကုန်တာကိုတွေးမိပြီးမိမိရဲ့ဒီဖုတ်ကောင်ဖေဖေကလူသားဆန်မှုရဲ့အလင်းရောင်ကိုထိမ့်သိမ်းထားနိုင်တာဟာပိုပြီးအဖိုးတန်တယ်လို့ခံစားရတယ်။ရက်တော်တော်ကြာကြင်ကြံပြီးနောက်သူ့ရဲ့စိတ်ဆွမ်းအားအဆင့်ကအများကြီးမြင့်တင်ခြင်းခံရပြီးငွေရက်တွေကိုအလွန်မြန်တဲ့နှုန်းနဲ့ပြစ်လွတ်ထိန်းချုပ်နိုင်လာတယ်။အချိန်ထိန်းချုပ်မှုစွမ်းရည်နဲ့ပေါင်းဆက်လိုက်ရင်သူကတိတ်တဆိတ်လူတက်နိုင်တယ်လို့ယုံကြည်မှုရှိနေတယ်။ဒါပေမဲ့သူကဒါနဲ့တင်အားမရပဲကဘာပြက်ကတ်ထဲမှာရှင်တန်ဖို့အတွက်ပိုပြီးတမလာဖို့လိုအပ်သေးတယ်။တစ်ချိန်တည်းမှာပဲကျွန်တော်ဖုတ်ကောင်ရုပ်သေးကိုအနီးအနားကတိုက်ခန်းတွေမှာပစ္စည်းတွေရှာဖွေဖို့ဆေးလွတ်တဲ့အခါအခန်းတစ်ခန်းရဲ့မူလပိုင်ရှင်ဟာကိုခံပညာဝါသနာဦးဖြစ်နိုင်တာကြောင့်ကိုခံပညာတင်ယုံညွှန်းတဲ့စာအုပ်တွေအများကြီးခြံထားခဲ့တာကိုတွေ့ရတယ်။အဲ့ဒီထဲမှာအနီးကတိုက်ခိုက်ရေးကွက်မျိုးစုံကိုမှတ်တမ်းတင်ထားတယ်။ကျွန်တော်ကိုယ်တိုင်လည်းဖုတ်ကောင်စင်ကဲပြောင်းလဲပြီးနောက်ခန္ဓာကိုယ်အရေးသွေးကတာမန်ထက်တမာနေပြီးအခုဆိုရင်ခန္ဓာကိုယ်ကလည်းတောင့်တင်းမနေတော့တာမို့ရှုပ်ထွေးတဲ့ကိုခံပညာလှုပ်ရှားမှုတွေကိုပိုပြီးကျွမ်းကျွမ်းကျင်ကျင်သင်ယူနိုင်ပြီးအသုံးချနိုင်လာတယ်။ဖုတ်ကောင်တွေရဲ့တိုက်ခိုက်မှုပုံစံကရိုးရှင်းပြီးကြမ်းတမ်းပေမဲ့လူသားတွေအုံနောက်သုံးပြီးအနှစ်ချုပ်ထားတဲ့ခေတ်သစ်လက်ဝဲထိုးကွက်တွေကပိုပြီးသိပ်ပံနေကြပြီးထိရောက်မှုရှိတယ်။မိမိရဲ့စင်ကဲပြောင်းလဲမှုလမ်းကြောင်းကခန္ဓာကိုယ်ချင်းအနီးကပ်တိုက်ခိုက်တာမဟုတ်တော့ပေမဲ့သိပ်ပံနေကြတဲ့ကိုခံပညာနည်းစနစ်တွေကခန္ဓာကိုယ်အရေးသွေးကွာဟချက်ကိုဖြည့်ဆည်းပေးနိုင်တယ်လို့ဖုတ်ကောင်တွေကအကိုက်ခံရမှာကိုမကြောက်တဲ့အချက်ကိုအသုံးချပြီးလက်နက်တွေကိုအထိရောက်ဆုံးသုံးပြီးတိုက်ခိုက်နိုင်တယ်လို့ကျွန်တော်ယူဆတယ်။ကျွန်တော်ကိုခံပညာရဲ့အဓိကအချက်ချို့ကိုတက်မြောက်ပြီးလေ့ကျင့်ပြီးနောက်ဖုတ်ကောင်ရုပ်သေးတွေကို6လွှာအခန်းနဲ့ထိန်းချုပ်ခေါ်ဆောင်လာခဲ့တယ်။စိတ်အသီးနဲ့ထိန်းချုပ်မှုကိုလွတ်လိုက်ပြီးနောက်အဲ့ဒီကောင်တွေကကျွန်တော်ရဲ့လေ့ကျင့်ဖော်တွေတန်းဖြစ်သွားကြတယ်။ဖုတ်ကောင်တွေကကိုခံပညာတက်မြောက်သွားရင်ဘယ်သူမှတားလို့မရဘူးဆိုတာသိထားရမယ်။ဒါပေမဲ့လက်တွေ့လေ့ကျင့်ပြီးနောက်ကျွန်တော်တွေ့ရှိခဲ့တာကတော့ theory တက်တက်သင်ယူတာနဲ့ကိုယ့်ဘာသာရှာဖွေတာဟာအစစ်အမှန်တိုက်ခိုက်တဲ့မြင်ကွင်းတွေကိုရင်ဆိုင်ဖို့ဘယ်လို့မှမလုံလောက်ဘူး။လက်တွေ့တိုက်ပွဲကမှအကွာအဝေးအာယုံခံစားမှုပြိုင်ဘက်ရဲ့တုံ့ပြန်မှုကိုအကဲဖြတ်ခြင်းစတဲ့စွမ်းရည်တွေကိုလေ့ကျင့်ဖို့အရေးကြီးဆုံးအချက်ဖြစ်တယ်။ထက်ခါတလဲလဲလေ့ကျင့်ပြီးနောက်ကျွန်တော်ကိုခံပညာပိုင်းမှာတိတာထင်ရှားတဲ့တိုးတက်မှုကိုရရှိခဲ့တယ်။တာမန်ဖုတ်ကောင်တွေရဲ့အရှိတဲကတိုက်ခိုက်မှုကိုလည်းတက်တောင့်တက်တာရင်ဆိုင်နိုင်လာပြီးကိုခံပညာလုံးဝမတက်တဲ့အဆင့်ကနေအတိုင်းအတာတစ်ခုအထိနည်းစနစ်ရှိတဲ့ကိုခံပညာကျွမ်းကျင်သူဖြစ်လာတယ်။
ဒါအပြင်မိမိအနေနဲ့စိတ်ကိုတပြိုင်နက်ခွဲသုံးနိုင်ပြီးကိုယ်ခံပညာလေ့ကျင့်ရင်းနဲ့တစ်ဖက်ကလည်းအလုပ်လုပ်နိုင်တာကိုတွေ့ရတယ်။ကိုယ်ခံပညာလေ့ကျင့်ရင်းနဲ့တစ်ဖက်ကလည်းဖုတ်ကောင်ရုပ်သေးတွေကိုပစ္စည်းရှာဖို့ထိန်းချုပ်ပြီးမြင်ကွင်းမျှဝေခြင်းကတဆင့်ပတ်ဝန်းကျင်အခြေအနေကိုစောင့်ကြည့်တယ်။ဒီအချိန်မှာပဲကျွန်တော်ရန်ကုန်လူနေအိမ်ယာဝင်းရဲ့နံပါတ်1တိုက်3လွှာမှာဖုတ်ကောင်2ကောင်ကပစ္စည်းတွေလူရက်နေတာကိုတွေ့လိုက်ရတယ်။ပြီးနောက်သွေးရောင်ခန္ဓာကိုယ်တစ်ခုရုတ်တရက်ပေါ်လာတဲ့အဲ့ဒီအချိန်ကအလွန်ကြောက်စရာကောင်းပြီးမြေပြင်ပေါ်မှာကြံခဲ့တဲ့ခြေရာတွေသာမရှိရင်မိမိမျက်စိမှုန်သွားတာလို့တောင်ထင်မိလိမ့်မယ်။ကျွန်တော်ဖုတ်ကောင်ရုပ်သေးကိုသွေးရောင်ခန္ဓာကိုယ်နောက်ကိုခြေရာခံဖို့ထိန်းချုပ်လိုက်ပြီးနောက်ဆုံးမိနစ်အနည်းငယ်ကြာမှဒီဖုတ်ကောင်ကိုရှင်းရှင်းလင်းလင်းမြင်လိုက်ရတယ်။သူ့ရဲ့ရုပ်တွင်ကအလွန်ထိတ်လန့်ချောက်ချားစရာကောင်းပြီးအရေးပြားတွေကွာကျနေုံတင်မကပဲသွားတွေနဲ့ရှာကလည်းထူးဆန်းစွာပြောင်းလဲနေကလက်နှစ်ဖက်နဲ့ခြေနှစ်ဖက်ကတားရဲ့လက်သေးခြေသေးတွေအဖြစ်ဗီဇပြောင်းနေပြီးမတက်ရက်နိုင်တဲ့စွမ်းရည်ဆုံးရှုံးနေကခြေလေးချောင်းနဲ့ပဲတွားသွားနိုင်တော့တယ်။ဒါပေမဲ့သူကတော့အနိုင်မဲ့အရှိန်နဲ့အားကောင်းတဲ့ပောက်ကွဲအားကိုပိုင်ဆိုင်ထားပြီးနေရန်တွေနဲ့မျက်နှာချက်တွေပေါ်မှာတက်တောင့်တက်တာတွေကပ်ပြေးလွှားနိုင်တယ်။ဒီသွေးရောင်ဖုတ်ကောင်ကိုရင်ဆိုင်ရတဲ့အခါကျွန်တော်ရဲ့ဖုတ်ကောင်ရုပ်သေးတွေကကြောက်ရွံ့မှုကိုပြသခဲ့ပြီးဒီဖုတ်ကောင်ကအရှိန်အလွန်မြန်တာကြောင့်မိမိထိန်းချုပ်ထားတဲ့ဖုတ်ကောင်ရုပ်သေးနှစ်ကောင်ကိုခဏချင်းတွင်စက္ကန့်ပိုင်းနဲ့အပြတ်တက်ပစ်လိုက်တယ်။ဒါကတကယ်ကိုဘလို့ဘလူးတတဝါမျိုးလဲအမြင်အာယုံကမူလခန္ဓာကိုယ်စီပြန်ရောက်လာပြီးနောက်မှလည်းကျွန်တော်ရင်တထိတ်ထိတ်ဖြစ်နေတော့မယ်။သွေးလာမင်းပေါ်ပြီးနောက်ဖုတ်ကောင်အချို့စင်ကဲပြောင်းလဲလာတဲ့စွမ်းရည်ကစိတ်ကူးတဲ့ကထက်ကျော်လွန်နေပြီးမိမိရဲ့လောလောဆယ်စွမ်းအားနဲ့ဆိုရင်အဲ့ဒါကိုဘလို့မှရှင်ပြိုင်လို့မရဘူး။ဖုတ်ကောင်ရုပ်သေး9ကောင်လုံးတပြိုင်နက်တက်ရင်တောင်စက္ကန့်ပိုင်းအတွင်းအသက်ခံရနိုင်တယ်။အခုကျွန်တော်ကဒီသွေးရောင်ဖုတ်ကောင်ကမိမိရှိနေတဲ့9မှတ်တိုက်စီရောက်မလာပါစေနဲ့လို့ပဲမျှော်လင့်နိုင်တော့ပြီးအချိန်ဖြုံးဖို့မဝင်ရဲဘူး။ကျွန်တော်နေတိုင်းဖုတ်ကောင်တွေနဲ့ကိုယ်ခံပညာလေ့ကျင့်ခြင်းအဖြစ်စွမ်းအားကိုမြင့်တင်တယ်။တပတ်ကြာမှ6လွှာအခန်းထဲမှာခန္ဓာကိုယ်အကောင်ကြီးတဲ့ဖုတ်ကောင်3ကောင်ရဲ့ဝိုင်းရံတိုက်ခိုက်မှုကိုရင်ဆိုင်ရတဲ့အခါကျွန်တော်ကကျင်းမြောင်းတဲ့နေရာလွတ်ထဲမှာဖြစ်လက်စွာရင်ဆိုင်နိုင်ပြီးအခွင့်အရေးကိုရှာကထူးခြားတဲ့နည်းစနစ်နဲ့ဖုတ်ကောင်တွေကိုလင်းမြန်စွာလဲကျအောင်တိုက်ခိုက်နိုင်ခဲ့တယ်။ကိုယ်ခံပညာကိုလေ့ကျင့်တဲ့တစ်ဖက်မှာလည်းကျွန်တော်ဖုတ်ကောင်ရုပ်သေးတွေကိုပစ္စည်းရှာဖွေရင်းတစ်ဖက်ကစင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်တွေရဲ့လှုပ်ရှားမှုကိုရှာဖွေဖို့ခိုင်းစေခဲ့တယ်။သွေးရောင်ဖုတ်ကောင်လိုမျိုးရင်ဆိုင်ရခက်တဲ့ဘီလူးကောင်ကိုတော့စွမ်းအားမလုံလောက်ခင်မှာမစင်မချင်သွားပြီးမယံစတင်ဘူးအရင်ကတွေးခဲ့တဲ့အသားကောင်ကြီးဖုတ်ကောင်နဲ့အချိန်ပြင်းဖုတ်ကောင်တွေကတော့ရင်ဆိုင်ရတာတော်လေးပိုပြီးလွယ်ကူတယ်။ဒီရက်ပိုင်းရှာဖွေစမ်းသပ်မှုကတဆင့်ဒီလိုနျူကလ িয়াস မျိုးကစင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်တွေရဲ့အုံနောက်ထဲမှာပဲအများဆုံးထွက်ပေါ်လာတာကိုကျွန်တော်ရှာဖွေတွေ့ရှိခဲ့ပြီးဖြစ်တယ်။တစ်ချိန်တည်းမှာပဲ9လွှာအိတ်ခမ်းထဲကကလေးငယ်ဖြစ်နေတဲ့ရုံရွှေဟာအစပိုင်းမှာငွေအပ်ကိုရွှေ့ဖို့တောင်အလွန်ပင်ပန်းနွမ်းနေခဲ့ရတာကနေအခုဆိုရင်မိမိရဲ့ကလေးငယ်ခန္ဓာကိုယ်ကိုလေထဲမှာတစ်လက်မှနှစ်လက်မှလောက်ပြန်ဝဲနေအောင်လုပ်နိုင်နေပြီဖြစ်တယ်။လူသားတွေအတွက်တော့လေထဲမှာပြန်တန်းခြင်းဆိုတာလူတိုင်းရဲ့အိမ်မက်ဖြစ်လိမ့်မယ်။ရုံရွှေကလက်ရှိမှာဒါကိုမလုပ်ဆောင်နိုင်သေးပေမဲ့ဒီကာလအတွင်းမှာမနာတမ်းကျင့်ကြံခဲ့ပြီးနောက်အခုတော့ကဘာပြက်ကတ်ထဲမှာကိုကာကွယ်နိုင်တဲ့စွမ်းရည်အနည်းငယ်ရရှိခဲ့ပြီဖြစ်တယ်။တကယ်တော့သူမသိတာကအကယ်၍ဒါကိုအဲ့ဒီအသက်ရှင်ကျန်ရစ်သူအဖွဲ့အစည်းကြီးတွေကသိသွားရင်အားလုံးကသူ့ကိုတင်သွင်းဖို့ဝိုင်းအောင်လာကြလိမ့်မယ်။ကလေးငယ်တယောက်ဖြစ်နေပြီးတော့ခန္ဓာကိုယ်ကိုလေထဲပြန်ဝဲအောင်လုပ်နိုင်တာကတကယ်ကိုအံ့ဩစရာအောင်မြင်မှုပဲ6လွှာကကိုခံပညာလေ့ကျင့်မှုကိုအဆုံးသတ်ပြီးနောက်ကျွန်တော်ဖုတ်ကောင်ရုပ်သေးတွေကိုရှင်းလင်းပစ်တဲ့ဖုတ်ကောင်တွေကိုရှင်းလင်းဖို့ထိန်းချုပ်လိုက်ပြီးသမီးလေးချီကိုနှုတ်တိုက်ဖို့အပေါ်ထပ်တက်ဖို့ပြင်နေတော့ပစ္စည်းစုဆောင်းနေတဲ့ဖုတ်ကောင်ရုပ်သေးစီကနေရှာဖွေတွေ့ရှိမှုအသစ်ရောက်လာတယ်။မလန်းမကန်းမှာခန္ဓာကိုယ်ပိန်ပိန်ပါပါနဲ့ဒါပေမဲ့အရှိန်အများကြီးမြင့်တင်ထားတဲ့အရှိန်ပြင်းဖုတ်ကောင်တစ်ကောင်ကရုပ်ပြက်စင်းပြက်နဲ့လူသားအသက်ရှင်ကျန်ရစ်သူတယောက်ကိုလိုက်ဖမ်းနေတယ်။ဒီအသက်ရှင်ကျန်ရစ်သူဟာရိတ်ခါတွေစားလို့ကုန်သွားတာကြောင့်အစားအစာရှာဖို့အပြင်ထွက်လာရကနေကျွန်တော်ကြာမြင့်စွာရှာဖွေနေတဲ့စင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်နဲ့ကန်ဆိုးစွာတိုးမိတာဖြစ်တယ်။အရှိန်ပြင်းဖုတ်ကောင်ကအရှိန်လုံးမြန်ပြီးကားတကားကိုလက်သေးနဲ့ထိုးဖောက်ကပြီးပြည့်စုံတဲ့ကွေးဝိုင်းမှုကိုပြုလုပ်ပြီးလင်းမြန်စွာလိုက်မိကအသက်ရှင်ကျန်ရစ်သူကိုတပ်ပစ်လိုက်တယ်။ကျွန်တော်ဒီမြင်ကွင်းကိုမြင်တော့အခွင့်အရေးရောက်လာပြီဆိုတာသိလိုက်ရတယ်။နျူကလ িয়াস ကိုဝါမျိုးပြီးကလေးကစွမ်းအင်တွေတိုးပွားလာတာကိုခံစားရပြီးနောက်ပိုင်းကျွန်တော်ကတမလာဖို့ပဲစိတ်အားထက်သန်နေတာကြောင့်ချက်ချင်းပဲဖုတ်ကောင်ရုပ်သေးတွေကိုဒီအချိန်ပြင်းဖုတ်ကောင်နောက်ကိုခြေရာခံစောင့်ကြည့်ဖို့စေလွတ်လိုက်တယ်။ကျွန်တော်အရင်ဆုံးဖုတ်ကောင်ရုပ်သေးတစ်ကောင်ကိုသူ့ရဲ့လှုပ်ရှားမှုကိုစောင့်ကြည့်ဖို့ခြံထားခဲ့ပြီးနောက်ထပ်ဖုတ်ကောင်ရုပ်သေးလေးကောင်ကိုမိသက်ပစိန်တွေကင်ဆောင်ပြီးလာဖို့စေခိုင်းလိုက်တယ်။ဖုတ်ကောင်ရုပ်သေး9ကောင်လုံးစုံမိတဲ့အခါကျွန်တော်သူတို့ကိုတာမန်ဖုတ်ကောင်တွေအဖြစ်ဟန်ဆောင်ခိုင်းပြီးတင့်တော်တဲ့အကွာဝေးကိုခွာကတဝက်ဝိုင်းရံတဲ့ပုံစံဖြစ်အောင်လုပ်ပြီးလူသားသွေးနဲ့အသားကိုစားသုံးနေတဲ့အချိန်ပြင်းဖုတ်ကောင်နာကိုဖြည်းဖြည်းချင်းကတ်သွားတယ်။ဒီလိုစီစဉ်ရတဲ့အကြောင်းရင်းကတော့အချိန်ပြင်းဖုတ်ကောင်ကအချိန်မြန်တာကြောင့်အကယ်၍မစင်မချင်းလှုပ်ရှားရင်ဖုတ်ကောင်ရုပ်သေးတွေအားလုံးအသက်ခံရနိုင်လို့ပဲအချိန်ပြင်းဖုတ်ကောင်နဲ့အကွာဝေး10မီတာပဲလိုတော့တဲ့အခါကျွန်တော်ဖုတ်ကောင်ရုပ်သေး9ကောင်ကိုရုတ်တရက်အပြေးတိုက်ခိုက်ခိုင်းလိုက်တယ်။အချိန်ပြင်းဖုတ်ကောင်ကအချိန်ကိုအားကိုးပြီးတိုက်ခိုက်မှုအများစုကိုရှောင်တိန်နိုင်ခဲ့ပေမဲ့ကျွန်တော်ရဲ့တဝက်ဝိုင်းရံတဲ့နီးပြူဟာကြောင့်ညာဘက်လက်မောင်းနဲ့ကြောပြင်ကတော့ခုတ်မိပြီးဒဏ်ရာရသွားတယ်။ဒါပေမဲ့ဖုတ်ကောင်ရုပ်သေးတစ်ကောင်ကတော့ပစိန်ကဖုတ်ကောင်ရဲ့နံရိုးကြားမှာညှက်နေတာကြောင့်အချိန်ပြင်းဖုတ်ကောင်ရဲ့ဒေါသတကြီးနဲ့ခေါင်းကိုဆွဲဖြက်ပစ်တာကိုခံလိုက်ရတယ်။ကျွန်တော်နောက်ထပ်ဖုတ်ကောင်ရုပ်သေး2ကောင်ကိုအရှိတဲကနေဟန်ပြတိုက်ခိုက်ခိုင်းပြီးဖုတ်ကောင်ရဲ့အာယုံကိုဆွဲဆောင်ခိုင်းကကျန်တဲ့ဖုတ်ကောင်ရုပ်သေး2ကောင်ကိုတော့အခွင့်အရေးယူပြီးတိုက်ခိုက်မှုကိုပြန်စခိုင်းတယ်။အချိန်ပြင်းဖုတ်ကောင်ကအရှိကဟန်ပြတိုက်ခိုက်တဲ့ဖုတ်ကောင်တွေကိုရိုက်ထုတ်နိုင်ခဲ့ပေမဲ့ခါဘေးကနေဘေးတိုက်ခုတ်ချက်ကိုတော့မရှောင်နိုင်ခဲ့ပဲအဲ့ဒီအသားဆက်တစ်ခုခုတ်ဖြတ်ခံလိုက်ရတယ်။ဒဏ်ရာရသွားတဲ့အချိန်ပြင်းဖုတ်ကောင်ကအချိန်ကိုပောက်ကွဲစေပြီးနောက်ထပ်ဖုတ်ကောင်ရုပ်သေးတစ်ကောင်ရဲ့ခေါင်းကိုထပ်ပြီးဆွဲဖြက်ပစ်ပြန်တယ်။ဒါပေမဲ့ကျန်တဲ့ဖုတ်ကောင်ရုပ်သေး3ကောင်ကလင်းမြန်စွာတက်လာတယ်။အချိန်ပြင်းဖုတ်ကောင်ကတော့စိတ်နေတဲ့ပစိန်တိုက်ခိုက်မှုတွေကိုမရှောင်နိုင်တော့ပဲနောက်ဆုံးမှအသက်ခံလိုက်ရတယ်။အချိန်ပြင်းဖုတ်ကောင်ကိုအောင်မြင်စွာတပ်ဖြတ်ပြီးနောက်ကျွန်တော်ကြံရှိနေတဲ့ဖုတ်ကောင်ရုပ်သေးတွေကိုနျူကလ িয়াস တူးထုတ်ဖို့ထိန်းချုပ်လိုက်ပြီးနောက်လင်းမြန်စွာလူနေအိမ်ယာဝင်းထဲကိုပြန်လာခဲ့တယ်။
လူနေအိမ်ယာဝင်းကိုပြန်ရောက်တော့ကျွန်တော်ဖုတ်ကောင်ရုပ်သေးကိုတကားဝမှာစောင့်ခိုင်းပြီးကိုယ်တိုင်ကတော့နျူကလ িয়াস ဆေးကိုယူပြီး6လွာကိုလာခဲ့တယ်ဒီနျူကလ িয়াস ဆေးကအရင်ဝါမျိုးခဲ့တာနဲ့တူတူပဲဖြစ်ပြီးအနီရောင်ဆွဲနေတဲ့အဖြူရောင်နျူကလ িয়াস ဆေးဖြစ်တာကိုတွေ့ရတယ်ကြည့်ရတာဒီအချိန်ပြင်းဖုတ်ကောင်ကလည်းနျူကလ িয়াস ဆေးကိုဝါမျိုးဖူးပုံရတယ်ကျွန်တော်နျူကလ িয়াস ဆေးကိုမျိုးချလိုက်ပြီးတကိုယ်လုံးကိုလွှမ်းခြုံသွားတဲ့ကြီးမားတဲ့စွမ်းရည်တွေကိုနောက်တစ်ချိန်ခံစားလိုက်ရတယ်လုပ်ငန်းစဉ်ပြီးဆုံးသွားတဲ့အခါစွမ်းအားကတိတိတတ်တာမြင့်တင်ခြင်းခံရတယ်အခုချိန်မှာဖုတ်ကောင်30ကောင်ကိုထိန်းချုပ်နိုင်ပြီဖြစ်ပြီးထိန်းချုပ်မှုရဲ့အကန့်အသတ်အကွာဝေးကတော့3000မီတာအထိမြင့်တက်သွားတယ်။စွမ်းအားမြင့်တင်လိုက်ရတဲ့စိတ်လှုပ်ရှားမှုအောက်မှာကျွန်တော်ဖုတ်ကောင်အုပ်ထဲကနေခြေလက်တံမာတဲ့ဖုတ်ကောင်30ကောင်ကိုရွေးချယ်ပြီးသူတို့အတွက်မိသက်ပစိန်တွေတက်ဆင်ပေးကအရှိန်အဝါအားကောင်းတဲ့ဖုတ်ကောင်အဖွဲ့ငယ်လေးတစ်ခုကိုဖွဲ့စည်းလိုက်တယ်။ဒီအဖွဲ့ငယ်လေးကိုကြည့်ပြီးကျွန်တော်ယုံကြည်မှုတွေပြည့်နေနေကကြီးမားတဲ့ဖုတ်ကောင်တက်မတော်ကြီးကိုတိစောက်ဖို့စိတ်ကူးရင်နေတော့တယ်။အားကောင်းတဲ့စိတ်စွမ်းအားနဲ့ဖုတ်ကောင်ရုပ်သေးအမြောက်များကိုအားကိုးပြီးအရက်ရက်ကိုတိုက်ခိုက်သိမ်းပိုက်ဖို့စစ်တီအမြောက်များထုတ်လုပ်တဲ့နီးဗျူဟာကိုတောင်စဉ်းစားထားပြီးဖြစ်တယ်။ဒါပေမဲ့ကျွန်တော်နံပါတ်1တိုက်ကအဲ့ဒီကြောက်စရာကောင်းတဲ့သွေးရောင်ဘီလူးကောင်ကိုမင်းမဖြစ်ပါဘူးဒီရက်ပိုင်းအချိန်ပြင်းဖုတ်ကောင်နဲ့တိုက်ခိုက်ပြီးနောက်နိုင်ရှင်ကြည့်ရင်အဲ့ဒီကောင်ကပိုပြီးကြောက်စရာကောင်းမှန်းသိတာလာတယ်လောလောဆယ်ဖုတ်ကောင်ရုပ်သေး30ကောင်ရှိနေပေမဲ့ဘီလူးကောင်ပေါ်နားလည်မှုနည်းလွန်းလာကြောင်းအနိုင်ရဖို့အာမမခံနိုင်သေးဘူးရက်အနှဲငယ်ကြာမှဖုတ်ကောင်ရုပ်သေးတွေကိုတွားရောက်စမ်းတက်ခိုင်းဖို့ဆုံးဖြတ်လိုက်တဲ့သူ့ရဲ့အစစ်အမှန်စွမ်းအားကိုနားလည်အောင်လုပ်ပေါ့ဘာပဲဖြစ်ဖြစ်ဒီဘီလူးကောင်ကအချိန်ကြိုက်ဘုံလိုမျိုးမှုကျွန်တော်ကိုစိတ်မအေးနိုင်အောင်လုပ်နေတယ်၃ရက်တာအချိန်တွင်းမှာကျွန်တော်6လွာကိုလေ့ကျင့်ရေးခန်းအဖြစ်ပြောင်းလဲလိုက်ပြီးဖုတ်ကောင်တွေနဲ့တိုက်ခိုက်ခြင်းအဖြစ်မိမိရဲ့ခန္ဓာကိုယ်အရေးသွေးကအဆင့်ကဲပြောင်းလဲပြီးနောက်ဗတ်စုံမြင့်တင်ခြင်းခံရတာကိုတွေ့ရှိခဲ့တယ်ကျွန်တော်ကျဉ်းနဲ့စွာနဲ့ခေါင်းညှိမိတယ်မိမိရဲ့အခုခန္ဓာကိုယ်ပုံစံကမှကဘာပြက်ကတ်ထဲကရှင်တန်သူတယောက်ရဲ့ပုံစံနဲ့တူတော့တယ်လေ့ကျင့်မှုပြီးဆုံးပြီးနောက်ကျွန်တော်ဖုတ်ကောင်ရုပ်သေးတွေကိုတိုက်ပွဲလက်ကျန်တွေကိုရှင်းလင်းခိုင်းပြီးခန္ဓာကိုယ်ပေါ်ကသွေးကွက်တွေကိုစေကြောပြီးနောက်9လွာကိုပြန်ကသမီးလေးချီချီကိုနှုတ်တိုက်တယ်ကလေးငယ်လေးရဲ့အပြစ်ကင်းတဲ့အပြုံးကိုကြည့်ပြီးကျွန်တော်လည်းမအောက်နိုင်ပဲအနှဲငယ်ပြုံးမိသွားတယ်။ကလေးငယ်လေးရဲ့အစားအသောက်အာတိတကတော့ပိုပြီးကောင်းလာတာပဲ။နှုတ်တိုက်ပြီးနောက်ရှာဖွေလာတဲ့အယုတ်တွေနဲ့သမီးလေးချီချီကိုစနောက်ကြည့်စေတယ်။ရိုးရိုးရွှေကဖုတ်ကောင်ဖေဖေကမကျွမ်းကျင်တဲ့နီလန်းတွေနဲ့မိမိကိုစနောက်နေတာကိုကြည့်ပြီးခဏတာအလုံးစကားမဲ့သွားရတယ်။မိမိကအပြင်ဘက်မှာကလေးငယ်တယောက်လိုဖြစ်နေပေမဲ့စိတ်ထဲမှာတော့တည်ငြိမ်ရင့်ကျက်ပြီးပြတ်သားတဲ့ဧကရီမင်းမြတ်ဖြစ်နေတာကိုဒါပေမဲ့ဘာပဲဖြစ်ဖြစ်ဒါကလည်းမိမိဖုတ်ကောင်ဖေဖေရဲ့စေတနာဖြစ်တာကြောင့်ပြုံးပြလိုက်ရုံပဲရှိတယ်။ဒါပေမဲ့ကျွန်တော်ကသူ့ရဲ့လိုက်ရောညီထွေရှိတဲ့အပြုံးကိုမြင်တော့ပိုပြီးအားစိုက်ပြီးစနောက်လိုက်မယ်လို့မထင်ထားဘူးရိုးရိုးရွှေမှာမျက်ခုံးတောင်လှုပ်သွားရတယ်ထားလိုက်ပါတော့မိမိရဲ့စိတ်ဆွမ်းအားကိုလေ့ကျင့်တာလိုပဲသဘောထားလိုက်ပါမယ်သမီးလေးချီချီနဲ့ကစားပြီးနောက်ကျွန်တော်နံပါတ်1တိုက်ကတွေးအောင်ဘီလူးကောင်ရဲ့ဆွမ်းအားကိုစမ်းသပ်ဖို့ဆုံးဖြတ်လိုက်ပြီးတာမန်ဖုတ်ကောင်အုပ်ထဲကနေခန္ဓာကိုယ်မြင့်မားထွားချိုင်းတဲ့ဖုတ်ကောင်ရုပ်သေး30ကောင်ကိုရွေးချယ်ကသူတို့အတွက်မိသက်ပစိန်တွေကင်ဆောင်ခိုင်းလိုက်တယ်အရှိန်ဝါကတော့အားကောင်းပေမဲ့ကျွန်တော်ကတော့အားမရသေးဘူးလမ်းထောင်ကလျှက်စစ်ဆိုင်ကဲဆိုင်မှာအုတ်ထုတ်တွေရောင်းတာကိုတတိယတာကြောင့်ဖုတ်ကောင်ရုပ်သေးတွေကိုခေါ်ပြီးဆိုင်တကားကိုရိုက်ခွဲကဖုတ်ကောင်ရုပ်သေးတစ်ကောင်ချင်းစီအတွက်ဆိုင်ကဲစီအုတ်ထုတ်တွေတက်ဆင်ပေးလိုက်တယ်။ဘာပဲဖြစ်ဖြစ်ဖုတ်ကောင်တွေရဲ့ခေါင်းကအသက်အန္တရာယ်ရှိတဲ့အားနည်းချက်ဖြစ်တာကြောင့်ခန္ဓာကိုယ်ဆွဲဖြတ်ခံရရင်တော့ခေါင်းသာရိုက်ခွဲမခံရရင်ပြန်လှည့်ပြီးတစ်ဖက်လူကိုပစိန်နဲ့ခုတ်နိုင်သေးတာကိုပြင်ဆင်မှုတွေအားလုံးပြီးနောက်ကျွန်တော်အဝေးကနေဒီပုံစံပြောင်းလဲထားတဲ့ဖုတ်ကောင်ရုပ်သေးအဖွဲ့ကိုထိန်းချုပ်ပြီးနံပါတ်1တိုက်စီကိုခန့်ညားထဲဝါစွာချီတက်စေခဲ့တယ်။မိမိရဲ့စိတ်ဆွမ်းအားဖြန့်ကျက်မှုအတိုင်းအတာက3000မီတာအထိရှိတာကြောင့်နဲ့ခန္ဓာကိုယ်ချင်းအနီးကပ်တိုက်ခိုက်ရင်မရှင်နိုင်တာကြောင့်ကျွန်တော်ကနောက်ဆုံးမှာ9မှတ်တိုက်မှာပဲစိတ်ချရစွာနဲ့ညွှန်ကြားဖို့ရွေးချယ်လိုက်တယ်။ဖုတ်ကောင်ရုပ်သေးအဖွဲ့ကတလွာကနေစတင်ပြီးအခန်းတိုင်းနဲ့ထောင်တိုင်းကိုတတိကြီးစွာနဲ့စစ်ဆေးခဲ့တယ်။အထူးသဖြင့်မျက်နှာချက်ကိုတတိထားကြည့်တယ်။နေရန်ပေါ်ပြေးလွှားရတာကျွမ်းကျင်တဲ့တွေးအောင်ဘီလူးကောင်ရဲ့ရုပ်တရက်တိုက်ခိုက်မှုကိုကာကွယ်ဖို့ပေါ့။လင်းမြန်စွာပဲဖုတ်ကောင်ရုပ်သေးတွေကလေးလွှာအထိရှာဖွေပြီးသွားပေမဲ့အဲ့ဒီတွေးအောင်ဘီလူးကောင်ရဲ့အရေးအယောင်ကိုမတွေ့ရသေးဘူး။ဒါပေမဲ့အဲ့ဒီကောင်တွေမသိတာကတွေးအောင်ဘီလူးကောင်ကပင့်ကူလိုမျိုး9လွှာရဲ့အကွက်တစ်ခုမှဝစ်နေတာပဲ။ဖုတ်ကောင်ရုပ်သေးတွေပေါ်ထပ်တက်လာမဲ့လမ်းခုလက်မှာဘီလူးကောင်ကရုတ်တရက်တိုက်ခိုက်မှုကိုစတင်လိုက်ပြီးတစ်ချက်တည်းနဲ့တကားဝနဲ့အနီးဆုံးဖုတ်ကောင်ရုပ်သေးကိုလွတ်ထွက်သွားအောင်ရိုက်ထုတ်လိုက်တယ်။တော်သေးတာကအုတ်ထုတ်ရဲ့ကာကွယ်မှုကြောင့်ဖုတ်ကောင်ရုပ်သေးမတည်သွားဘူး။ကျွန်တော်လည်းမြန်စွာနဲ့ဖုတ်ကောင်အုပ်ကိုပြန်လဲတိုက်ခိုက်ဖို့ထိန်းချုပ်လိုက်ပြီးမိသက်ပစိန်တွေကိုဝေရန်ကတိုက်ခိုက်ခိုင်းလိုက်တဲ့အကယ်၍ရုံးရွှေရွှေတာဒီနေရာမှာရှိနေရင်အရှိကမြင်နေရတဲ့ဖုတ်ကောင်ဟာကဘာပြက်ကနောက်ပိုင်းစင်ကဲပြောင်းလဲလာတဲ့လစ်ကဖုတ်ကောင်ဖြစ်မှန်းသူချက်ချင်းမှတ်မိလိမ့်မယ်။ရိုးရိုးရွှေရဲ့အရင်ဘဝမှတ်ညံထဲမှာဒီဖုတ်ကောင်ဟာကဘာပြက်ကအစောပိုင်းကာလမှာလူသားအသက်ရှင်ကျန်ရစ်သူတွေပေါ်ကြီးမားတဲ့တေကြီးပျက်စီးမှုကိုဖြစ်ပေါ်စေခဲ့ဒီအချိန်မှာလစ်ကဖုတ်ကောင်ကဒေါသထွက်သွားပြီးလက်သေးနှစ်ဖက်ကိုလင်းမြန်စွာလှုပ်ရှားကဖုတ်ကောင်ရုပ်သေးအချို့ကိုရိုက်ထုတ်လိုက်ပေမဲ့ဖုတ်ကောင်ရုပ်သေးတွေကကျွန်တော်ရဲ့ထိန်းချုပ်မှုအောက်မှာကိုယ်တိုင်တန်ရာရမှာကိုဂရုမစိုက်ဘဲသူ့ရဲ့လက်သေးတွေကိုအသေးလဲဖက်တွယ်ထားကြတယ်။ပြီးနောက်တခြားဖုတ်ကောင်ရုပ်သေးတွေရဲ့ပစိန်တွေကခေါင်းပေါ်ကိုတက်တက်ခုတ်ချလိုက်တာကြောင့်လစ်ကဖုတ်ကောင်ကဖုတ်ကောင်ရုပ်သေးတွေရဲ့ဝိုင်းရံမှုထဲမှာပိတ်မိသွားတယ်။သူကလှမ်းပြီးရှောင်ထွက်နိုင်ခဲ့ပေမဲ့စက်တိုက်ဆိုသလိုခုန်မိသွားတော့မယ်။ကျွန်တော်ဖုတ်ကောင်ရုပ်သေးအချို့ကိုနေရာတစ်ခုတည်းကိုပဲစက်တိုက်ခုတ်ခိုင်းဖို့ကြိုးစားခဲ့ပြီးနောက်ဆုံးမှာကျွန်တော်ရဲ့ထိန်းချုပ်မှုအောက်မှာဖုတ်ကောင်ရုပ်သေး3ကောင်ပူးပေါင်းပြီးလစ်ကဖုတ်ကောင်ရဲ့လက်မောင်းတစ်ဖက်ကိုဖျက်ပစ်နိုင်ခဲ့တယ်။ဒဏ်ရာရသွားတဲ့လစ်ကဖုတ်ကောင်ကမျက်နှာချက်ပေါ်ခုန်တက်သွားတယ်ကျွန်တော်ဖုတ်ကောင်ရုပ်သေးတွေကိုပစိန်တွေနဲ့ပြစ်ပေါက်တိုက်ခိုက်ခိုင်းပေမဲ့လစ်ကဖုတ်ကောင်ကအရှိန်တကယ်ကိုညံလုံးတာကြောင့်မိမိထိန်းချုပ်ထားတဲ့အစင်းနေဖုတ်ကောင်ရုပ်သေးတွေရဲ့အခွန်အားနဲ့ပြစ်မှတ်တိကျမှုကတော့တန်းပြီးကျဆင်းသွားတယ်လစ်ကဖုတ်ကောင်ကမှန်ကိုရိုက်ခွဲပြီးတိုက်ပြင်ဘက်နေရန်ပေါ်ကိုထွက်ပြေးသွားကမျက်စိတမိတ်အတွင်းမှာပျောက်ကွယ်သွားတော့တယ်ကျွန်တော်မိမိကိုယ်ကိုသူ့ရဲ့စွမ်းအားကိုရှော့တွက်မိတယ်လို့ချိန်ဆမိတယ်ပြင်ဆင်မှုတွေအပြည့်အဝလုပ်ထားပေမဲ့သူ့ကိုထွက်ပြေးခွင့်ပေးလိုက်ရလို့ပဲဒီလစ်ကဖုတ်ကောင်ကလှုပ်ရှားမှုမြန်ဆန်ပြီးတိုက်ပြင်ဘက်နေရန်ပေါ်မှာမြေပြင်လိုမျိုးပြေးလွှားနိုင်တယ်ဒီတစ်ချိန်ထွက်ပြေးသွားတာကသူ့ကိုတတိရှိသွားစေနိုင်တယ်လို့ကလဲစားတောင်ခြေလာနိုင်တယ်
ကျွန်တော်ဖုတ်ကောင်ရုပ်သေးတွေကိုဥထုတ်ဆောင်ပေးခဲ့လို့ဆုံးရှုံးမှုကိုရှော့ချနိုင်ခဲ့တာကိုဝမ်းသာမိပေမဲ့လောလောဆယ်အစိုးရိမ်ဆုံးကတော့ဒီသွေးရောင်ဘီလူးကောင်ပဲတနေ့နေ့မှာငါးမတ်တိုက်စီကိုတိတ်တဆိတ်ရောက်လာရင်ဒုက္ခပဲအကယ်၍သူကလေးငယ်လေးကိုရှာတွေ့သွားရင်အဲ့ဒီအချိန်ကျရင်အပြင်ဘက်နေရန်ကနေတက်လာမှမို့ဘလို့မှကာကွယ်ရခက်လိမ့်မယ်ကျွန်တော်လင်မြန်စွာနဲ့စိတ်ခံစားချက်ကိုညှိနှိုင်းပြီးခန်းစစ်အစီအစဉ်ကိုချမှတ်ကတန်မာတဲ့ဖုတ်ကောင်ရုပ်သေး၃ကောင်ကိုငါးမတ်တိုက်မှာလက်နက်အပြည့်စုံနဲ့ကင်းလဲဖို့စီစဉ်လိုက်တယ်ဒါဆိုရင်ဘီလူးကောင်တိတ်တဆိတ်ခိုးဝင်လာရင်တော့မိမိအနေနဲ့အချိန်မီသိနိုင်လိမ့်မယ်တစ်ချိန်တည်းမှာပဲတခြားဖုတ်ကောင်ရုပ်သေးတွေကိုတခြားစင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်တွေကိုရှာဖွေဖို့ဆေလွတ်လိုက်တယ်မူလကနျူကလ িয়ার စစ်နှစ်စစ်ကိုဝါမျိုးပြီးစွမ်းအားမြင့်တင်နိုင်ခဲ့လို့အလွန်စိတ်လှုပ်ရှားနေခဲ့ပေမဲ့ဒီသွေးရောင်ဘီလူးကောင်ကမိမိဟာအခုထိအားနည်းတဲ့အဆင့်ပဲရှိသေးတယ်ဆိုတာကိုသိရှိစေခဲ့တယ်ဒီအချိန်မှာရုံရွှေကခုနှစ်လွှာအိတ်ခမ်းထဲမှာအခုချိန်မှာအယုတ်နှစ်ယုတ်ကိုလေထဲမှာမနာတမ်းပြန်ဝဲနေအောင်စိတ်နဲ့ထိန်းချုပ်နေတယ်ဧကရီမင်းမြတ်တယောက်အနေနဲ့သူကိုယ်တိုင်ကဒီလိုအယုတ်တွေကိုမနစ်သက်ပေမဲ့ကျွန်တော်ရဲ့စေတနာကိုအလားအမဖြစ်စေချင်တာကြောင့်လည်းနောက်ပိုင်းမှာအယုတ်တွေကိုတုံးပြီးစိတ်ဆွမ်းအားလေ့ကျင့်ရတာလည်းအတော်လေးကောင်းမွန်မှန်ရှာဖွေတွေ့ရှိခဲ့လို့ပဲဒီအချိန်မှာကျွန်တော်ပြန်လာတာကိုအာယုံခံပြီးတော့ရုံရွှေကချက်ချင်းအယုတ်ကိုရင်ခွင်ထဲပွေ့ပိုက်လိုက်တယ်ကျွန်တော်ဝင်လာပြီးသူပျော်ပျော်ရွှင်ရွှင်ကစားနေတာကိုမြင်တော့စိတ်ခံစားချက်ကချက်ချင်းကူးစားခြင်းခံလိုက်ရတယ်သမီးလေးဒီကဘာကြီးကအလွန်မောင်းမိုက်ပြီးပျက်စီးနေတဲ့သမီးကြီးပြင်လာတဲ့အခါဒီကဘာကြီးအပေါ်စိတ်ပြတ်မသွားပါစေနဲ့လို့မျှော်လင့်ပါတယ်သမီးကအခုလိုမျိုးဘာစိုးရိမ်ပူပန်မှုမှမရှိပဲကြီးပြင်းလာနိုင်မှာအသေးချာပဲငါတို့နှစ်ယောက်လုံးဒီကဘာပြက်ကတ်ထဲမှာဆက်ပြီးအသက်ရှင်သွားနိုင်ဖို့မျှော်လင့်ပါတယ်ကျွန်တော်အိတ်ခမ်းရဲ့ပြတင်းပေါက်ကိုကြည့်ပြီးချက်ချင်းတည်ကြည်သွားကပြီးနောက်အပြင်ထွက်ပြီးတစ်သားပြားတွေနဲ့တံမိုးတွေကိုတဲလာပြီးပြတင်းပေါက်ကိုပိတ်ဆို့ပစ်လိုက်တယ်ရုံရွှေကမိမိရဲ့ဖုတ်ကောင်ဖေဖေကိုအနှဲငယ်တန်တရားနဲ့ကြည့်နေမိတယ်သူကဒီအပိုင်းအပြင်ကိုတိတ်မထွက်ခဲ့ပဲအခုပြတင်းပေါက်ကိုပါပိတ်ဆို့နေပြန်ပြီဒါကဒီဖုတ်ကောင်ဖေဖေကစင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်ရဲ့စွမ်းအားတန်မာမှုကိုခံစားမိလို့ကြောက်လန့်ပြီးအပြင်ကရှုပ်ထွေးမှုတွေကိုရှောင်လွှဲချင်တာလားစဉ်းစားကြည့်တော့ဒီအကြောင်းပြချက်ကပဲအကျိုးအကြောင်းအကိုက်ညီဆုံးဖြစ်လိမ့်မယ်ကြည့်ရတာသူ့ရဲ့ဒီဖုတ်ကောင်ဖေဖေကတကယ်ကိုလူသူကြောက်တတ်တဲ့သူပဲဒါပေမဲ့သူကအချက်တစ်ခုကိုတော့ချက်လက်ထားခဲ့တယ်အဲ့ဒါကတော့ကျွန်တော်ကတကယ်တော့သူ့ကိုကာကွယ်ဖို့အတွက်ဒါဒီယာတွေကိုလှုပ်ဆောင်နေခြင်းဖြစ်တယ်ဒါအပြင်သွေးလမ်းမင်းပေါ်ပြီးနောက်လူသားတွေထဲမှာလည်းအမြောက်များကစင်ကဲပြောင်းလဲသူတွေဖြစ်လာကြတယ်အစပိုင်းမှာတာမန်ဖုတ်ကောင်တွေကိုရင်ဆိုင်ရတဲ့အခါကစင်ကလေးအားထွက်ပြေးခဲ့ကြပေမဲ့နောက်ပိုင်းကာလတွေမှာတော့တာမန်လူသားတွေတောင်ဒီအစင်းနှိပ်ဖုတ်ကောင်တွေကိုတက်တောင့်တက်တာအမဲလိုက်တက်ဖြတ်နိုင်လာကြတယ်ဒီအချိန်မှာကျွန်တော်ကတော့တန်မိုးတွေကိုမနာရန်ရိုက်နေတော့မဲ့တော်တော်ကြာမှနောက်ဆုံးတော့ဒီပြတင်းပေါက်ကိုကာကွယ်ရေးလုပ်ငန်းစဉ်ပြီးစီးအောင်လုပ်နိုင်ခဲ့တယ်ပြတင်းပေါက်ပိတ်တဲ့အခါအလင်းရောင်နဲ့လေဝင်လေထွက်ပေါက်ချန်ထားခဲ့တာမို့ကာကွယ်ရေးကိုအာမခံနိုင်တယ်လို့ရုံရွှေကိုလည်းပိတ်လောင်ထားတဲ့ပတ်ဝန်းကျင်မှာရှင်းတမ်းမနေစေပဲမိမိအတွက်သွေးရောင်ဘီလူးကောင်ကိုရင်ဆိုင်ဖို့တုံ့ပြန်ခြင်းကိုလည်းရရှိစေတယ်ဒီနောက်ပိုင်း3ရက်အတွင်းမှာသွေးရောင်ဘီလူးကောင်ပေါ်မလာပေမဲ့ကျွန်တော်ဖုတ်ကောင်ရုပ်သေးတွေကိုငါးမတ်တိုက်မှာကင်းလဲဖို့စီစဉ်ထားတော့မဲ့ဖြစ်ပြီးတတိမလုံးဝင်ဘူးရုပ်တရက်ကျွန်တော်အုံနောက်ထဲကိုစိတ်ဝိညာဉ်လိုက်တစ်ခုရောက်လာတဲ့ဖုတ်ကောင်ရုပ်သေးတစ်ကောင်ကလမ်းနလန်းအကွာကကုံစုံဆိုင်ငယ်လေးမှာပစ္စည်းရှာဖွေနေတော့လူသားအသက်ရှင်ကျန်ရစ်သူအချို့နဲ့တိုးမိတာဖြစ်တယ်အသက်ရှင်ကျန်ရစ်သူတွေကအစပိုင်းမှာတာမန်ဖုတ်ကောင်ထင်နေခဲ့ပေမဲ့ဖုတ်ကောင်ရုပ်သေးကလှည့်ပြီးမထင်မှတ်ပဲအတိမတ်ပြူတာကိုမြင်တော့ထိတ်လန့်ချောက်ချသွားကြတယ်အဲ့ဒီထဲကထဲကျူးလို့ခေါ်တဲ့တန်မာတဲ့အမျိုးသားတစ်ယောက်ကတန်တုပ်ကိုကင်ပြီးဖုတ်ကောင်ရုပ်သေးစီကိုပြေးဝင်လာတယ်ကျွန်တော်ဖုတ်ကောင်ရုပ်သေးကိုမိသက်ပစိန်နဲ့ပြန်လဲတိုက်ခိုက်ဖို့ထိန်းချုပ်လိုက်ပြီးထိတွေ့လိုက်တာနဲ့ကျွန်တော်အလွန်အံ့ဩသွားရတယ်မိမိရွေးချယ်ထားတဲ့ဖုတ်ကောင်ရုပ်သေးတွေကခန္ဓာကိုယ်ထွားကြိုင်းတဲ့ကောင်တွေဖြစ်တယ်လို့ဖုတ်ကောင်ကိုယ်၌ကလည်းခွန်အားကြီးတယ်ဒါပေမဲ့ဒီမျိုးသားရဲ့အားကအလွန်ကြီးမားလိမ့်မယ်လို့ကျွန်တော်မထင်ထားဘူးတမဏိတိုင်ကနေကူးဆက်လာတဲ့ပြင်းထန်တဲ့အားကဖုတ်ကောင်ရုပ်သေးရဲ့လက်မောင်းကိုကျင်းသွားအောင်တုံခါစေခဲ့တယ်ထဲကျူးရဲ့ခွန်အားကအံ့ဩစရာကောင်းပြီးဖုတ်ကောင်ရုပ်သေးရဲ့လက်ထဲကပစိန်ကိုလွတ်ထွက်သွားအောင်ရိုက်ထုတ်လိုက်ကတန်တုံးနဲ့တစ်ချက်ထဲနဲ့သူ့ကောင်းကိုရိုက်ခွဲပစ်လိုက်တယ်ထဲကျူးကလဲကျသွားတဲ့ဖုတ်ကောင်ရုပ်သေးရှိကိုရောက်လာပြီးအနှဲငယ်တန်တရားဖြစ်မိတဲ့ဒီကဘာကြီးကတကယ်ကိုအတိတ်ပဲမရှိတာပဲဖုတ်ကောင်တွေအောင်လက်နဲ့တုံးတက်နေပြီဒါကနောက်ထပ်စင်ကဲပြောင်းလဲမှုအမျိုးအစားတစ်ဖုတ်ကောင်လားမသိဘူးဒါပေမဲ့သူကအများကြီးမတွေးတော့ပဲပြီးနောက်အဖော်တွေကိုပစ္စည်းတွေအမြန်တည်ဖို့လှမ်းခေါ်လိုက်တယ်စင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်တွေရောက်လာမှစိုးရိမ်တာကြောင့်ထဲကျူးကတန်တုပ်တစ်ချက်ထဲနဲ့ဖုတ်ကောင်ကိုရိုက်တက်နိုင်တာကိုမြင်တော့ကျန်တဲ့အဖော်တွေကပစ္စည်းတွေကိုတင်ဆေးရင်းနဲ့တစ်ဖက်ကလည်းမြောက်ပင်ကြတယ်တော်သေးတာပေါ့အကိုကြီးထဲကျူးရှိနေလို့မဟုတ်ရင်ကျွန်တော်တို့ဒီလောက်အစားအစာတွေအများကြီးရှာတွေ့မှာမဟုတ်ဘူးဟုတ်ပပြစင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်ကဘာမို့လို့လဲအကိုကြီးထဲကျူးရဲ့နက်ဖျားခွန်အားရှိနေတာပဲအဲ့ဒါကတန်တုပ်တစ်ချက်စာပဲရှိတာပါဘာပဲဖြစ်ဖြစ်ကဘာပြက်ကတ်ထဲမှာအကူရမဲ့တန်မာတဲ့နောက်ခံရှိဖို့အတွက်အားလုံးကလည်းမျက်နှာပြောင်တိုက်ပြီးဖော်လန်ဖားကြရတာပေါ့ထဲကျူးလို့ခေါ်တဲ့အမျိုးသားကအဖော်တွေရဲ့မြောက်ပင်မှုကိုကြားတော့အလွန်ကုန်ယူဝါကြွားသွားတယ်ကျွန်တော်ကဘာပြက်ကတ်ထဲမှာတလကြော်ကြာပြီးနောက်မှာတော့လူသားအသက်ရှင်ကျန်ရစ်သူတွေနဲ့ကြုံတွေ့ရတာကိုအံ့ဩမိတယ်အထူးသဖြင့်ဖုတ်ကောင်ရုပ်သေးနဲ့လက်ရည်ရှင်ပြီးခွန်အားကြီးမားတဲ့အဲ့ဒီထဲကျူးပဲမိမိခံမှန်းချက်အရသူကစင်ကဲပြောင်းလဲထားတဲ့လူသားဖြစ်နိုင်တယ်ဘာပဲဖြစ်ဖြစ်တာမန်လူသားကဒီလိုအားကောင်းတဲ့ခွန်အားကိုပိုင်ဆိုင်ဖို့ခက်ခဲတာကိုလူသားတွေရဲ့ဉာဏ်ပညာနဲ့ရှုပ်ထွေးတဲ့အတွေးခေါ်တွေကိုထည့်သွင်းစဉ်းစားပြီးကျွန်တော်ပစ္စည်းတွေကြောင့်လူသားအသက်ရှင်ကျန်ရစ်သူတွေရဲ့ပြစ်မှတ်ဖြစ်သွားမှာကိုစိုးရိမ်မိတယ်မိမိနဲ့သမီးလေးချီချီရဲ့ဘေးကင်းရေးကိုထိခိုက်မှာစိုးရိမ်တာကြောင့်အဲ့ဒီနယ်ပယ်စီကိုဖုတ်ကောင်ရုပ်သေးတွေကိုနောက်ထပ်မစေလွတ်ဖို့ဆုံးဖြတ်လိုက်တယ်လူသားအသက်ရှင်ကျန်ရစ်သူတွေနဲ့ကြုံတွေ့ရတဲ့ဖြစ်ရပ်လေးပြီးနောက်မျက်စိတမိတ်အတွင်းမှာရက်အနှဲငယ်ထပ်ပြီးကုန်းဆုံးသွားပြန်တယ်ကျွန်တော်လောလောဆယ်ပစ္စည်းတွေစုဆောင်းတာကိုရက်တက်လိုက်ပြီးဘာလို့လဲဆိုတော့ဒီဖုတ်ကောင်ရုပ်သေးအချို့ရဲ့စွမ်းဆောင်ရည်ကတကယ်ကိုမြင့်မားလုံးလို့ပဲငါးမှတ်တိုက်တစ်ခုလုံးရဲ့အခန်းတိုင်းထဲမှာအမျိုးမျိုးသောပစ္စည်းတွေနဲ့အပြည့်ဖြစ်နေပြီးတစ်ချိန်တည်းမှာပဲရုံရွှေကဒီကာလအတွင်းမှာမိမိရဲ့စိတ်ဆွမ်းအားကိုတုံးပြီးအိတ်ခမ်းထဲကကတင်ပေါ်မှာတွားသွားတဲ့လေ့ကျင့်မှုကိုမနာတမ်းလှုပ်ဆောင်နေတယ်။ခန္ဓာကိုယ်ကိုထိန်းချုပ်နိုင်စွမ်းပုံမှုမြင့်မားလာတာနဲ့အမျှရုံရွှေကတင်ပေါ်မှာတွားသွားတဲ့အချိန်ကလည်းပိုပြီးမြန်လာတယ်
နောက်ဆုံးမှာတော့စိတ်ဆွမ်းအားရဲ့ကူညီမှုနဲ့မတက်ရက်လမ်းလျှောက်တက်သွားခဲ့တယ်။ကွက်တီပဲကျွန်တော်တကားတုံးပြီးဝင်လာတဲ့အခါကတင်ပေါ်ကဒီမြင်ကွင်းကိုမြင်တော့အံ့အားသင့်ပြီးပါဇက်အဟောင်းသားဖြစ်သွားရတယ်။ကလေးငယ်လေးကအခုမှဘယ်နှလရှိသေးလို့လဲဘယ်လိုလုပ်ပြီးမတက်ရက်လမ်းလျှောက်နိုင်ရတာလဲ။ကျွန်တော်အစပိုင်းမှာတုံ့လောက်သွားပြီးနောက်ဝမ်းတာပီတီတွေနဲ့ပြည့်နေသွားတယ်။ရိုးရိုးရွှေကိုကဘာပြက်ကက်ဘဝနဲ့လိုက်ရောညီထွေဖြစ်အောင်လုပ်ပေးဖို့အတွေးရှိခဲ့ပေမဲ့သူဒီလောက်ငငယ်လေးနဲ့လမ်းလျှောက်တက်လိမ့်မယ်လို့မထင်ထားဘူး။ကျွန်တော်ရိုးရိုးရွှေကိုဧကန်နဲ့ပွေ့ချီလာခဲ့တယ်။ညီညာတဲ့မြေပြင်ကသူ့အတွက်လေ့ကျင့်ရတာပိုပြီးအဆင်ပြေမယ်လို့ယူဆလို့ပဲ။ရိုးရိုးရွှေကစိတ်ဆွမ်းအားကိုအားကိုပြီးလျင်မြန်စွာပဲလိုက်ရောညီထွေဖြစ်သွားတယ်။ဒါပေမဲ့ခန္ဓာကိုယ်ခွန်အားအကန့်အသတ်ရှိတာကြောင့်ခန္ဓာကိုယ်ကိုဟန်ချက်ညီအောင်စိတ်ဆွမ်းအားကုံဆုံးရတာမို့ခိတ္တမြလေ့ကျင့်ပြီးနောက်ရန်နာလိုက်တယ်။ကျွန်တော်သူပင်ပန်းသွားပြီးထင်ပြီးဆိုဖာပေါ်ပွေ့ချီပြီးအနားယူစေခဲ့တယ်။အဲ့ဒီနောက်ကျွန်တော်တမဏိဓာမကိုကင်ပြီးဝရန်ဒါမှာဓာတ်ကွက်လေ့ကျင့်တဲ့နျူကလ িয়াস ကိုဝါမျိုးပြီးနောက်ခန္ဓာကိုယ်ကဘတ်စုံစင်ကယ်ပြောင်းလဲခဲ့ပြီးဖြစ်တယ်။အခုချိန်မှာဒီတမဏိဓာမကိုလေထဲမှာဝေရမ်းလိုက်ရင်လေခွဲတံတွေထွက်ပေါ်လာတယ်။မိမိရဲ့လောလောဆယ်လေ့ကျင့်မှုကလည်းအရင်ဘဝကတိုင်းလောကအပေါ်မှတ်ဉာဏ်ချို့ကိုအသုံးချပြီးရိုးရှင်းတဲ့ပုံစံတွေကိုအတုခိုးပြီးဝေရမ်းနေခြင်းသာဖြစ်တယ်။ဒါပေမဲ့မိမိတမလာတည်းတော့အုတ်ခဲတခဲကိုကင်ပြီးထုရင်တောင်တစ်ဖက်လူရဲ့ကာကွယ်ရေးကိုဖျက်ဆီးနိုင်လိမ့်မယ်လို့ကျွန်တော်ယူဆတယ်။ရိုးရိုးရွှေကဒါကိုမြင်တော့အံ့ဩမဆုံးဖြစ်ရတယ်ကျွန်တော်ကစွမ်းအားကိုမြင့်တင်နေတာကိုသူကမိမိကိုတာမန်ဖုတ်ကောင်လို့ပဲထင်ထားခဲ့ပေမဲ့လူသားအသိစိတ်ရှိတာကြောင့်လက်နက်ကိုအသုံးချနိုင်တာကိုတွေ့ရတယ်။တာမန်အစစ်နေဖုတ်ကောင်တွေထဲမှာတော့အားသာချက်ရှိတာပေါ့။ဒါပေမဲ့အရင်ဘဝကလူသားဧကရီမင်းမြတ်ဖြစ်ခဲ့တာကြောင့်ရိုးရိုးရွှေကတိုက်ပွဲနဲ့ကိုခံပညာလေ့ကျင့်မှုပိုင်းမှာအတွေ့အကြုံအလွန်ကျွမ်းတယ်။ကျွန်တော်လေ့ကျင့်နေတဲ့ဓာတ်ကွက်ကတကယ်ကိုအညံ့စားကြီးဖြစ်နေတယ်လို့သူခံစားရတယ်။ကိုခံပညာစွမ်းရည်မြင့်မားတဲ့ပြိုင်ဘက်တစ်ယောက်နဲ့ကြုံတွေ့ရရုံနဲ့တင်သူ့ရဲ့ဖုတ်ကောင်ဖေဖေကိုစက္ကန့်ပိုင်းတွင်တက်ပြစ်နိုင်ခြင်းရှိတယ်။ကျွန်တော်ကတော့ရိုးရိုးရွှေမိမိကိုစိုက်ကြည့်နေတာမြင်တော့သူဓာတ်ကွက်ကိုစိတ်ဝင်စားသွားတယ်လို့အထင်မှားပြီးစိတ်ထဲမှာဂုဏ်ယူသွားကခဏတာပို့ပြီးအားစိုက်ပြီးဝှေ့ရမ်းပြတော့တယ်။နောက်ရက်အနေငယ်မှာကျွန်တော်သမီးလေးချီချီကို6လွာအခန်းထဲမှာလွတ်လွတ်လပ်လပ်လှုပ်ရှားခွင့်ပေးခဲ့တယ်။6လွာကကျွန်တော်ခေတ္တခဏလေ့ကျင့်တဲ့အကြောင်းရင်းကြောင့်ပို့ပြီးကျယ်ဝန်းကလင်းထိန်နေပြီးတစ်သားပြားတွေနဲ့ပိတ်ဆို့ထားတဲ့9လွာအိတ်ခမ်းထက်အများကြီးပိုကောင်းတယ်။ကျွန်တော်ဝရဏာမှာဓာတ်ကွက်နဲ့ကိုခံပညာလေ့ကျင့်ပြီးရိုးရိုးရွှေကတော့အခန်းထဲမှာမတ်တက်ရက်လမ်းလျှောက်တာကိုလေ့ကျင့်တယ်လို့တစ်ဖက်ကလည်းတိတ်တဆိတ်စိတ်ဆွမ်းအားထိန်းချုပ်မှုကိုလေ့ကျင့်တယ်။ကျွန်တော်ရဲ့အဖော်ပြုပေးမှုအောက်မှာကလေးငယ်လေးကနေတိုင်းပို့ပြီးတည်ငြိမ်စွာလမ်းလျှောက်နိုင်လာပြီးတကယ်ကိုပါရမီရှင်လေးပဲဒါပေမဲ့ရိုးရိုးရွှေစိတ်ထဲကအန်ရဲ့အာယုံခံစားမှုကတော့ပို့ပြီးပြင်းထန်လာတယ်။သွေးလာမင်းဗီဇပြောင်းလဲမှုနောက်ပိုင်းမှာဖုတ်ကောင်တွေနဲ့တားရဲတွေကယူသွတ်စွာစင်ကဲပြောင်းလဲနေကြတယ်မိမိလိုမျိုးတာမန်ဖုတ်ကောင်ကအနှင်းနဲ့အမြန်ရှင်တန်နိုင်မဲ့နေရာလို့ရှိတော့မှာမဟုတ်ဘူး။သူကအမြန်ဆုံးကြီးပြင်းလာရမယ်အ ਨੇ ဆုံးတော့ဒီကဘာပြက်ကတ်ထဲမှာဝင်ထုတ်ဝင်ဖို့မဖြစ်စေဘူးပေါ့ကျွန်တော်တို့အသီးသီးမြင့်တင်နေကြတဲ့အချိန်မှာပဲတိုက်အပြင်ဘက်ကနေဒေါသတကြီးအော်ဟစ်တန်တစ်ခုထွက်ပေါ်လာတယ်။ကျွန်တော်စိတ်ထဲလှုပ်ရှားသွားပြီးချက်ချင်းဖုတ်ကောင်ရုပ်သေးရဲ့မြင်ကွင်းကိုပြောင်းလဲလိုက်တယ်လူနေအိမ်ယာဝင်းရဲ့တစ်ပင်မှန်မှန်စိုက်ပျိုးရေးစုံပေါ်မှာသွေးလာမင်းနောက်ပိုင်းဗီဇပြောင်းလဲသွားတဲ့ဖုတ်ကောင်နှစ်ကောင်ကပြင်းထန်စွာတက်ဖြတ်နေကြတယ်။တကောင်ကတော့ခန္ဓာကိုယ်အမြင့်2မီတာခွဲနီးပါးရှိတဲ့တက်ပုံစံဖုတ်ကောင်ဖြစ်ပြီးလက်သီးနှစ်ဖက်ကိုဝေ့ရမ်းလိုက်ရင်လေခွဲတံတွေထွက်ပေါ်ကလက်သီးတစ်ချက်ချင်းစီကမြေပြင်ပေါ်မှာကျင်းနဲ့ကြီးတွေဖြစ်သွားအောင်ထုရိုက်နိုင်တယ်။နောက်တကောင်ကတော့ကျွန်တော်အရင်ကတွေ့ခဲ့ဘူးတဲ့လက်ကဖုတ်ကောင်ဖြစ်ပြီးခြေလေးချောင်းလုံးမြေပြင်ပေါ်မှာဝက်ကလှုပ်ရှားမှုအလွန်လင်းမြန်ပြီးလက်သေးတွေကကျင်းနဲ့ကြီးတွေဖြစ်သွားအောင်ထုရိုက်နိုင်တယ်။တန်မာတဲ့စင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်နှစ်ကောင်ကအရှုံးနိုင်ခွဲရခတ်အောင်တိုက်ခိုက်နေကြတယ်။ကျွန်တော်ရင်ထဲလိုက်ကနေဖြစ်သွားတယ်ဒါကအခွင့်အရေးကောင်းပဲ။စင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်နှစ်ကောင်တပြိုင်နက်ပေါ်လာပြီးအချင်းချင်းစွမ်းအားတွေကုန်ခန်းနေကြတာမို့သူတို့နှစ်ကောင်လုံးဒဏ်ရာအပြင်းအထန်ရမယ့်အချိန်ကိုစောင့်ရုံပဲမိမိအနေနဲ့ကြားညက်ပြီးအမျက်ထုတ်နိုင်လိမ့်မယ်။ကျွန်တော်တိုက်ရိုက်တကားအပြင်ကိုထွက်လာခဲ့ပြီးတိုက်အောက်မှာဖုတ်ကောင်ရုပ်သေးဖွဲ့ကိုစူးစီးလိုက်တယ်။ရိုးရိုးရွှေကအပြင်ကလှုပ်ရှားမှုကိုကြားတော့အလွန်စကားမဲ့သွားရတယ်သူကကျွန်တော်မှဖုတ်ကောင်ရုပ်သေးတွေကိုထိန်းချုပ်နိုင်တဲ့စွမ်းရည်ရှိမှန်းမသိတာကြောင့်မိမိကစင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်နဲ့တွားပြီးအသေးလဲတိုက်လိုက်မယ်လို့ထင်နေတာကိုဒါပေမဲ့သူအခုလှုပ်ရှားရတာမလွတ်လပ်သေးတာကြောင့်အခန်းထဲမှာပဲတိတ်တဆိတ်ဆူတောင်းပေးနိုင်တော့တယ်ကျွန်တော်တိုက်အောက်ကိုဆင်းတဲ့တစ်ဖက်မှာလည်းဖုတ်ကောင်ရုပ်သေးတွေအားလုံးကိုစတင်စုဆောင်းလိုက်တယ်လက်နက်အပြည့်စုံနဲ့အကောင်30ကတစ်ပင်ပန်းမှန်စိုက်ပျိုးရေးစုံစီကိုတိတ်တဆိတ်ကတ်သွားကြတယ်ရှီလျားတဲ့တက်ဖြတ်မှုအပြီးမှာဖုတ်ကောင်နှစ်ကောင်ကနောက်ဆုံးတော့ဒဏ်ရာပြင်းထန်ရသွားကြတယ်တွေးရောင်ဘီလူးကောင်ကတန့်ဖုတ်ကောင်ရဲ့လက်မောင်းတစ်ဖက်ကိုဆွဲဖြတ်ပစ်လိုက်ပြီးနောက်ဆုံးမှာတက်ဖုတ်ကောင်ကမြေပြင်ပေါ်လဲကျတိတ်ဆုံးသွားတယ်တွေးရောင်ဘီလူးကောင်ကတော့ကတ်တိကတ်တက်နိုင်ခဲ့တာဖြစ်တယ်သူကနျူကလ িয়াস ကိုထုတ်ယူဖို့ပြင်နေတဲ့ကွက်တီမှာပဲကျွန်တော်ရဲ့ဖုတ်ကောင်ရုပ်သေးဖွဲကရုတ်တရက်ဝိုင်းလိုက်ကြတယ်သွေးရောင်ဘလူးကောင်ကဒေါသတကြီးအော်ဟစ်ပြီးဖုတ်ကောင်ရုပ်သေးတွေကိုမောင်းထုတ်ခြင်းပေမဲ့ကျွန်တော်ထိန်းချုပ်ထားတဲ့ဖုတ်ကောင်ရုပ်သေးတွေကသူ့ရဲ့ဖိအားတံကိုမခံရဘူးဖုတ်ကောင်ရုပ်သေး30ကမိသက်ပစိန်တွေကိုကင်ပြီးအုံနောက်မပါပဲစက်တိုက်ခုတ်ပစ်ကြတဲ့ကွင်းပြင်ကသူ့အတွက်နေရန်ပေါ်ပြေးလွှားနိုင်တဲ့အာသာချက်ကိုဆုံးရှုံးသွားစေခဲ့တယ်အချိန်တိုအတွင်းမှာပဲအလဲမှာဝိုင်းရံခံလိုက်ရတာကြောင့်စင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်နှစ်ကောင်ရဲ့နျူကလ িয়াস တွေအားလုံးလက်ထဲကိုရောက်လာခဲ့တယ်ကျွန်တော်အလွန်ဝမ်းသာသွားပြီးဖုတ်ကောင်ရုပ်သေးတွေကိုလင်းမြန်စွာလူနေအိမ်ယာဝင်းထဲပြန်လာဖို့ထိန်းချုပ်လိုက်တယ်ဒီနျူကလ িয়াস စစ်စစ်ကအများစုကအနီရောင်ပြောင်းလဲနေပြီဖြစ်ပြီးထင်ရှားစွာပဲသူတို့ကအချင်းချင်းအမြောက်များကိုဝါမျိုးပူးကြပုံရတယ်။သုံးလွာကိုပြန်ရောက်တော့ကျွန်တော်မအောက်နိုင်ပဲနျူကလ িয়াস စစ်လုံးကိုတပြိုင်နက်မျိုးချလိုက်တယ်။ဒီတစ်ချိန်ရဲ့စွမ်းအင်ကအရင်ကထက်အဆမတန်တာလုံးပေမဲ့အဓိကအကျဆုံးပြောင်းလဲမှုကတော့စိတ်တည်ပဲဖြစ်တယ်။ကြောက်စရာကောင်းတဲ့စိတ်ဝိညာဉ်စွမ်းအားတွေအုံနောက်ထဲစီးဝင်လာတာကြောင့်မိမိတောင်းခံနိုင်တဲ့အကန့်အသတ်ကိုဓာတ်ရိုက်ကျော်လွန်သွားပြီးအကြာကြီးမတောင်းခံနိုင်ပဲတတိလစ်မူးလဲသွားခဲ့တယ်။သုံးလွာကိုပြန်ရောက်တော့ကျွန်တော်မအောက်နိုင်ပဲနျူကလ িয়াস စစ်လုံးကိုတပြိုင်နက်မျိုးချလိုက်တယ်။ဒီတစ်ချိန်ရဲ့စွမ်းအင်ကအရင်ကထက်အဆမတန်တာလုံးပေမဲ့အဓိကအကျဆုံးပြောင်းလဲမှုကတော့စိတ်တည်ပဲဖြစ်တယ်။
ကြောက်စရာကောင်းတဲ့စိတ်ဝိညာဉ်စွမ်းအားတွေအုံနောက်ထဲစီးဝင်လာတာကြောင့်မိမိတောင်းခံနိုင်တဲ့အကန့်အသတ်ကိုဓာတ်ရိုက်ကျော်လွန်သွားပြီးအကြာကြီးမတောင်းခံနိုင်ပဲတတိလစ်မူးလဲသွားခဲ့တယ်။နစ်လွာကရုံရွှေကတော့ဆိုဖာပေါ်မှာစိုးရိမ်တကြီးနဲ့လူးလိမ့်နေတဲ့ဒီလောက်အကြာကြီးလှုပ်ရှားမှုမရှိတာကြောင့်သူကလုံးဝမျောလင့်ချက်မရှိတော့ပဲမိမိကစင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်ရဲ့လက်ထဲမှာတိတ်ဆုံးသွားပြီလို့ထင်နေတာကိုတနာစရာကောင်းတဲ့ဖုတ်ကောင်ဖေပါလို့မိမိကိုနောက်ထပ်အချိန်တစ်ခုလောက်စောင့်မပေးနိုင်ရတာလေ။ဝက်နစ်ပူဆွေးနေတဲ့အချိန်မှာပဲတကားတော့တန်ထွက်လာတယ်။ရုံရွှေကမော့ကြည့်လိုက်ပြီးမျက်နှာပေါ်မှာချက်ချင်းပြုံးရမှုပေါ်လာတယ်။သူကဆိုဖာပေါ်ကနေခုန်ဆင်းပြီးရင်ထိုးပြီးမိမိစီကိုပြေးလာခဲ့တယ်။ဖေကျွန်တော်တကူလုံးမိုးကြိုးပစ်ခံလိုက်ရတယ်လို့မျိုးနေရာမှာတင်ကြောင်သွားရတယ်။သမီးလေးချီကဖေလို့ခေါ်တတ်သွားပြီးကျွန်တော်အရင်ဘဝကောအခုဘဝကောရေးစားတော့မထားဘူးသေးပဲရုတ်တရက်အဖေဖြစ်အခေါ်ခံရတဲ့ဒီလိုထူးခြားတဲ့ခံစားချက်ကကျွန်တော်ကိုစိတ်လှုပ်ရှားလွန်းလို့ဘာလို့ရမှန်းမသိအောင်ဖြစ်စေခဲ့တယ်။ရုံရွှေကိုယ်တိုင်လည်းကြောင်သွားတယ်စိတ်လှုပ်ရှားလွန်းလို့စိတ်ထဲကစကလုံးတွေကမထိန်ချုံနိုင်ပဲတန်းပြီးထွက်သွားတာကိုဒါပေမဲ့သူကချက်ချင်းပဲစိတ်လျှော့လိုက်တယ်ဘာပဲဖြစ်ဖြစ်မိမိမှာအရင်ဘဝကဝိညာဉ်ရှိနေတာကြောင့်စကားပြောတာကပြဿနာမဟုတ်ဘူးပြန်လည်မွေးဖွားပြီးနောက်ပိုင်းအတန်ထုတ်ဖို့မလေးကျင့်ခဲ့တာပဲရှိတာကျွန်တော်ကတော့ဒါတွေကိုအများကြီးမတွေးတော့ပဲသမီးလေးချီကတကယ်ကိုပါရမီရှင်လေးပဲဘယ်သူမှမတင်ပေးပဲစကားပြောတတ်သွားပြီလို့ပဲယူဆလိုက်တယ်ကျွန်တော်အတန်တိုးတက်နှစ်ချက်ထုတ်ပြီးဝမ်းသာမှုကိုဖော်ပြလိုက်ပေမဲ့နှမျောစရာကောင်းတာကစကားတော့မပြောနိုင်သေးဘူးဒီတစ်ချိန်စင်ကဲပြောင်းလဲမှုပြီးဆုံးပြီးနောက်ကျွန်တော်ထိန်းချုပ်နိုင်တဲ့ဖုတ်ကောင်ရုပ်သေးအရေးအတွက်က30ကောင်ထိတိုးပွားလာပြီးစိတ်တိဖြန့်ချက်မှုအတိုင်းတာကတော့အံ့ဩစရာကောင်းတဲ့8000မီတာအထိရောက်ရှိသွားတယ်ဒီလိုစွမ်းအားရှိလာတာကြောင့်ကျွန်တော်ချက်ချင်းပဲတက်ဖွဲ့ကိုတိုးချဲ့ဖို့လှုံ့ဆော်ခဲ့ပြီးရုံရွှေကတော့ဘိုက်ဝသွားပြီးနောက်နှုတ်မုံတွေကိုဆက်ပြီးမတောက်ချင်တော့ဘူးသူပါဇက်ဟာပြီးသွားလေးတွေကိုပြကမိမိကိုပြောတယ်သူနှုတ်မတောက်ချင်တော့ဘူးလို့ပေါ့ကျွန်တော်ခဏတာနဲငယ်ရှက်သွားရတယ်တမီလေးချီလောက်တောင်ဒါတွေကိုနားမလဲတာကိုဒါနဲ့6လွာကိုပြေးပြီးမိမွေးကစံပြုတ်ပြီးနှုတ်မုံထဲကခြေပြီးစံကက်ဆေးဖြစ်အောင်လုပ်ပေးလိုက်တယ်ကလေးငယ်လေးကဇွန်းကိုယူပြီးကို့ဘာသာစားတော့တယ်တောင်မှမိမိကလက်နေချေနေနိုင်တယ်လို့တွက်ဆပြီးညှို့ညင်သေးတယ်ဖေကျမဘာသာစားပါမယ်သူချိုမြင်စွာစားနေတဲ့ပုံစံကိုကြည့်ပြီးကျွန်တော်စိတ်ထဲမှာခံစားချက်တွေဖြစ်ပေါ်လာတယ်တမီလေးချီကနောက်ဆုံးတော့ကြီးပြင်းလာခဲ့ပြီးစွမ်းအားမြင့်တင်ပြီးနောက်မှာရဲရင်နဲ့အတွေ့တစ်ခုကျွန်တော်အုံနောက်ထဲပေါ်လာတဲ့စင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်တွေကိုထိန်းချုပ်နိုင်မလားဆိုတာပဲလင်းမြန်စွာပဲအခွင့်အရေးရောက်လာခဲ့တဲ့ဖုတ်ကောင်ရုပ်သေးတစ်ကောင်ကကီလိုမီတာအနည်းငယ်အကွာမှာအုပ်စုကွဲနေတဲ့တန်းပုံစံစင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်တစ်ကောင်ကိုရှာဖွေတွေ့ရှိခဲ့တယ်ကျွန်တော်ဖုတ်ကောင်ရုပ်သေးတွေကိုခေါ်ပြီးတာမန်ဖုတ်ကောင်တွေအဖြစ်ဟန်ဆောင်ကဖြည်းဖြည်းချင်းကတ်သွားပြီးမီတာ100အကွာဝေးတွင်းမှာစိတ်ဆွမ်းအားကိုပြစ်လွတ်လိုက်တယ်စင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်ရဲ့စိတ်ဝိညာဉ်ခံစစ်ကတာမန်ဖုတ်ကောင်ထပ်ပိုပြီးတမာရထင်ရှားတဲ့တိတာထင်ရှားတဲ့ခုခံမှုထွက်ပေါ်လာပေမဲ့မိမိစင်ကဲပြောင်းလဲထားတဲ့စိတ်ဆွမ်းအားကပိုပြီးအကောင်းတာကြောင့်လင်းမြန်စွာပဲသူ့ရဲ့ခံစစ်ကိုချိုးဖျက်နိုင်ခဲ့ပြီးအောင်မြင်စွာနဲ့သူ့ကိုကျွန်တော်ရဲ့ဖုတ်ကောင်ရုပ်သေးအဖြစ်ပြောင်းလဲပစ်လိုက်တယ်ကျွန်တော်သူ့ကိုဝတ်တုပ်လို့နာမည်ပေးလိုက်တယ်ဒီကောင်ကခန္ဓာကိုယ်တကယ်ကိုထွားချိုင်းပြီးလက်မောင်းနှစ်ဖက်ကလှောင်ရင်လိုမျိုးပဲကျွန်တော်ငါးမှန်ဆိုင်ကနေအလေးချိန်ပေါင်း100ကျော်ရှိတဲ့တန်လူကြီးနှစ်ခုကိုရှာပြီးသူ့ကိုတက်ဆင်ပေးလိုက်တယ်ဝေ့ရမ်းလိုက်ရင်လေခွဲတန်တွေထွက်ပေါ်လာတယ်လူနေအိမ်ယာဝင်းတကားဝါမှာရက်လိုက်တာနဲ့တကယ်ကိုတကားဆောင်နှမ်းမင်းကြီးလိုပဲဝတ်တုပ်ရှိနေတာကြောင့်ဘေးကင်းလုံခြုံမှုခံစားချက်ကတန်းပြီးပြည့်နေသွားတယ်အဲ့ဒီနောက်မှာကျွန်တော်နောက်ထပ်အချိန်ပြင်းစင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်တစ်ကောင်ကိုတင်သွင်းခဲ့ပြီးလျှက်စီးလို့နာမည်ပေးလိုက်တဲ့အချိန်လုံမြန်ပြီးဓာတ်နှစ်လက်300တာကျွမ်းကျင်တာကြောင့်ဝတ်တုပ်ရဲ့အချိန်အားနည်းချက်ကိုကွက်တိဖြစ်စီပေးနိုင်တယ်တိုက်စစ်တစ်ခုခံစစ်တစ်ခုဒါအပြင်တာမန်ဖုတ်ကောင်ရုပ်သေး20ကျော်ရှိနေတာကြောင့်ကျွန်တော်မိမိကိုယ်ကိုကဘာပြက်ကတ်ထဲမှာဘေးတိုက်တောင်ရှောက်သွားလို့ရပြီလို့ခံစားရတယ်။တစ်ချိန်တည်းမှာပဲဝတ်တုပ်ကပစ္စည်းတွေရှာဖွေနေတော့ဗီဇပြောင်းခွေးပလူးကြီးတစ်ကောင်နဲ့တိုးမိတယ်ခန္ဓာကိုယ်လျားက2မီတာနီးပါးရှိပြီးတကူလုံးဝင်းရင်းတွေကမဲပြီးမာနေကခန္ဓာကိုယ်ထွားချိုင်းမှုကတောဝက်လိုမျိုးပဲ။ဒါကကျွန်တော်ကဘာပြက်ကတ်ထဲမှာပထမဆုံးအကြိမ်တွေ့ဘူးတဲ့တခြားဗီဇပြောင်းတက်ရှိတဲ့တော်ပါပဲ။ကျွန်တော်ဝတ်တုပ်ကိုတိုက်ခိုက်ဖို့ထိန်းချုပ်လိုက်တဲ့ဝတ်တုပ်ကတန်တူနဲ့ခွေးပလူးကြီးရဲ့အရှိခြေတောက်ကိုရိုက်ချိုးပစ်လိုက်ပြီးစက်တိုက်ဆိုသလိုဓာတ်နဲ့ထပ်မံခုတ်ပြီးသူ့ခေါင်းကိုရိုက်ချပစ်လိုက်ကခွေးပီလူကြီးရဲ့အုံနောက်ထဲကနေအဖြူရောင်နျူကလ িয়াস စစ်တစ်စစ်ကိုထုတ်ယူလိုက်တယ်။အမှန်ပဲဗီဇပြောင်းသားရဲတွေမှာလည်းနျူကလ িয়াস စစ်ရှိတာပဲ။ကျွန်တော်ခွေးပီလူကြီးရဲ့အလောင်းကိုလူနေအိမ်ယာဝင်နဲ့ထမ်းပြန်လာခဲ့တယ်။မိမိကိုယ်တိုင်ကတော့အသားအချို့ကိုစားပြီးစားလောင်မှုကိုဖြည့်ဆည်းကကြံတာကိုတော့ဝတ်တုပ်ကိုပေးလိုက်တယ်။လက်ဆက်တဲ့သွေးနဲ့အသားကဝတ်တုပ်ခန္ဓာကိုယ်ပေါ်ကဒဏ်ရာတွေကိုမျက်စိနဲ့မြင်နိုင်တဲ့နှုံနဲ့ပြန်လဲကောင်းမွန်လာစေခဲ့တယ်။ဗီဇပြောင်းခွေးနဲ့အစ်စ်ကြုံတွေ့ရတဲ့တက်ဖုတ်ကောင်ရဲ့နျူကလ িয়াস စစ်တွေကိုဝါမျိုးပြီးနောက်ကျွန်တော်ရဲ့စိတ်ဝိညာဉ်စွမ်းအားကထပ်မံမြင့်တင်ခြင်းခံရပေမဲ့ရုံရွှေကတော့ဒါတွေကိုမသိဘူး။ကျွန်တော်အပြင်ထွက်တဲ့အခွင့်အရေးကိုယူပြီးရုံရွှေကတိတ်တဆိတ်တိုက်အောင်ဆင်းပြီးစစ်ဆေးခဲ့ရာတတိုင်းလုံး3လွာကနေ6လွာအထိအားလုံးအမျိုးမျိုးသောပစ္စည်းတွေနဲ့ပြည့်နေနေတာကိုရှာဖွေတွေ့ရှိခဲ့တယ်။နှုတ်မုတ်တွေကတောင်လိုပုံနေပြီးတောက်ရည်တန်းတွေကမျက်နှာကျက်အထိဆင်ထားကကလေး3ဆောင်ပစ္စည်းတွေနဲ့အစားအစာတွေအမြောက်များရှိနေတယ်။ဖျားရည်ဖုတ်ကောင်ဖေကပစ္စည်းတွေဘလောက်တောင်စုဆောင်းထားတာလဲ။သူအံ့ဩသွားတဲ့အပြင်မိမိရဲ့ခံမှန်းချက်ကိုပို့ပြီးယုံကြည်သွားတဲ့တာမန်ဖုတ်ကောင်တစ်ကောင်အနေနဲ့ဒီလောက်ပစ္စည်းအမြောက်များကိုတည်ယူဖို့ဘလို့မှမဖြစ်နိုင်ဘူး။သူခံမှန်းတာကတော့မြေရှိုးနိုင်တဲ့စွမ်းရည်ဖြစ်ပြီးမြေအောက်ကနေလျင်မြန်စွာတည်ယူတာလို့ပေါ့။သူတလွာဝရဏာကိုရောက်တဲ့အခါဝက်ရုပ်ကတန်လူနှစ်ခုကိုကင်ပြီးတကားဝမှာစောင့်နေတာမြင်တော့ပိုပြီးကွန်ပန်းဖြစ်သွားတယ်ဖေကမြေရှိုးနိုင်တဲ့စွမ်းရည်ရှိလို့ပဲအဝင်ထွက်လုံနိုင်တာလို့ပေါ့တကယ်တော့ဝက်ရုပ်ကကျွန်တော်ထိန်းချုပ်ထားတဲ့ဖုတ်ကောင်ရုပ်သေးဖြစ်ပေမဲ့ရုံရွှေကတော့မသိဘူးသူစိတ်ထဲမှာတိတ်တဆိတ်ဆုံးဖြတ်လိုက်တဲ့စွမ်းအားလုံလောက်တာနဲ့ဒီကောင်ကြီးကိုအရင်ဆုံးတက်ပြစ်မဲ့ဖေအတွက်အတားဆီးတွေကိုရှင်းလင်းပေးဖို့ပေါ့သူကအိမ်ချမ်းမြေစာချုပ်ကိုလည်းရှာဖွေတွေ့ရှိခဲ့ပြီးမိမိရှိနေတဲ့နေရာကကျန်းဟိုင်မျိုးဖြစ်မှန်းသိရတာကြောင့်အရင်ဘဝမှတ်ဉာဏ်တွေကိုလင်းမြန်စွာရှာဖွေခဲ့တယ်ကျန်းဟိုင်မျိုးမှာနာမည်ကြီးတဲ့တမသူ2ယောက်ရှိတယ်တယောက်ကတော့6ချိန်ပြန်လဲရှင်တန်နိုင်တဲ့စွမ်းရည်ရှိတဲ့ရဲမေ6ချိန်တည်းရဲမေဖြစ်ပြီးနောက်တစ်ယောက်ကတော့မိုးချိုးစွမ်းအားကိုထိန်းချုပ်နိုင်တဲ့ဗီဇပြောင်းဝဝင်ဖြူမိုးချိုးဟိမ့်တန်ပဲ
အကယ်၍ကိုးချိန်တည်းရဲမေမကြီးပြင်းလာသေးခင်မှာသူ့ကိုတိမ့်သွင်းနိုင်ရင်အနာဂတ်မှာကြီးမားတဲ့အကူအညီဖြစ်လိမ့်မယ်မကြခင်မှာပဲစစ်တပ်သုံးရဟတ်ရင်တစည်းကမြို့အထက်ကောင်းကင်ကနေပြန်တန်းသွားပြီးလက်ကမ်းစာဆောင်တွေကိုကျဲချခဲ့တယ်ကျန်းဟိုင်မြို့စစ်တပ်ကမြို့ပြင်မှာအသက်ရှင်ကျန်ရစ်သူများစခန်းကိုတိစောက်ပြီးပြီဖြစ်ကြောင်းပေါ့ကျွန်တော်ဖတ်ပြီးနောက်လက်ကမ်းစာဆောင်ကိုအလွယ်တကူပဲလွတ်ပစ်လိုက်တယ်မိမိကဖုတ်ကောင်ဖြစ်တာကြောင့်လူသားတွေရဲ့စခန်းကမိမိနဲ့ဘာမှမဆိုင်ဘူးရုံရွှေကတော့အေးဆက်စွာပြုံးပြီးလက်ကမ်းစာဆောင်ကိုလုံးချပစ်လိုက်တယ်သူအရင်ဘဝကအသက်ရှင်ကျန်ရစ်သူများစခန်းမှာနေခဲ့ဘူးပြီးအဲ့ဒီထဲမှာမှောင်မိုက်မှုနဲ့မတရားမှုတွေနဲ့ပြည့်နေနေတာကြောင့်အဲ့ဒီလိုအချင်းချင်းလှည့်စားနေတဲ့လူသားတွေနဲ့အတူနေရတာထက်ဖုတ်ကောင်ဖေးဖေးပေးမှနေရတာကပိုကောင်းတယ်လို့ခံစားရတယ်ကျွန်တော်စွမ်းအားတွေကိုစင်ဆက်မပြတ်တတ်မှအောင်လုပ်နေတဲ့အချိန်မှာပဲအနီးအနားရဲစခန်းကရဲမေစုမှုချင်းကလုတ်ဖို့ကိုင်ဖက်အချို့ကိုခေါ်ပြီးရန်ကုန်လူနေအိမ်ယာဝင်းစီကိုကုန်ကားရှာဖို့ရောက်လာခဲ့တယ်သူကကုန်ကားမောင်းပြီးအသက်ရှင်ကျန်ရစ်သူတွေကိုခေါ်ကာမြို့ထဲကနေထွက်ပြေးနေတာဖြစ်တယ်ဒါပေမဲ့လူနေအိမ်ယာဝင်းတကားဝမှာဝတ်တုံနဲ့တိုးတော့တာပဲစုမှုချင်းကကြောက်ခဲကိုကောက်ပြီးဝတ်တုပ်စီပြစ်ပေါက်ကသူ့ကိုဆွဲဆောင်ခြင်းပေမဲ့ဘာတော့ပြန်မှုမှမရှိတာမြင်တော့ပစ္စတိုတနက်ကိုထုတ်ပြီးတစ်ချက်ပစ်လိုက်တယ်ကျွန်တော်သူဝတ်တုပ်ကိုတနက်နဲ့ပစ်တာမြင်တော့ချက်ချင်းဒေါသထွက်သွားတယ်မင်းရွယ်ချက်ကဘာပဲဖြစ်ဖြစ်ငါရဲ့ဖုတ်ကောင်ရုပ်သေးကိုတနက်နဲ့ပြစ်ဝင်ရင်တေလမ်းပဲရှိတယ်ကျွန်တော်ဝတ်တုပ်ကိုတန်တူနဲ့ကြည်စံကိုကာကွယ်ဖို့ထိန်းချုပ်လိုက်ပြီးစက်တိုက်ဆိုသလိုလက်မောင်းကိုဝေရမ်းကတန်တူကြီးကိုစုမှုချင်းစီပြစ်ပေါက်လိုက်တယ်သူကဖုတ်ကောင်ကတန်တူပစ်ပြီးတိုက်ခိုက်လိုက်မယ်လို့မထင်ထားတာကြောင့်ရှောင်ဖို့မမိပဲတန်တူနဲ့အချိန်ပြင်းဝင်ဆောင်မိကနေရာမှာတင်ပွဲချင်းပြီးတေဆုံသွားတယ်လူနေအိမ်ယာဝင်းထဲဝင်လာတဲ့ရဲတွေလည်းအားလုံးကျွန်တော်ရဲ့ဖုတ်ကောင်ရုပ်သေးတွေရဲ့ရှင်းလင်းခြင်းကိုခံလိုက်ရတယ်ကျွန်တော်သူတို့စီကနေရဲသုံးတနက်အချို့နဲ့ကြီးစံတွေကိုတင်စီလိုက်တယ်တိုးတော်လဲတကောင်ရံချိန်မှာထူးဆန်းတဲ့အရာတစ်ခုဖြစ်ပေါ်ခဲ့တယ်စုမှုချင်းရဲ့အလောင်းကသွေးရောင်အလင်းတန်းထဲမှာရုတ်တရက်ပြန်လဲရှင်တန်လာခဲ့တယ်အယိုးတွေကျိုးကျသွားတဲ့ခန္ဓာကိုယ်ကပြန်လဲကောင်းမွန်သွားရုံတင်မကပဲဆွမ်းအားကလည်းနှစ်ဆတောင်မြင့်တင်တန်မာလာခဲ့တယ်ကျွန်တော်ဝတ်တုပ်ရဲ့မြင်ကွင်းကတဆင့်ဒါကိုမြင်တော့တကိုယ်လုံးကြောင်သွားရတယ်တစေချောက်တာပဲဒီရဲမေကအလောင်းပြန်ထားတာလားစုမှုချင်းကိုယ်တိုင်လည်းဘာလို့ရမှန်းမသိဖြစ်နေပြီးခန္ဓာကိုယ်ကိုစစ်ဆေးကြည့်တော့တကိုယ်လုံးမှာဒဏ်ရာရိပ်ရောင်လုံးဝမရှိတာကိုတွေ့ရတယ်ခွန်အားနဲ့အရှိန်ကလည်းအများကြီးမြင့်တင်ခြင်းခံရတယ်သူမိမိကိုယ်စင်ကဲပြောင်းလဲသူဖြစ်နိုင်ပြီးတေပြီးနောက်ပြန်လဲရှင်တန်နိုင်တဲ့စွမ်းရည်ရှိမှန်သတိပြုမိသွားတယ်နောက်တစ်နေ့မှာစုမှုချင်းကလူတွေကိုထပ်ခေါ်လာပြန်တဲ့ဒီတစ်ချိန်မှာလက်နက်အပြည့်စုံတဲ့ရဲတွေကိုပို့ပြီးခေါ်လာခဲ့တယ်ကျွန်တော်ဒေါသတကြီးဖြစ်သွားတယ်မိမိကအရင်တစ်ချိန်ဒီမျိုးသမီးကိုအသက်တစ်ချောင်းခြံထားခဲ့တာကိုသူကအသက်ရှင်ရတာညီငွေလို့ထပ်ပြီးလာရန်စပြန်ပြီးဒီတစ်ချိန်မှာကျွန်တော်စင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်၃ကောင်ကိုဝိုင်းရံတိုက်ခိုက်ဖို့ထိန်းချုပ်လိုက်တယ်ဒါပေမဲ့စုမှုချင်းကပြန်လဲရှင်တန်ပြီးနောက်ဆွမ်းအားတွေပောက်ကွဲလာတာကြောင့်ဖုတ်ကောင်၃ကောင်ရဲ့ဝိုင်းရံမှုထဲမှာတော့တက်တောင့်တက်တာရင်ဆိုင်နိုင်နေတယ်ကျွန်တော်တနက်သမားဖုတ်ကောင်ရုပ်သေးကိုပြစ်ခတ်ခိုင်းပေမဲ့သူကကြည်စံအများစုကိုတောင်ရှောင်ရှားနိုင်သေးတယ်နောက်ဆုံးမှာကျွန်တော်အခွင့်အရေးကိုရှာပြီးသူ့ကိုနောက်တစ်ချိန်ဒဏ်ရာရအောင်လုပ်နိုင်ခဲ့တယ်ဒီတစ်ချိန်မှာတော့သူ့ကိုစီးစီးညက်ညက်ကြည့်အောင်ထုချပစ်လိုက်တယ်ဘာမှယွင်းမှမရှိစေဘူးပေါ့ဒါပေမဲ့အဲ့ဒီနေ့ညမှာပဲသူကထပ်ပြီးပြန်လဲရှင်တန်လာပြန်တယ်ဆွမ်းအားကလည်းနောက်ထပ်တစ်ခါနှစ်ဆတိုးလာပြန်တယ်မဟုတ်တော့ဘူးဒီအမျိုးသမီးကဟက်ကတုံးထားတာလားကျွန်တော်လုံးဝစကားမဲ့သွားရတယ်တေရင်ပြန်ရှင်းနိုင်တယ်လို့ပို့ပြီးတော့လဲတမလာတာကိုပို့ပြီးခေါင်းကက်ရတာကတော့ဖုံးကွယ်ထားတဲ့စင်ကဲပြောင်းလဲသူတယောက်ကအမောင်ထဲကနေစူးမှုချင်းကိုကူညီပေးနေတာပဲမိမိရဲ့တိုက်ခိုက်မှုကသူ့ကိုထိတော့မဲ့အချိန်တိုင်းမှာတစုံတစ်ခုသောလှုပ်ဝက်ဆန်းကျဲတဲ့ဆွမ်းအားကြောင့်တစ်စက္ကန့်လောက်ရပ်တန့်သွားတတ်တယ်လို့ကြည်စံကိုတောင်လေထဲမှာကွေ့ဝိုက်သွားအောင်လုပ်နိုင်တယ်အမောင်ထဲမှာပုံနေတဲ့ဒီစင်ကဲပြောင်းလဲသူကတော့တကယ်တော့ရုံရွရွှေပဲဖြစ်တယ်သူကအရင်ကစောင့်ကြည့်ချက်အရာလူနေအိမ်ယာဝင်းထဲမှာဖုတ်ကောင်ပရင်တကောင်ကအမောင်ထဲကနေဖုတ်ကောင်တွေအားလုံးကိုထိန်းချုပ်နေပုံရတာကိုတွေ့ရှိခဲ့တာကြောင့်အတန်လွင့်နီစနစ်ကတဆင့်စူးမှုကျင်နဲ့ပူပေါင်းပြီးမိမိကိုပြောက်သူလို့ခေါ်တဲ့လှုပ်ဝက်ဆန်းကျဲတဲ့အထူးကျွမ်းကျင်သူအဖြစ်ဟန်ဆောင်ကအတူတူဖုတ်ကောင်ပရင်ကိုတက်ဖြတ်ဖို့အစီအစဉ်ချမှတ်ခဲ့တာဖြစ်တယ်စူးမှုကျင်ကစိတ်တူကိုယ်တူအဖော်နဲ့ကြုံတွေ့ရတဲ့ထင်ပြီးပူပေါင်းဖို့ဝမ်းမြောက်ဝမ်းသာသဘောတူခဲ့တဲ့လှုပ်ရှားမှုပြုလုပ်မဲ့ညမှာစူးမှုကျင်ကတကားဝမှာဝတ်တုပ်ကိုဆွဲဆောင်ပြီးလူနေအိမ်ယာဝင်းထဲကိုအောင်မြင်စွာဝင်ရောက်နိုင်ခဲ့ပေမဲ့ငါးမတိုက်အရှိမှာကျွန်တော်ကိုယ်တိုင်တားဆီးခြင်းခံလိုက်ရတယ်ကျွန်တော်ကခုနှစ်လွားကသမီးလေးချီချီကိုကာကွယ်ဖို့အတွက်ဖုတ်ကောင်ရုပ်သေးတွေအားလုံးကိုငါးမတိုက်ပတ်ဝန်းကျင်မှာစူးစီးထားခဲ့တာဖြစ်တယ်။ဒါမှကိုကင်ထားတဲ့ကျွန်တော်ကပြင်းထန်စွာတိုက်ခိုက်ခဲ့ပြီးလှုပ်ရှားမှုတိုင်းကရက်ဆက်လွန်လာကပုံမှန်ရက်တွေကနူးညံ့တိမ်မွေးမှုမျိုးလုံးဝမရှိဘူး။ရိုးရိုးရွှေကနမက်တတိုက်နှစ်လွားကနေအမောင်လေးကစောင့်ကြည့်ပြီးအချိန်ထိန်းချုပ်မှုစွမ်းရည်နဲ့မိမိရဲ့အသက်အန္တရာယ်ရှိတဲ့တိုက်ခိုက်မှုတွေကိုထပ်ခါတလဲလဲတားဆီးပေးခဲ့ပေမဲ့စူးမှုကျင်ဒဏ်ရာမရအောင်ကာကွယ်ပေးဖို့ပဲယုံကြည်ချက်ရှိပြီးစူးမှုကျင်ကမိမိကိုဒဏ်ရာရအောင်လုပ်တာကိုတော့လုံးဝခွင့်မပြုဘူး။စူးမှုကျင်မှာဘာလို့ရမှန်းမသိဖြစ်ရတယ်ဒီကိုပြောက်သူကတကယ်တော့ဘယ်ဘက်ကလဲမိမိကဒီဖုတ်ကောင်ကိုတိုက်ခိုက်တာကိုလည်းတားဆီးခံရတာကိုရိုးရိုးရွှေကစကားတခုံးပဲလှမ်းပြောခဲ့တယ်ဒီဖုတ်ကောင်ကိုရှင်သွားထိလို့မရဘူးတိုက်ပွဲကပိုပြီးပြင်းထန်လာတယ်စူးမှုချင်းကငါးမတိုက်သေးကိုအသေးလဲတိုးဝင်ခြင်းပေမဲ့ကျွန်တော်ကြောင့်အသေးလဲတားဆီးခံထားရတယ်ကျွန်တော်ဆူဆူဝါဝါအော်ဟစ်တန်တွေထွက်ပေါ်စေခဲ့တယ်အနည်းဆုံးဆွေးမျိုးကိုကာကွယ်ဖို့အတွက်အသေးလဲစူးစမ်းတဲ့အဲ့ဒီဒေါသကလူနေအိမ်ယာဝင်းတစ်ခုလုံးရဲ့အပူချိန်ကိုတောင်ကျဆင်းသွားစေခဲ့တယ်ဒီအချိန်မှာပဲရိုးရိုးရွှေကနောက်ဆုံးတော့အမှန်တရားကိုရှာဖွေတွေ့ရှိသွားခဲ့တယ်စူးမှုချင်းကငါးမတိုက်စီကိုပြေးဝင်တဲ့အခါလူနေအိမ်ယာဝင်းတွင်းကဖုတ်ကောင်တွေအားလုံးကငါးမတိုက်စီကိုယူသွတ်စွာတိုးဝင်လာကြတယ်။သူတို့ကာကွယ်နေတာကဖုတ်ကောင်ပရင်တစ်ခုခုမဟုတ်ပဲခုနှစ်လွားကမိမိကိုပဲဖြစ်တယ်။ပြီးတော့ဖုတ်ကောင်တွေအားလုံးကိုအသက်နဲ့လဲပြီးကာကွယ်ဖို့အမိန့်ပေးထားတဲ့သူကတော့မိမိရဲ့ဖုတ်ကောင်ဖေဖေပဲဖြစ်တယ်။ဒါဆိုရင်ဖေဖေကဖုတ်ကောင်ပရင်လားတဲလွန်စားတွေအားလုံးကဒီအချိန်မှာဆက်သွားခဲ့ပြီးသူ့ရဲ့ဖုတ်ကောင်ဖေဖေဟာသူ့အမြဲတမ်းတက်ဖြတ်ချင်နေတဲ့ဖုတ်ကောင်ပရင်ဖြစ်နေတာပဲ။မိမိကတကယ်ကိုဦးကြောင်ကြောင်နိုင်တာပဲရိုးရိုးရွှေကမိမိဖေဖေရဲ့နျူကလ িয়ার ဆေးကိုတူးထုတ်ပြီးမိမိဖေဖေကိုပြန်ကျွေးမိတော့မလို့ပဲ
နားလည်သွားပြီးနောက်မှာသူကချက်ချင်းစူးမှုခြင်းပေါ်အကူအညီပေးမှုကိုရပ်တန့်လိုက်တယ်အမောင်တဲကအကူအညီဆုံးရှုံးသွားတဲ့စူးမှုခြင်းကခဏချင်းတွင်မှာအခြေအနေနှိမ့်ကျသွားခဲ့တယ်ကျွန်တော်စင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်၃ကောင်နဲ့မိမိကိုယ်တိုင်ပူးပေါင်းပြီးဝိုင်းရံတိုက်ခိုက်ကသူ့ကိုတဲအိတ်လိုမျိုးအပြင်းထန်ရိုက်နှက်ဆုံးမလိုက်တယ်ကိုပြောက်သူရှင်ကတကယ်ကိုတွင်းချောက်ထဲဆွဲချတာပဲစူးမှုခြင်းတတိမလစ်ခင်နောက်ဆုံးအတွေ့ပဲဖြစ်တယ်ကျွန်တော်သူ့ကိုညှစ်ပြီးတတိလစ်သွားအောင်လုပ်ပြီးနောက်စာတစောင်ရေးပြီးသူ့စီပစ်ပေးလိုက်တယ်ကောင်းကောင်းအသက်ရှင်မှာမင်းတည်သွားရင်ရဲစခန်းကလူတွေအားလုံးမင်းနဲ့အတူအလောင်းဖော်ခံရလိမ့်မယ်မိခင်စိတ်သက်တွေပောက်ကွဲနေတဲ့စူးမှုခြင်းကမျောလင့်ထားတဲ့အတိုင်းပဲလက်လျှော့အရှုံးပေးလိုက်တဲ့သူကမိမိကြောင့်တခြားလူတွေအသက်ဆုံးရှုံးရမယ့်အရာကိုမလုပ်နိုင်တာကိုနောက်ရက်တွေကတဖြည်းဖြည်းတည်ငြိမ်လာခဲ့တယ်ကျွန်တော်နေတိုင်းလျှက်စီးနဲ့လက်ရည်ရှင်ပြီးတိုက်ခိုက်ရေးနည်းစနစ်တွေကိုမြင့်တင်တယ်လို့တမီးလေးချီချီအတွက်လည်းတင်ယူရေးဆက်နဲ့စားလုံးကတ်တွေကိုအထူးရှာဖွေပေးခဲ့တယ်ကလေးငယ်လေးရဲ့ကြီးထွားမှုနှုန်းကအလွန်မြန်ဆန်ပြီးအခုဆိုရင်စာဖတ်စာရေးအတွက်ချက်တွေတောင်လုပ်နိုင်နေပြီကျွန်တော်မိမိသမီးလေးမှာထူးခြားတဲ့ပါရမီရှိတယ်လို့ပဲခံစားရတယ်ရိုးရိုးရွှေကတော့တင်ယူရေးဆက်ကိုအတူခိုးပြီးအာနဲ့စကားပြောတင်တယ်လို့ဟန်ဆောင်နေရတာမို့စိတ်ထဲမှာတော့အလွန်ဘာလို့ရမှန်းမသိဖြစ်ရတယ်သူအရင်ဘဝကနာမည်ကြီးတက္ကသိုလ်ကမဟာတန်းတောင်အောင်မြင်ခဲ့တာကိုအခုတော့ကလေးငယ်ရဲ့အခြေခံပညာကိုပြန်သင်နေရတာကိုတစ်ချိန်တည်းမှာပဲသူကနေတိုင်းကျွန်တော်အပြင်ထွက်တဲ့အချိန်မှာတိတ်တဆိတ်တိုက်အောက်ဆင်းပြီးစူးမှုခြင်းနဲ့စကားပြောတယ်အမျိုးသမီးကြီးတယောက်နဲ့အမျိုးသမီးငယ်တယောက်ကအဆင်ပြေပြေပေါင်းတင်နိုင်ကြပြီးစူးမှုခြင်းကဒီအဖြစ်ကင်းပြီးချစ်စရာကောင်းတဲ့မိန်းကလေးငယ်အပေါ်ဘာတတိမှမထားပဲမိမိရဲ့အချက်လက်တွေကိုအကုန်ပြောပြခဲ့တယ်ရိုးရိုးရွှေကတော့ဒီ9ချိန်တည်းရဲမေကိုဘလို့သိမ်းသွင်းရမလဲဆိုတာစိတ်ထဲကနေတိတ်တဆိတ်တွက်ချက်နေတယ်ဘာပဲဖြစ်ဖြစ်တစ်ဖက်လူကအနာဂတ်မှာမြေကဘာအဆင့်ကိုချိုးဖျက်နိုင်မဲ့အလားအလာရှိတာကိုအကယ်၍ဆွဲဆောင်နိုင်ရင်ကြီးမားတဲ့အကူအညီဖြစ်လိမ့်မယ်ကျွန်တော်သမီးလေးချီချီကစူးမှုခြင်းနဲ့စကားပြောရတာကိုဝါသနာပါတာကိုတွေ့ရှိခဲ့ပေမဲ့လည်းမကန့်ကွက်ပါဘူးဘာပဲဖြစ်ဖြစ်လူသားတစ်ယောက်ကကလေးငယ်လေးနဲ့ပုံမှန်ဆက်သွယ်စကားပြောနိုင်တာကကောင်းတဲ့အချက်ပဲဒါပေမဲ့တစ်ချိန်စီတိုင်းမှာစူးမှုခြင်းရဲ့တန်ချေခြင်းကိုတိတိကျကျခတ်ထားတယ်လို့လျှက်စီးနံပါတ်1ကိုလည်းတိတိကျကျစောင့်ကြည့်ခိုင်းထားတယ်ရုတ်တရက်တနေ့မှာဖုတ်ကောင်ရုပ်သေးစီကနေတရင်အသေးရောက်လာတဲ့အဝေးကလမ်းမပေါ်မှာအရင်ကမမြင်ဘူးသေးတဲ့ဒုတိယအဆင့်ဖြည့်ဆည်းသူတိုင်ရန်ဖုတ်ကောင်ပေါ်လာခဲ့တယ်ဒီဖုတ်ကောင်ရဲ့လက်မောင်းနှစ်ဖက်ကလုံးဝလက်သေးခြေသေးတွေအဖြစ်ပြောင်းလဲနေပြီးခွန်အားနဲ့အရှိန်ကအထုပ်ထိပ်ထိကြောက်စရာကောင်းနေတယ်လူသားစင်ကဲပြောင်းလဲသူတယောက်ကသူ့ကြောင့်ရုပ်ပြက်စင်ပြက်ထွက်ပြေးနေရတယ်အဲ့ဒီလူကတော့အရင်ကကျွန်တော်ရဲ့ဖုတ်ကောင်ရုပ်သေးနဲ့လက်ရည်ရှင်ဘူးတဲ့ခွန်အားကြီးမျိုးသားတမဏိတိုင်ထဲကျူးပဲဖြည့်ဆည်းသူတိုင်ရန်ဖုတ်ကောင်ခန္ဓာကိုယ်ပေါ်ကဒဏ်ရာတွေကအလိုလျောက်ပြန်လဲကောင်းမွန်နိုင်တာကြောင့်ထဲကျူးကဓာတ်နဲ့အချက်မြောက်များခုတ်ခဲ့ပေမဲ့လည်းအလကားဖြစ်ခဲ့ပြီးနောက်ဆုံးမှာတမဏိတိုင်ထဲကျူးကကျင်းမြောက်နဲ့လမ်းကြားတဲ့တိုးဝင်မှာကတိကတ်အသက်ရှင်ခဲ့တာဖြစ်တယ်ကျွန်တော်စိတ်ထဲလှုပ်ရှားသွားတဲ့ဒီတိုင်ရန်ဖုတ်ကောင်ကတမ္မာလုံးနဲ့အရှိတက်တက်ကနေရင်ဆိုင်ရင်ပြန်ပဲမဟုတ်ဘူးဒါပေမဲ့မိမိမှာပိုကောင်းတဲ့နည်းလမ်းရှိတယ်ကျွန်တော်လက်စည်းကိုတိုင်ရဖုတ်ကောင်ကိုရဲစခန်းအနီးစီဆွဲဆောင်ခေါ်ယူဖို့ထိန်းချုပ်လိုက်တဲ့ကွက်တီပဲစူးမှုခြင်းကအပြင်ကနေပစ္စည်းရှာဖွေပြီးပြန်လာတာဖြစ်တယ်။ဒီတိုင်ရဖုတ်ကောင်ကိုမြင်တော့စကားအများကြီးမပြောဘဲသူ့ရဲ့အာယုံကိုဆွဲဆောင်ပြီးရဲစခန်းကလူတွေကိုကာကွယ်ပေးခဲ့တယ်။စူးမှုခြင်းကတိုင်ရဖုတ်ကောင်နဲ့ပြင်းထန်စွာတိုက်ခိုက်ပြီးနောက်တိုက်လို့မနိုင်မှန်းသိတာကြောင့်သူ့ကိုစီဆိုင်စီကိုဆွဲဆောင်ခေါ်ယူခဲ့တယ်။တနက်နဲ့စီကန်ကိုပြစ်ခွဲလိုက်တာကြောင့်စီဆိုင်ကခဏချင်းတွင်းမှာပြင်းထန်တဲ့မီးတောက်တွေထွက်ပေါ်လာပြီးတိုင်ရဖုတ်ကောင်ကမီးပင်လယ်ထဲကနေရုန်းကန်ပြီးထွက်လာခဲ့တယ်။တကူလုံးမဲကျွမ်းနေပေမဲ့မတည်သေးဘူး။ဒါပေမဲ့ဒဏ်ရာကတော့အလွန်ပြင်းထန်နေပြီ။ကျွန်တော်ချက်ချင်းပဲဝတ်တုပ်နံပါတ်2နဲ့လျှက်စီးကိုအရှိကိုတက်ခိုင်းလိုက်တယ်။ဒဏ်ရာပြင်းထန်နေတဲ့တိုင်ရဖုတ်ကောင်ကဝတ်တုပ်ရဲ့တတန်ကျော်လေးတဲ့တန်တုပ်ရဲ့ယူသွတ်စွာရိုက်နှက်မှုကိုဘလို့မှမတောင့်ခံနိုင်ပဲလင်းမြန်စွာပဲမတ်တက်မရက်နိုင်တော့ဘူး။လျှက်စီးကအခွင့်အရေးယူပြီးတမဏိဓာတ်နဲ့မနာရန်ခုတ်ဖြတ်တာကြောင့်နောက်ဆုံးမှာတိုင်ရဖုတ်ကောင်ကိုတက်ဖြတ်နိုင်ခဲ့တယ်။ဒုတိယအဆင့်နျူကလ িয়ার စစ်ကိုထုတ်ယူပြီးနောက်ကျွန်တော်အလွန်ဝမ်းသာသွားပေမဲ့ဒီတစ်ချိန်မှာတော့ဝါမျိုးဖို့မလောတော့ဘူး။အရင်ဆုံးသမီးလေးချီချီအတွက်အစားအစာပြင်ဆင်ပေးပြီးကာကွယ်ရေးတွေကိုစီစဉ်ပြီးမှဒီနောက်မှလေးမှတ်တိုက်ကိုလာပြီးနျူကလ িয়ার စစ်ကိုမျိုးချလိုက်တယ်။ကြီးမားတဲ့စွမ်းရည်တွေကကျွန်တော်ကိုတတိယအဆင့်သို့အောင်မြင်စွာချိုးဖျက်သွားစေခဲ့တယ်ခန္ဓာကိုယ်အရေးသွေးကအရေးသွေးပိုင်းပြောင်းလဲမှုဖြစ်ပေါ်ခဲ့တယ်လို့စိတ်ဝိညာဉ်စွမ်းအားကလည်းအစမတန်ပေါက်ကွဲလာခဲ့တယ်ထိန်းချုပ်မှုအတိုင်းအတာကတောင်းမီတာကနေ10ကနန်းကီလိုမီတာအထိတိုးချဲ့သွားခဲ့ပြီးထိန်းချုပ်နိုင်တဲ့တာမန်ဖုတ်ကောင်ရုပ်သေးကအကောင်ရချီအထိရှိလာကဒုတိယအဆင့်စင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်ရုပ်ကိုလည်းတက်တောင့်တက်တာထိန်းချုပ်နိုင်လာတယ်ကျွန်တော်အချိန်ပိုင်းမှာတော့အချိန်ပြင်းဖုတ်ကောင်လျှက်စီးကိုတာလွန်နိုင်တယ်လို့အရှိတဲကနေတင်ကာတန့်ဖုတ်ကောင်ဝတ်တုပ်ကိုနောက်ဆုတ်သွားအောင်လုပ်နိုင်တယ်အခုချိန်ကမိမိကမှကဘာပြက်ကရှင်တန်သူတယောက်ရဲ့ပုံစံနဲ့တူတော့တယ်တတိယအဆင့်ကိုချိုးဖျက်ပြီးမကြခင်မှာပဲကျွန်တော်နောက်ထပ်ခန္ဓာကိုယ်ကားသေးစားလေးလိုမျိုးကြီးမားတဲ့ဒုတိယအဆင့်တန့်ဖုတ်ကောင်ကိုတင်သွင်းခဲ့ပြီးဝတ်တုပ်နံပါတ်2လို့နာမည်ပေးကသူ့ကိုတတန်ကျော်လေးတဲ့တထုတုပ်ရှည်ကြီးတစ်ခုတက်ဆင်ပေးလိုက်တယ်ဝတ်တုပ်နံပါတ်2ကတုတ်တစ်ချက်ရိုက်ချလိုက်ရင်ကားကိုတန်လိုတန်စားဖြစ်သွားအောင်ရိုက်ချနိုင်တယ်လို့ပြစ်ပေါက်လိုက်ရင်ဘီလက်မြင်နေရန်ကိုတောင်ဖောက်ထွက်သွားနိုင်တယ်ဝတ်တုပ်နံပါတ်2ကလူနေအိမ်ယာဝင်းတကားကြီးမှာစောင့်နေတာကြောင့်စင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်တွေတောင်မကတ်ဝင်ကြတော့ဘူးတစ်ဖက်မှာလည်းချီချီကတိတ်တဆိတ်နဲ့အဆင့်3ကိုကူးပြောင်းသွားခဲ့တယ်အစစ်တက်သွားပြီးနောက်ပိုင်းသူမရဲ့စိတ်ဆွမ်းရင်ကတိတိတတ်တာအားကောင်းလာပြီးတမိုးတွေကိုအချိန်ပြင်းပြင်းနဲ့ပြစ်ခတ်နိုင်စွမ်းရှိလာခဲ့တယ်။ဒါကိုအချိန်ဆွဲဆက်နိုင်တဲ့စွမ်းရည်နဲ့ပါပေါင်းဆက်လိုက်ရင်ဘသူကိုမဆိုအတန်တိတ်အသက်နှုတ်နိုင်တဲ့အထိဖြစ်လာခဲ့ပြီးကဘာပြက်ကက်ကြီးတစ်ခုလုံးမှာဆိုရင်တော့သူမဟာလူသားတွေကထိပ်သီးအဆင့်စွမ်းအားရှင်တယောက်ပေါ်ဘယ်ချိန်ကလေးကရှိနေမှမသိတဲ့တွေးတက်တာတိုင်းစာအုပ်တအုပ်ကျွန်တော်ချေရင်မှာရောက်နေတာကိုတွေ့လိုက်ရတယ်။အစကတော့ဆရာကြီးတယောက်ယောက်ခြံထားခဲ့တဲ့လှုပ်ဝက်ကျန်းစာအုပ်မှတ်နဲ့ကျွန်တော်လည်းအားကျိုးမှန်တက်လေ့ကျင့်တော့တာပေါ့။တကယ်တော့အဲ့ဒါကရွရွှေကလေ့ကျင့်ခန်းစာအုပ်ပေါ်မှာခိုးရေးပြီးကျွန်တော်စီပြပေးထားမှန်းပဲသိပါမလဲ။ဒီဓာတ်တိုင်းဟာသွေးကိုအခြေခံပြီးလူတက်ငွေဖြစ်ပြောင်းလဲရတာဖြစ်လို့အထုပ်ထိပ်ရောက်သွားရင်လက်နက်တောင်မလိုတော့ပဲမိမိကိုယ်ထဲကထွက်လာတဲ့သွေးတက်ငွေကတင်လောကမှာအထက်မြက်ဆုံးဓာတ်သွားဖြစ်လာမှာပါကျွန်တော်လေ့ကျင့်ပြီးနောက်မှာအလင်းမြန်တိုးတက်လာပြီးတိုက်ခိုက်ရေးစွမ်းရည်ကတိတိတတ်တာမြင့်တက်လာခဲ့တယ်ဒါပေမဲ့အေဂျင့်မှုကကြကြမခံခဲ့ပါဘူး
အသက်ရှင်ကျန်ရစ်သူများစခန်းကနေရိတ်ခါရှာဖို့ထွက်လာတဲ့ငါရောက်ပါဆွမ်းအားရှင်အဖွဲ့တစ်ဖွဲ့ကျန်းဟန်မျိုးကိုရောက်လာခဲ့တယ်။သူတို့ကနေကြီးလူနေအိမ်ယာဝင်းအနီးနားကရိတ်ခါတွေအကုန်ပြောင်းတလင်းခါနေတာကိုသတိထားမိသွားကြတယ်။ပြီးတော့ရိတ်ခါတွေတဲနေတဲ့ကျွန်တော်ရဲ့စွန်ဘီအယုတ်တစ်ဖွဲ့ရဲ့နောက်ကိုခြေရခံလိုက်ရင်အိမ်ယာဝင်းစီရောက်လာပြီးညဘက်မှာတတိုင်းကိုကြော်ဖြတ်ဝင်ခဲ့ကြတယ်။ဒါပေမဲ့သူတို့မသိတာကတတိုင်းပေါ်ကနေခြေချလိုက်ကြတဲ့ကကျွန်တော်သိနေခဲ့ပြီဆိုတာပါပဲ။ကျွန်တော်ရဲ့စွန်ဘီအယုတ်တစ်ဖွဲ့ကြီးကစင်ကဲစွန်ဘီတွေကိုအလျင်အမြန်ဝိုင်းရန်လိုက်တယ်။လက်စီးနံပါတ်2ကဆွမ်းအားရှင်တယောက်ကိုချက်ချင်းခုတ်တက်လိုက်တယ်လို့သူညတုတ်ကြီးရဲ့လက်နဲ့နှစ်ဖက်ကလည်းအနီးကတိုက်ခိုက်ရေးသမားဆွမ်းအားရှင်2ယောက်ကိုနောက်လန်သွားအောင်ထုရိုက်ပစ်လိုက်တယ်။ရုံးရင်ဆန်ခတ်ဖြစ်နေတဲ့ကြားထဲကနေကျွန်တော်ကိုယ်တိုင်ဝင်ပါပြီးတွေးတက်သားတိုင်းရဲ့ပြတ်သားတဲ့တစ်ချက်တည်းနဲ့ခုတ်ချက်ကြောင့်ထွက်ပြေးဖို့ကြိုးစားနေတဲ့နောက်ဆုံးဆွမ်းအားရှင်ကောက်ကျန်တယောက်ခန္ဓာကိုယ်နှစ်ပိုင်းပြတ်သွားတော့တယ်။သူတို့စီကနေအသက်ရှင်ကျန်ရစ်သူများစခန်းရဲ့တက်တေခံကပ်ပြားတွေကိုရှာဖွေတွေ့ရှိခဲ့တယ်။လူသားအဖွဲ့အစည်းတွေရဲ့ဖွံ့ဖြိုးမှုကထင်ထားတာထက်ပိုမြန်နေပြီးဆန်းရှိုင်းအိမ်ယာဝင်းဟာလည်းတနေ့နေ့မှာလူသိရှင်ကြားဖြစ်သွားတော့မယ်ဆိုတာကျွန်တော်ရိပ်မိလိုက်တယ်။ဒါကြောင့်အိမ်ပြောင်းဖို့ဆုံးဖြတ်လိုက်တဲ့ဥတီချက်ကတော့မြို့စင်ချီဖုံးကချင်းရွှေစိုက်ပျိုးရေးခြံပေါ့။အဲ့ဒီနေရာကကျဲဝန်းပြီးစိုက်ပျိုးလို့ရတဲ့မြေစီလွှာရှိတဲ့အပြင်လူသားတွေရဲ့အုပ်စုတွေနဲ့လည်းဝေးကွာတယ်။အနီးအနားမှာဇွန်ဘီတွေအများကြီးရှိလို့စစ်အင်အားထပ်ဖြည့်ဖို့လည်းလွယ်ကူတယ်။အရေးကြီးဆုံးကတော့သမီးလေးချီချီအတွက်ပိုကောင်းတဲ့ကြီးပြင်းမှုပတ်ဝန်းကျင်ကိုပေးနိုင်ဖို့ပါပဲ။သမီးလေးကိုတန်ကွန်ဂရစ်အဆောက်အုံတွေထဲမှာပဲအမြဲပိတ်လောက်မထားခြင်းဘူး။သူမအတွက်နေအောင်ကြီးလက်ဆက်တဲ့လေထုနဲ့ဟင်းသီးဟင်းရွက်တွေလိုအပ်တယ်။ဟင်းသီးဟင်းရွက်အကြောင်းပြောရရင်သမီးလေးကိုတနာမိတယ်။ဒီလောက်အချိန်ကြာကြီးအထိအစားတောက်ကတိတ်ပြီးတသမတ်သေးဖြစ်လွန်းနေခဲ့တာ။နေ့တိုင်းလုံးမုံထမင်းကြော်ဆန်ပြုတ်ပဲကျွေးနေရပြီးဟင်းရွက်တစ်ဖက်တောင်မပါခဲ့ဘူး။ခြံကိုရောက်ရင်တော့ဇွန်ဘီရုပ်တွေကိုခိုင်းပြီးလေယာတွေဖော်ထုတ်စိုက်ပျိုးပြီးသမီးလေးကိုလက်ဆက်တဲ့တတိဝက်လန်တွေကျွေးရမယ်။မထွက်ခွာခင်မှာဖြည့်ရှင်းရမယ့်ကိစ္စတစ်ခုကြံသေးတယ်။အဲ့ဒါကစူးမှုချင်းပဲ။သူမရဲ့ရှင်ပြန်ထမြောက်နိုင်တဲ့စွမ်းရည်ကတကယ်ကိုကင်တွေရခက်ခဲလွန်းတယ်။စွန့်လို့ရမှလည်းနှမျောသလိုဆွဲထားဖို့လည်းမလွယ်ဘူး။ဒါပေမဲ့ဒီနေရာကနေထွက်သွားတော့မှဖြစ်လို့သူမကိုလှုပ်ပေးလိုက်ပြီးနောက်ဘယ်တော့မှမဆုံတွေ့ကြတော့တာကပိုကောင်းပါလိမ့်မယ်။ကျွန်တော်ဆုံးဖြတ်ချက်ကိုသမီးလေးချီချီကိုပြောပြတော့သမီးလေးကလိမ္မာပါနဲ့စွာခေါင်းညှိပြီးမမကသမီးတို့နဲ့လိုက်ချင်ပါမလားလို့မေးတယ်။စူးမှုချင်းရဲ့စိတ်နေသဘောထားအရရဲစခန်းကအသက်ရှင်ကျန်ရစ်သူတွေကိုပြစ်မထားနိုင်ပဲလိုက်လာမှာမဟုတ်ဘူးဆိုတာကျွန်တော်ကောင်းကောင်းသိတယ်။ဒါပေမဲ့ရုံရွှေကကျွန်တော်မရိပ်မိခင်မှာပဲစူးမှုချင်းရဲ့လက်ထဲကိုစာရွက်လေးတစ်ရွက်ခိုးထည့်ပေးလိုက်တယ်။အဲ့ဒီပုံမှာရေးထားတာကချင်းရွှေစိုက်ပျိုးရေးချမ်းနဲ့စူးမှုချင်းမထွက်ခွာခင်မှာရုံရွှေကိုမေးခဲ့တယ်။မင်းငါတို့ရဲ့ဂတိကိုမှတ်မိသေးရဲ့လား။ရုံရွှေကပြုံးပြီးပြောလိုက်တယ်။တကယ်လို့တနေ့နေ့မှာမမထင်ထားသလောက်ဒီကဘာကြီးကမလှပဘူးဆိုတာသိသွားတဲ့အခါတခြားသူတွေကိုမကာကွယ်ချင်တော့တဲ့အခါကျရင်သမီးကိုပဲလာကာကွယ်ပေးဖို့မမေ့နဲ့နော်စူးမှုချင်းတယောက်ခြေတလန်းချင်းထောနဲ့ရဲစခန်းကိုပြန်ရောက်တဲ့အခါမှာတော့သူမကိုစိတ်နှလုံးကြေကွဲစေမဲ့မြင်ကွင်းတစ်ခုကိုတွေ့လိုက်ရတယ်။သူမအသက်နဲ့လဲပြီးကာကွယ်ပေးခဲ့တဲ့အသက်ရှင်ကျန်ရစ်သူတွေဟာလူသားစားတဲ့မိစ္ဆာတွေဖြစ်ပြောင်းလဲသွားကြပြီးသူတို့ဟာအောက်တန်းကြတဲ့လောက်ရက်မှာပူပေါင်းမပါဝင်တဲ့ရဲမေတွေအားလုံးကိုတက်ပစ်ခဲ့ကြတဲ့အပြင်စူးမှုချင်းကိုပါရဲဆက်ဆက်တက်ပစ်ခဲ့ကြတယ်။ဒါပေမဲ့စူးမှုချင်းဟာတတိယအကြိမ်မြောက်ဖြစ်ပြန်လဲရှင်တန်လာခဲ့ပြီးသူမရဲ့စွမ်းအားကအစမတန်ပေါက်ကွဲထွက်လာခဲ့တယ်။သူမဟာအဲ့ဒီလူသားစားတဲ့တိရစ္ဆာန်တွေကိုတယောက်မကြံမိမိလက်နဲ့တင်အပြတ်ရှင်းပစ်လိုက်တယ်။နောက်ဆုံးကျန်တဲ့လူငယ်လေးတယောက်ကတော့ဒူးထောက်ပြီးတောင်းပန်ရှာတယ်စူရဲအရာရှိကြီးမမကလူကောင်းတယောက်ပါကျွန်တော်ကရှင်းတန်ချင်းယုံတင်ပါတမင်လောက်တာမဟုတ်ပါဘူးစူးမှုချင်းလှည့်ထွက်သွားဖို့စူးစမ်းစင်မှာပဲနောက်ကျောဘက်ကနေတနက်မောင်းတင်တန်ထွက်လာခဲ့တယ်သူမလျက်စီးလို့လှည့်ပန်းပြီးအဲ့ဒီလူငယ်ရဲ့နံရိုးတွေကိုလက်တိတစ်ချက်ထဲနဲ့ရိုက်ချိုးပစ်လိုက်တယ်ဘာလို့လဲဘာလို့ငါ့ကိုထပ်ပြီးလှည့်စားရတာလဲမြေပြင်ပေါ်ကအလောင်းတွေကိုကြည့်ပြီးစူးမှုချင်းရဲ့စိတ်တွေတစစီကြေကွဲသွားခဲ့ရတယ်သူမရုံရွှေပြောခဲ့တဲ့စကားကိုတတိယသွားတယ်တကယ်လို့အဲ့ဒီလူတွေကမမရဲ့ကာကွယ်မှုကိုမထိုက်တန်ဘူးဆိုရင်ကောဟုတ်တာပေါ့ဒီလိုရုံမာတဲ့တိရစ္ဆာန်တွေကသူမရဲ့ကာကွယ်မှုကိုတကယ်ပဲထိုက်တန်လို့လားလက်ထဲကချင်းရွှေစိုက်ပျိုးရေးချမ်းလို့ရေးထားတဲ့စာရွက်လေးကိုကြည့်ရင်စူးမှုချင်းဟာသူမတစ်သက်လုံးပေးဆက်ခဲ့တဲ့ရဲစခန်းကိုနောက်ဆုံးတစ်ခေါက်ကြည့်ပြီးညမောင်မောင်ထဲမှာပျောက်ကွယ်သွားခဲ့တော့တယ်။သမီးလေးချီချီမမသမီးစီကိုလာနေပြီးထွက်ခွာမဲ့နေ့မှာတော့ကုန်တင်ကားကြီး9စီးဟာဆိုင်းဆိုင်အိမ်ယာဝင်းထဲကနေခန့်ညားထဲဝါစွာမောင်းနှင်ထွက်ခွာလာခဲ့တယ်။အဲ့ဒီကားရဲ့မောင်းနှင်သူနေရာမှာထိုင်နေတာတွေကတော့စွန်ဘီတွေပဲဖြစ်ပါတယ်။ရင်မောင်းတွေရဲ့နောက်ွယ်မှာတော့လက်နက်အပြည့်အစုံတပ်ဆင်ထားတဲ့ရာနဲ့ချီတဲ့စွန်ဘီအယုတ်တစ်ဖွဲ့ကြီးပါလာခဲ့တယ်။စွန်ဘီတွေကားမောင်းနေတဲ့မြင်ကွင်းကြောင့်လမ်းဘေးဝဲရာကအသက်ရှင်ကျန်ရစ်သူတွေဆိုရင်အံ့ဩလုံးလို့ပါဇက်အဟောင်းသားဖြစ်ကြံခဲ့ရတယ်။စတိုးဆိုင်တစ်ဆိုင်ထဲမှာရိတ်ခါရှာနေတဲ့စွမ်းအားရှင်တယောက်ဆိုရင်ကုန်တင်ကားကြီး9စီးဝူးကနေဖြတ်မောင်းသွားတာကိုကိုယ်တိုင်မြင်လိုက်ရပြီးကားမောင်းသူတွေကရုပ်ဆိုးဆိုးစွန်ဘီမျက်နှာကြီးတွေဖြစ်နေတာကြောင့်ငါမျက်စိမားနေတာလား။စွန်ဘီတွေတောင်ကားမောင်းတက်နေပြီလားလို့ရေရုပ်မိတဲ့အထိပါပဲ။တလန်းလုံးမှာလည်းကားတိုင်းရဲ့အတန်ကြောင့်ဆင်ကဲပြောင်းလဲနေတဲ့စွန်ဘီတွေဆွဲဆောင်ခံရပြီးရောက်လာကြတယ်။ကျွန်တော်ကတော့လာသမျှအကုန်လက်ခံပြီးစိတ်ဆွမ်းအင်နဲ့ထိန်းချုပ်ကစွန်ဘီတက်ဖွဲ့တဲ့တင်သွင်းလိုက်တယ်။အင်အားလျှော့မသွားတဲ့အပြင်ပိုပြီးတော့တောင်ကြီးထွားလာခဲ့သေးတယ်။ကျန်းဟိုင်မျိုးတရိတ်ဆန်ယုံနာကိုဖြတ်တန်းချိန်မှာတော့တကိုယ်လုံးရွှေအိုရောင်တောက်ပနေတဲ့အဆင့်နဲ့ဗီဇပြောင်းမွေးဟောက်ကြီးတကောင်လမ်းလေခေါင်မှာခွေနေပြီးလမ်းတစ်ခုလုံးကိုပိတ်ဆို့ထားတာကိုတွေ့လိုက်ရတယ်။အလျားကပေး20ကျော်လောက်ရှိပြီးအကြေးခွန်တွေကရွှေရောင်တစ်ဖိတ်ဖိတ်တောက်နေတာပဲ။လမ်းသွားကြည့်တဲ့ကျွန်တော်ရဲ့ဇွန်ဘီအယုတ်နဲ့ကောင်ဆိုရင်ငွေကြီးရဲ့တလုတ်တေးဝါမျိုးချင်းကိုခံလိုက်ရတယ်။ကျွန်တော်လည်းချက်ချင်းပဲအာပန်းကိုတန်တုတ်ကြီးကန်ခိုင်းပြီးရှေ့ဆုံးကနေထွက်တိုက်ခိုင်းလိုက်တယ်။တုံးနဲ့ငွေကြီးရဲ့ခေါင်းကိုလွှဲထုတ်လိုက်တာငွေကြီးတောင်မျက်စိတွေပြဝေသွားရတယ်။တုတ်ကြီးနဲ့တခြားတင်ကားဇွန်ဘီတွေကဘေးနှစ်ဖက်ကနေပိတ်ဆို့ပြီးငွေကြီးထွက်မပြေးနိုင်အောင်တားဆီးထားကြတယ်။အမြန်နှုံးမြင့်ဇွန်ဘီတွေကလည်းအုပ်စုလိုက်ဝိုင်းအောင်လာပြီးဓာတ်တွေနဲ့မွေကြီးရဲ့ခန္ဓာကိုယ်ကိုတရက်ဆက်ခုတ်ကြတော့တာပေါ့
အဆုံးဖြတ်ပေးမဲ့အချိန်မှာတော့ Tink Zombie ကအဆောက်အုံပေါ်ကနေခုန်ချပြီးငွေကြီးရဲ့အသက်ချက်ဖြစ်တဲ့9လက်မှတ်နေရာကိုလက်သေးနဲ့ကုတ်ဆွဲပြီးဒဏ်ရာကြီးဖြစ်စေခဲ့တယ်။အာပန်းကလည်းနောက်ကနေတုံနဲ့ထပ်ထုလိုက်လို့ငွေကြီးရဲ့ဥကောင်းခုန်ကြေမွသွားတော့တယ်။အဆင့်2စွမ်းအင်တလင်းကြောက်ကိုထုတ်ယူပြီးနောက်မှာအာပန်းကိုပဲကျွေးဖို့ဆုံးဖြတ်လိုက်တယ်။အဆင့်3အောက်ကတလင်းကြောက်တွေကကျွန်တော်အတွက်တိတ်မထူးခြားတော့ပေမဲ့ဇွန်ဘီအယုတ်တွေကိုတော့ပိုးတတ်မှစေနိုင်တယ်။အင်အားအများကြီးရှိနေတာထက်အရေးချင်းရှိဖို့ကပိုအရေးကြီးတာမို့ကျွန်တော်ကတော့အဆင့်မြင့်ဆင့်ကဲဇွန်ဘီတွေကြီးပဲစူးစီးထားတဲ့အထူးတစ်ဖွဲ့တစ်ခုကိုတိစောက်ချင်တာ။ရိုးရိုးရွှေကမွေကြီးရဲ့ခန္ဓာကိုယ်ကြီးကိုကြည့်ပြီးမျက်လုံးတွေထဲကျယ်ရွေလင်းသွားတယ်လို့မျိုးနဲ့ဖေဖေ။သမီးမွေသားစားခြင်းနဲ့လို့ပြောရှာတယ်။သမီးလေးခမများနေတိုင်းနှုတ်မုံနဲ့ထမင်းကြော်ပဲစားနေရလို့အန်ဂျင်ဆန်းရှိလာပြီးဒီလောက်ကြီးတဲ့မွေကြီးကိုမြင်တော့ခြေလန်းတော်မရွှေ့နိုင်တော့ဘူးပေါ့။ဒါပေမဲ့ဗီဇပြောင်းတတဝါတွေရဲ့အသားကိုလူသားတွေစားလို့ရမရကျွန်တော်တေချာမသိသေးတာမို့ဖေဖေပေးကင်းတယ်ဆိုတာတေချာမှသမီးကိုချက်ကျွေးမယ်နော်လို့ပဲချောလိုက်ရတယ်။ရိုးရိုးရွှေကနည်းနည်းစိတ်ပြတ်သွားပေမဲ့ဖေဖေရဲ့ဂရုစိုက်မှုကိုနားလဲပါတယ်။သူမစိတ်ထဲမှာတော့ဒီဗီဇပြောင်းသားတွေကစားလို့ရယုံတယ်မကပဲအင်မတန်အားရှိစေတယ်ဆိုတာသိပေမဲ့ဖေဖေကိုဘလို့မှရှင်းမပြတတ်ဘူးလေကားလန်းကြီးကတော့ရှေ့ကိုဆက်လက်ချီတက်နေခဲ့တယ်။လမ်းဘေးဝဲရာကအထက်မြင့်အဆောက်အုံတွေတဖြည်းဖြည်းပျောက်ကွယ်သွားပြီး၆တွေ့ကျပြောတဲ့တောတောင်မြင့်ဝင်းတွေအစားထိုးဝင်ရောက်လာခဲ့တယ်။မြေပုံကိုကြည့်လိုက်တော့နောက်ထပ်10မိနစ်လောက်ဆိုရင်ချင်းရွှေစိုက်ပျိုးရေးခြံကိုရောက်တော့မယ်။ညနေခင်းရဲ့နေဝင်စည်းစာကကောင်းကင်ကြီးကိုတွေးအောင်လို့ရဲရဲနေစေခဲ့တယ်။ကျွန်တော်ပြတင်းပေါက်အပြင်ဘက်ကနောက်ဆုတ်ကြံခဲ့တဲ့မြင်ကွင်းတွေကိုကြည့်ရင်ဘေးနားမှာငြိမ်ငြိမ်လေးအပြင်ကိုမေးကြည့်နေတဲ့သမီးလေးချီချီကိုလှမ်းကြည့်မိတယ်။သမီးလေးရဲ့မျက်ဝန်းထဲမှာစေးစာရောင်တွေဟပ်နေတာပဲ။ဒါဟာသူမဒုတိယအကြိမ်ပြန်လည်မွေးဖွားလာပြီးနောက်ပိုင်းဆန်ရှိုင်းအိမ်ယာဝင်းထဲကနေပထမဆုံးအကြိမ်ထွက်လာပြီးပြင်ပကဘာကိုကြည်ပူခြင်းပဲကျွန်တော်လက်ကိုဆန့်ပြီးသမီးလေးရဲ့ပါးဖောင်းဖောင်းလေးကိုအသားရဆွဲလိုက်တော့သမီးလေးကမော့ကြည့်ပြီးချိုသားတဲ့အပြုံးလေးနဲ့ဖေဖေပြင်ပကဘာကြီးကတကယ်ကြီးတာပဲနော်လို့ပြောတယ်။ဟုတ်တယ်။ပြင်ပကဘာကြီးကကြီးမားတယ်လို့အရန်လဲအနေရများတယ်။ဒါပေမဲ့ဒီကဘာကြီးကဘလို့ပဲပြောင်းလဲသွားပါစေ။သမီးလေးချီချီတာဖေဖေဘေးမှာရှိနေရင်အရာရာတိုင်းကအတိတ်ပဲရှိပါတယ်။မိုးကုတ်ဆက်ဝိုင်းစီကကျဲပြောလာတဲ့စိုက်ပျိုးရေးခြံရဲ့ပုံရိပ်ကစီးစာရောင်အောက်မှာဝိုတိုဝါတာပေါ်လာခဲ့ပြီးအဲ့ဒါကျွန်တော်တို့ရဲ့အိမ်သစ်ချင်းရွှေစိုက်ပျိုးရေးခြံပါပဲ။ချင်းရွှေစိုက်ပျိုးရေးခြံကိုရောက်တော့မြေပုံအတိုင်းတစ်တော်လန်းလေးတိုင်းမောင်းလာခဲ့ပြီးနောက်ဆုံးမှာခြံကြီးရဲ့တကားမကြီးကိုတွေ့လိုက်ရတယ်။တန်တကားကြီးရဲ့ဘေးနှစ်ဖက်မှာတစ်သားတိုင်တွေနဲ့တန်ဆူးကြိုးတွေကာရန်ထားတဲ့တိုင်းရှိပြီးတိုင်းပေါ်မှာလျှက်စစ်စီးကြောင်းသတိပေးချက်ဆိုင်းဘုတ်တွေချိတ်ထားတယ်။တန်ဆူးကြိုးတွေပေါ်မှာတော့အတင်းအဓမ္မဖျက်ဆီးထားတဲ့ခြေရလက်ရာတွေရှိနေတာပေါ့။ကျွန်တော်ကားပေါ်ကနေဒီစိုက်ပျိုးရေးခြံကိုအကျဉ်းနဲ့ကြည့်နေမိတယ်။ဒီနေရာကတိတ်ဆိတ်ပြီးသူများမျက်စိကျစရာမရှိတဲ့အပြင်အိမ်ယာဝင်းထက်အစာပေါင်းများစွာကျယ်ဝန်းလို့ကျွန်တော်နဲ့ချီပြီးတော့ဇွန်ဘီတက်ဖွဲ့ကြီးကိုပါထားဖို့လုံလောက်ပါတယ်။အရေးကြီးဆုံးကတော့ဒီနေရာကစိတ်မမိုးချက်စေပဲကလေးငယ်ကြီးပြင်းဖို့အကောင်းဆုံးနေရာပဲ။ဖေဖေသမီးတို့ရောက်ပြီလားရုံရွှေကတန်းဝေရင်မေးတယ်။ကျွန်တော်ခေါင်းငိတ်ပြပြီးဇွန်ဘီအယုတ်တစ်ဖွဲ့ကိုပျက်စီးနေတဲ့တိုင်းကနေအရင်လွတ်ပြီးစုံစမ်းခိုင်းလိုက်တယ်။ဇွန်ဘီတွေဝင်သွားတာနဲ့ကျွန်တော်မျက်ခုံးတွေတွန့်သွားရတဲ့ခြံထဲမှာ6တွေ့နေတဲ့တွေးကွက်တွေအပြည့်ပဲ။ဟင်းသီးဟင်းရွက်စိုက်ခင်းကိုအဓိကလိုက်ရှာကြည့်တော့စိုက်ခင်းတွေအကုန်ပျက်စီးနေပြီးမြေပြင်ပေါ်မှာကြီးမားတဲ့ခြေရာကြီးတွေတွေ့ရတယ်။ကြည့်ရတာဒီခြံထဲမှာဗီဇပြောင်းတရိတ်ဆန်တွေရှိနေပုံပဲ။အဲ့ဒီအချိန်မှာပဲခြံထဲကနေတိုက်ခိုက်တံတွေထွက်လာလို့ဇွန်ဘီအယုတ်တွေကိုအတန်းလာရစီဆေးလွတ်လိုက်တယ်။အိမ်မွေးတရိတ်ဆန်တွေမွေးတဲ့နေရာကိုအရောက်မှာတော့ဗီဇပြောင်းနွားတိုးကြီးတစ်ကောင်ကိုတွေ့လိုက်ရတယ်။အဆန်းဆုံးကတော့ဒီနွားကြီးဟာကြားတစ်တွေထက်တောင်ပိုရှည်ပြီးကြောက်စရာကောင်းတဲ့ဆွဲကားကြီးတွေထွက်နေပြီးမတိရတဲ့တရိတ်ဆန်အလောင်းတစ်ခုကိုကိုက်စားနေတာပဲ။ကဘာပြက်ကတ်ထဲမှာနွားတွေတောင်အသားစားကုန်ကြပြီလား။နွားကြီးကဇွန်ဘီတွေကိုမြင်တာနဲ့ဘာမှမပြောဘဲဒုံဆိုင်ပြေးဝင်ချလာတော့တာပဲ။ဒီကောင်ကအဆင့်နှစ်ကိုရောက်နေပြီမို့တာမန်ဇွန်ဘီတွေကတော့ရှင်းလို့မရဘူးကျွန်တော်လဲအာပန်းနဲ့ဇွန်ဘီနံပါတ်1ကိုလှုပ်ပြီးတိုက်ခိုင်းလိုက်တယ်အာပန်းကတုံးတဲ့နွားကြီးရဲ့ခေါင်းကိုစော်ထဲလိုက်တာနွားကြီးတယောက်မျက်စိထဲကျဲရီလင်းသွားရရှာတယ်ဇွန်ဘီနံပါတ်1ကအခွင့်ကောင်းယူပြီးလက်သေးနဲ့ကုတ်ဆွဲလို့ဒဏ်ရာကြီးကြီးရသွားစေတယ်ဒါပေမဲ့ဒီနွားကြီးရဲ့သားရည်ကစင်ကဲပြောင်းလဲထားတာမို့တော်တော်လေးမာတယ်ကံကောင်းတာကသူကရှောင်ကွင်းရမှန်းမသိတာကြောင့်တိုက်ကွက်အနေငယ်အကြာမှပဲလဲကျသွားပြီးဘရင်ခံရဲ့လက်သေးကသူ့ဦးကောင်းကိုဖောက်ထွက်သွားတော့တယ်လိမ္မော်ရောင်တန်းနေတဲ့အဆင့်နဲ့တလင်းကြောက်ကိုထုတ်ယူပြီးနောက်ဆက်လက်ရှာဖွေခဲ့တယ်။အနောက်ဘက်9ကန်သားရောက်မှာတော့ကံပေါင်ပေးမှာအလွန်ကျပြတ်နဲ့တွားသွားချေရကြီးတစ်ခုကိုတွေ့လိုက်ရတယ်။ဇွန်ဘီရုပ်ကိုရေပြင်းသားကတ်ခိုင်းလိုက်တဲ့အချိန်မှာပဲကြီးမားလာတဲ့လက်ကြီးတစ်ကောင်ရေထဲကနေဝုန်းကနေထွက်လာပြီးဇွန်ဘီရဲ့ခြေချင်းဝတ်ကိုတစ်ချက်တည်းကိုက်ဖြတ်ပစ်လိုက်တယ်။တကယ်လက်ကြီးပါပဲဗျာသူ့ရဲ့အခွန်ကအယမ်းမာလုံးလို့ဇွန်ဘီကလက်သီးနဲ့ထုလိုက်တာပြန်ကန်ထွက်လာတဲ့အချိန်ကြောင့်ဇွန်ဘီရဲ့လက်ကဝတ်တောင်ကျိုးသွားရတယ်။အခုလောလောဆယ်တော့သူ့ကိုတတ်ဖို့စိတ်ကူးမရှိသေးတာမို့ဇွန်ဘီနဲ့ကောင်ကိုကံပေါင်မှာစောင့်ခိုင်းပြီးကုန်းပေါ်တက်မလာအောင်ပဲတားထားလိုက်တယ်။လိတ်ဆိုတာတက်တန်းရင်လေအားရှိလေမှုဗီဇပြောင်းသားစားလို့ရတယ်ဆိုတာတေချာရင်သမီးလေးချီချီကိုအားရှိအောင်ချက်ကျွေးရမယ်။ခြံတစ်ခုလုံးကို2ခေါက်လောက်တေချာရှာဖွေပြီးဘေးကင်းပြီးဆိုမှအကြီးအကျယ်တန်ရှင်းရေးလုပ်ခိုင်းလိုက်တယ်။လူနေတဲ့နေရာလေးတန်ရှင်းတောက်ပသွားမှသမီးလေးချီချီရဲ့လက်ကိုဆွဲပြီးခြံထဲဝင်ခဲ့ကြတယ်။ဒါကသမီးတို့ရဲ့အိမ်တစ်လား။ကြည့်ရတာတကယ်မဆိုးဘူးပဲ။ရုံရွှေကပတ်ဝန်းကျင်ကိုစူးစမ်းရင်းမျှော်လင့်ချက်တွေအပြည့်ဖြစ်နေတယ်။ပြောင်းရွှေ့ပြီးနောက်မှာကျွန်တော်အဓိကထားတာကလုံခြုံရေးပဲ။အာပန်းကိုတုတ်ကြီးကင်ခိုင်းပြီးတောင်ဘက်တကားမှာစောင့်ခိုင်းတယ်လျှက်စီးတစ်နှစ်သုံးနဲ့ဇွန်ဘီတစ်ဖွဲ့ကိုကျန်တဲ့3ဘက်မှာအဆောင်ချထားပြီးတုတ်ကြီးနဲ့ဇွန်ဘီနံပါတ်1ကိုတော့သမီးလေးချီချီရဲ့အနားမှာအနီးကပ်ကောက်ွယ်ခိုင်းထားတယ်။ခြံတစ်ခုလုံးကိုဘယ်သူမှမထိုးဖောက်နိုင်တဲ့ခန်းတက်ကြီးအဖြစ်ပြောင်းလဲပစ်လိုက်တာပေါ့။အိပ်ပျော်နေတဲ့သမီးလေးကိုကြည့်ရင်ရင်ထဲမှာဂုံယူစိတ်တွေဖြစ်ပေါ်လာမိတယ်သမီးလေးချီချီ
စိတ်အေးလက်အေးအိပ်ပါချင်းရွှေစိုက်ပျိုးရေးခြံကသမီးတို့ရဲ့အိမ်အစ်စ်ပဲနောက်တစ်နေ့သမီးလေးနိုးလာတဲ့အချိန်မှာကျွန်တော်မနှက်စာအစင်တင်ပြင်ထားပြီးပြီစပွဲပေါ်မှာလက်ဆက်တဲ့တစ်တီးဝလံတွေလည်းပါသေးတယ်ခြံရဲ့မြောက်ဖက်တစ်တီးခြံထဲမှာအသီးတွေအများကြီးရှိနေသေးတာကိုဝါသမီးလေးရဲ့မျက်လုံးတွေဝင်းကနေဖြစ်သွားပြီးတစ်တီးနက်လေးကိုရှူရင်းစိတ်လှုပ်ရှားနေရှာတယ်ဘိုက်ပြေအောင်စားပြီးနောက်သမီးလေးအပြင်ထွက်လာတော့လက်နက်အပြည့်စုံနဲ့ဇွန်ဘီတွေစနစ်တကျကင်းလှည့်နေတာကိုတွေ့တော့ဖေဖေကတကယ်တော့တာပဲဇွန်ဘီတွေကိုထိန်းချုပ်တဲ့နေရာမှာတာမန်ဇွန်ဘီဘရင်တွေထက်အများကြီးတာတယ်လို့တွေးမိတယ်ပြီးတော့ကျွန်တော်ပေါင်ကိုဖတ်ပြီးရှောက်လဲခြင်းနဲ့လို့ပူစာတာနဲ့ကျွန်တော်လည်းအရှုံးပေးပြီးစိုက်ခင်းစီခေါ်လာခဲ့ရတယ်ချီချီကကျွန်တော်ဇွန်ဘီတွေကိုခိုင်းပြီးလဲထုံခိုင်းနေတာကိုမြင်တော့အံ့ဩသွားတယ်ကျွန်တော်ကကဘာမပြတ်ခင်တုန်းကကြေးလက်မှာကြီးပြင်းခဲ့ပြီးအဖိုးဖွားတွေနဲ့လဲဆိုင်ခဲ့ဘူးတာမို့စိုက်ပျိုးရေးမှာအတွေ့အကြုံရှိတယ်လေပျက်စီးနေတဲ့စိုက်ခင်းတွေကိုပြန်လဲဖော်ထုတ်နိုင်မယ်လို့ယုံကြည်ချက်ရှိပါတယ်အဲ့ဒီအချိန်မှာပဲအရင်ကရခဲ့တဲ့အဆင့်နှစ်ဗီဇပြောင်းတလင်းကြောက်နှစ်ခုကိုအာပန်းကိုကျွေးလိုက်တာအာပန်းတယောက်အဆင့်3ကိုအောင်မြင်စွာတက်လန်းသွားနိုင်ခဲ့တယ်သူ့ရဲ့ခန္ဓာကိုယ်ကပူပေါင်းလိုပဲကုန်တင်ကားကြီးတစ်စီးစာလောက်အထိကြီးထွားလာပြီးတကိုယ်လုံးမှာနတ်မောင်နဲ့အကြေးခွန်တွေထွက်လာခဲ့တယ်။ဒါမှမဟုတ်တနက်နဲ့ပြည့်ရင်တောင်ကာကွယ်နိုင်စွမ်းရှိလာခဲ့ပြီးကျွန်တော်ဓာတ်နဲ့ဆန်းခုတ်ကြည့်တာတော့အကြေးခွန်ပုံမှာအစင်းကြောင်းလေးပဲထင်ကျန်ခဲ့တယ်။အာပန်းကတော့အခုဆိုဇွန်ဘီလောကရဲ့ပင်မဇွန်ဘီကြီးဖြစ်သွားပြီးဒီလိုအဆင့်3စစ်ဗိုလ်ချုပ်ကြီးတယောက်တကားဝမှာရှိနေတော့ကျွန်တော်လည်းတွေးအားတွေတက်လာတာပေါ့။တစ်ချိန်တည်းမှာပဲပုံမတန်မာလာမဲ့လမ်းစဉ်အစ်စ်ကိုရှာတွေ့ခဲ့တဲ့အစင်းမြင့်ဇွန်ဘီတွေရှားပါနေရင်မိမိဘာသာတလင်းကြောက်ကျွေးပြီးမွေးမြူယုံပေါ့ချီချီကလည်းဒီကာလအတွင်းမှာအလကားမနေပါဘူးသူကတိတ်တဆိတ်9ကန်ပေးကိုသွားပြီးအဲ့ဒီဗီဇပြောင်းလိပ်အိုကြီးကိုအစာကျွေးတယ်3ရက်ဆက်တိုက်ဗီဇပြောင်းငွေကြီးသားကိုကျွေးခဲ့ပြီးအသားထဲမှာမိမိရဲ့လက်ဆက်တဲ့သွေးကိုလည်းထည့်ထားခဲ့တယ်တတိယနေ့မှာသူအရင်ဘဝလှုပ်ဝက်ဆန်းကျင်နယ်ပယ်ကနေရရှိခဲ့တဲ့ရှေးဟောင်းတာရဲထိန်ချုံနီစနစ်ကိုအသုံးချပြီးဒီလိပ်ကြီးနဲ့ကန်ထရိုက်စာချုပ်ချုပ်ဆိုခဲ့တယ်ဒီကလေးကစပြီးသူလိပ်အိုကြီးကိုရိုးရှင်းတဲ့အမိတ်တွေပေးနိုင်တယ်လို့စိတ်တိနဲ့လည်းဆက်သွယ်နိုင်လာတယ်သူကအသက်ရှူသွင်းခြင်းကျင့်စဉ်ကိုပါလိပ်အိုကြီးကိုတင် जा ပေးခဲ့ပြီးအနာဂတ်မှာအရင်ဘဝကမြောက်ပိုင်းလိပ်နဂါရွှမ်းဝူလိုမျိုးတန်မာတဲ့တရှိမှုဖြစ်လာအောင်မွေးမြူဖို့ရည်ရွယ်ထားတယ်။ကျွန်တော်ကတော့ဒါတွေကိုလုံးဝမသိပဲချီချီကဒီလိပ်အိုကြီးကိုအိမ်မွေးတိရစ္ဆာန်အဖြစ်သဘောကျတယ်ထင်ပြီးသူ့သဘောအတိုင်းပဲလွှတ်ထားလိုက်တယ်။အဲ့ဒီနောက်မှာကျွန်တော်ချီချီအတွက်ကစားကွင်းငယ်လေးတစ်ခုတိစောက်ပေးခဲ့တဲ့မြို့ထဲကကစားကွင်းကနေခြားရဟက်ဆတဲ့ပစ္စည်းတွေကိုတည်လာခဲ့ပြီးလျှက်စစ်မရှိတာကြောင့်ဖုတ်ကောင်အင်အားနဲ့လှည့်ပတ်ခိုင်းမှုတိုက်ရိုက်ပြောင်းလဲလိုက်တယ်။ချီချီကဒါကိုမြင်တော့စိတ်ထဲမှာတော့ဒီလိုကလေးကစားစရာတွေကိုစိတ်မဝင်စားပေမဲ့ဒါကဖေဖေရဲ့စေတနာမှန်းသိတာကြောင့်ပျော်ရွှင်တဲ့ပုံစံမျိုးနဲ့ပူပေါင်းပြခဲ့တယ်။ဒါပေမဲ့သူမထင်ထားတာကအရင်ဘဝကမိဘမဲ့ဖြစ်ခဲ့တာကြောင့်ဒီလိုစိုးရိမ်ပူပန်မှုမရှိတဲ့ကလေးဘဝမျိုးတစ်ခါမှမရှိခဲ့ဘူးရာကနေအခုတော့ကလေးစိတ်ပြန်ဝင်လာပြီးအလုံးပျော်ရွှင်နေတော့တယ်။ကျွန်တော်တို့ခြားရဟက်ပုံမှာထိုင်ပြီးအချင်းချင်းလိုက်တန်းပြေးတန်းကစားနေတဲ့အချိန်မှာအဲ့ဒီဖုတ်ကောင်အင်အားနဲ့လှည့်ပေးနေတဲ့ဖုတ်ကောင်မျိုးသေးတွေကိုချန်လက်ထားရင်တော့ဒါကတကယ်ကိုအလွန်နှွေးထွေးတဲ့မြင်ကွင်းတစ်ခုဖြစ်လိမ့်မယ်။ဒါပေမဲ့လျှက်စီးနံပါတ်1ကကစားကွင်းပစ္စည်းတွေကိုတည်ယူပို့ဆောင်နေတဲ့လမ်းခုလက်မှာကိုပြောက်ဆွမ်းရည်နိုးထလာတဲ့စင်ကဲပြောင်းလဲသူလီမော့ကအမောင်တဲကနေစင်ဆက်မပြတ်စောင့်ကြည့်နေခဲ့တယ်။သူကလျှက်စီးနံပါတ်1ရဲ့ကုန်ကားနောက်ကိုလိုက်ပြီးချင်းဆွေစိုက်ပျိုးရေးခြံစီရောက်လာခဲ့ရာစိုက်ပျိုးရေးခြံအတွင်းကမြင်ကွင်းကိုမြင်တော့ကပ္ပအမြင်တစ်ခုလုံးပြိုလဲသွားရတယ်။နောက်ဆုံးမှာသူကလူသားမင်းကလေးငယ်တစ်ယောက်ကဖုတ်ကောင်အုပ်ထဲမှာရှင်းတန်းနေတာကိုရှာဖွေတွေ့ရှိခဲ့တယ်။သူခံမှန်းတာကတော့ချီချီကဒီဖုတ်ကောင်တက်မတော်ကိုထိန်းချုပ်နေတာလို့ဖြစ်ပြီးလောဘစိတ်တွေထွက်ပေါ်လာကသူ့ကိုပြန်ပေးဆွဲပြီးဒီဖုတ်ကောင်တက်မတော်ကိုလူယူချင်တာဖြစ်တယ်လီမော့ကကိုပြောက်ပြီးချီချီရဲ့အိတ်ခမ်းထဲကိုခိုးဝင်လာပြီးဓားမြောင်ကုတ်ခါနီးမှာပဲတကိုယ်လုံးနေရာမှာတင်ကြောင်သွားရတယ်။ရိုးရိုးရွှေကအချိန်ရက်တက်မှုကိုအသုံးချလိုက်ပြီးနောက်ခုံတက်ကပါရိုက်ချက်တစ်ချက်နဲ့သူ့ကိုလွတ်ထွက်သွားအောင်ရိုက်ထုတ်လိုက်တယ်။ဇက်တိုက်ဆိုသလိုအရင်ဘဝလှုပ်ဝက်ဆန်းကျင်တဲ့ဘဲကရရှိခဲ့တဲ့ဝိညာဉ်စွမ်းအားနည်းစနစ်ကိုအသုံးချပြီးသူ့အုံနောက်ထဲမှာတွေးရောင်တင်ကေတာကိုရိုက်နှိပ်လိုက်ပြီးသူ့ရဲ့အသက်ရှင်တည်ဆုံးမှုကိုလုံးဝထိန်းချုပ်လိုက်တယ်။မင်းတည်ချင်တာလားရှင်ချင်တာလားလီမော့ကဘာမှမတွေးတော့ပဲလက်အောက်ခံဖို့ရွေးချယ်လိုက်တယ်။ရိုးရိုးရွှေကသူ့ကိုကျန်းဟိုင်အသက်ရှင်ကျန်ရည်သူများစခန်းထဲခိုးဝင်ပြီးတူရှိုလုပ်ဖို့အမိတ်ပေးခဲ့ပြီးပုံမှန်သတင်းတွေပြန်လာပို့ခိုင်းစေခဲ့တယ်။ကျွန်တော်ကတော့ဒါတွေကိုလုံးဝမသိပဲချီချီနေတိုင်းစိုက်ပျိုးရေးခြံထဲမှာပျော်ပျော်ရွှင်ရွှင်ကစားနေတာကိုပဲမြင်ရတယ်။ရက်အနေငယ်ထပ်ပြီးကုံဆုံးသွားပြန်တယ်ကျွန်တော်မျိုးထဲမှာစင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်တွေကိုတက်ဖြတ်ပြီးနျူကလ িয়ার ဆေးတွေစုဆောင်းနေတော့အနီးနားလမ်းမပေါ်မှာစူးမှုကျင်နဲ့မထင်မှတ်ဖဲနောက်တစ်ကြိမ်ကြုံတွေ့ခဲ့ရပြန်တယ်။အမင်္ဂလာပဲဒီမျိုးသမီးကဘာလို့ဒီဘက်ကိုရောက်လာပြန်တာလဲ။တကယ်တော့စူးမှုကျင်ကရဲစခန်းမှာအဲ့ဒီဖြစ်ရက်ကိုကြုံတွေ့ပြီးနောက်ချီချီကိုရှာဖွေဖို့အတွက်ပဲတလန်းလုံးလိုက်လာခဲ့တာဖြစ်တယ်။သူတလန်းလုံးရုပ်ပြက်ဆင်းပြက်ဖြစ်ခဲ့ရပြီးအဲ့ဒီမြေရှိုးဖုတ်ကောင်ရဲ့နှောက်ယှက်မှုကြောင့်စိတ်တက်ကြလူနေပါဖြစ်ခဲ့ရတယ်။ကျွန်တော်သူ့ကိုရိုက်ပြီးတတိလစ်သွားအောင်လှုပ်လိုက်ပြီးတန်ကြိုးနဲ့ကစားကွင်းရဲ့ရှော့စီးစင်ပေးမှာချီနှောင်ထားလိုက်တယ်။ဒါပေမဲ့ဒီတစ်ချိန်မှာတော့စူးမှုကျင်ရဲ့ဇယိုက်ကကြီးမားတဲ့ပြောင်းလဲမှုဖြစ်ပေါ်ခဲ့ပုံရတယ်။ရဲစခန်းကအသက်ရှင်ကျန်ရည်သူတွေရဲ့တစ္ဆာဖောက်မှုကိုကြုံတွေ့ပြီးနောက်သူလူသားတွေအပေါ်လုံးဝစိတ်ကုန်သွားခဲ့ပြီးချီချီကိုပဲကာကွယ်ကျင်တော့တယ်။ချီချီကတော့အခွင့်အရေးယူပြီးသူ့ကိုတဆင့်ချင်းတင်သွင်းခဲ့တယ်သူ့ကိုထမင်းပို့ပေးပြီးစကားပြောပေးတာပေါ့။စူးမှုကျင်ကကဘာပြက်ကတ်နောက်ပိုင်းအစားအသောက်ရှိပြီးစိုးရိမ်ပူပန်စရာမလိုတဲ့တက်တောင့်တက်တာဘဝကိုဖျက်ဆီးခဲ့ရပြီးမိမိကိုယ်တိုင်တောင်ဖုတ်ကောင်ပရင်နဲ့အတူနေရတာကလူသားအုပ်စုထဲမှာနေရတာထက်ပိုပြီးတက်တောင့်တက်တာရှိမှန်းဝန်ခံခဲ့ရတယ်။တစ်ချိန်တည်းမှာပဲကျွန်တော်စွမ်းအားတွေကိုစင်ဆက်မပြတ်တမအောင်လုပ်နေပြီးကျန်းနယ်မျိုးပြနယ်ပယ်မှာစင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်တွေကိုလူရက်ကနျူကလ িয়ার ဆေးတွေနဲ့မွေးမြူခြင်းအဖြစ်မိမိလက်အောက်ကဒုတိယအဆင့်ဖုတ်ကောင်ရုပ်သေးက30ကျော်အထိရှိလာခဲ့တယ်။ညတညမှာကျွန်တော်ဟုံးလုံတောင်မှာဗီဇပြောင်းသားရဲတွေကိုအမဲလိုက်ပြီးနောက်တတိယအဆင့်နျူကလ িয়ার ဆေးကိုရရှိခဲ့တယ်လို့အားကစားကွင်းဖုတ်ကောင်မွေးမြူရေးစခန်းကနေမနာနဲ့ရရှိတဲ့ရလဒ်တွေနဲ့ပေါင်းစပ်လိုက်တာကြောင့်နောက်ဆုံးမှာစတုထအဆင့်ကိုချိုးဖျက်မဲ့ရင်းမြစ်တွေကိုစုဆောင်းမိသွားခဲ့တယ်။
တတိယအဆင့်နျူကလ িয়ার ဆေးလေးဆေးကိုတပြိုင်နက်မျိုးချလိုက်ပြီးနေရာမှာတင်စတုထအဆင့်ကိုချိုးဖျက်သွားခဲ့ကစိတ်ဝိညာဉ်စွမ်းအားကအစမတန်ပောက်ကွဲလာခဲ့တဲ့ထိန်းချုပ်မှုအတိုင်းအတာက90ကီလိုမီတာကိုချိုးဖျက်သွားခဲ့ပြီးခန္ဓာကိုယ်ကလည်းဘက်စုံအသွင်ပြောင်းလဲသွားခဲ့တယ်။အနီရောင်ဖြော့ဖြော့မြုပ်ဝန်းကလွဲရင်ကျွန်တော်ကလူရှင်နဲ့ဘာမှမချတော့ဘူး။အဲ့ဒီနောက်မှာကျွန်တော်တစ်ချက်တည်းနဲ့စတုထအဆင့်ဖုတ်ကောင်ရုပ်သေးလေးကောင်ကိုမွေးမြူလိုက်တယ်။တစ်ချိန်တည်းမှာပဲရုံရွှေကလည်းအမောင်ထဲမှာစတုထအဆင့်ကိုချိုးဖျက်သွားခဲ့တဲ့သူ့ရဲ့စိတ်ဆွမ်းအားကအချိန်ကြာကြီးပြန်တန်းနိုင်တဲ့အထိပောက်ကွဲလာတယ်လို့အမျိုးမျိုးသောဓာတ်စင်လျှို့ဝှက်စမ်းကြယ်နည်းစနစ်တွေကိုလည်းအသုံးချနိုင်လာတယ်။သူကဆက်သွယ်ရေးနည်းစနစ်နဲ့ပြားလေးတွေကိုထိန်းချုပ်ပြီးစိုက်ပျိုးရေးခြံအဝင်ထွက်ကိုစောင့်ကြည့်တယ်လို့ကျွန်တော်သတိမထားမိတဲ့အချိန်ကိုယူပြီးစိုက်ပျိုးရေးခြံအပြင်ဘက်ကသွေးဆုံမော်နယ်ပင်တွေကိုသွေးတန့်စင်နည်းစနစ်နဲ့မိမိရဲ့ထိန်းချုပ်မှုအောက်သွတ်သွင်းခဲ့တယ်။အဲ့ဒီသွေးဆုံမော်နယ်ပင်တွေကကျွန်တော်ဟုံးလုံတောင်ကနေရွှေပြောင်းစိုက်ပျိုးလာတဲ့ဗီဇပြောင်းအပင်တွေဖြစ်ပြီးတက်ရှိတွေရဲ့တကိုယ်လုံးသွေးနဲ့အသားကိုစုပ်ယူနိုင်ပေမဲ့ဖုတ်ကောင်တွေအပေါ်တော့လုံးဝအာရုံမရှိဘူး။ကျွန်တော်သူတို့ကိုစိုက်ပျိုးရေးခြံကီလိုမီတာကွာမှာစိုက်ပျိုးပြီးခန်းစစ်လိုင်းဖြစ်စေခဲ့ပေမဲ့ချီကဒါကိုပို့ပြီးသွေးတန့်စင်လိုက်တာကြောင့်ဒီခန်းစစ်လိုင်းကသူ့စိတ်ကြိုက်ထိန်းချုပ်နိုင်တဲ့တပ်ဖြတ်မှုဖြစ်သွားခဲ့တယ်။ဒါပေမဲ့အန်နီယကတော့နီးကပ်လာနေပြီဖြစ်တဲ့ကျန်းဟိုင်အသက်ရှင်ကျန်ရစ်သူများစခန်းကမြေပုံမှာဖုတ်ကောင်လိုင်းထွက်ပေါ်လာတာကြောင့်ပထမဆုံးအကြိမ်ဖုတ်ကောင်ဘရင်ရဲ့အယူအဆကိုထုတ်ပြန်ခဲ့တယ်။ဝန်ကျင်းအဖွဲ့ငယ်ကအရင်ကကျန်းနယ်မျိုးပြနယ်ပယ်မှာကြုံတွေ့ခဲ့ရတဲ့ဖြစ်ရပ်ကအဆင့်မြင့်အရာရှိတွေရဲ့ဂရုစိုက်မှုကိုခံခဲ့ရတာကြောင့်လီမော့စတဲ့ကိုပြောက်သူတွေနဲ့ဖွဲ့စည်းထားတဲ့စုံစမ်းရေးအဖွဲ့ငယ်ကိုစုံစမ်းဖို့စေလွှတ်ခဲ့တယ်။ရုံရွှေကလီမော့တို့နီးကပ်လာတာကိုဝိညာဉ်တုန်ခါမှုကြောင့်အာယုံခံမိတာကြောင့်ညရင်းချင်းစိုက်ပျိုးရေးခြံအပြင်ကိုပြန်တန်းသွားပြီးသူနဲ့တွေ့ဆုံကပြန်သွားပြီးဖုတ်ကောင်ဘရင်ကိုမရှာဖွေတွေ့ရှိဘူးလို့သတင်းပို့ဖို့အမိန့်ပေးခဲ့တယ်။ဒါပေမဲ့သူကလည်းအမိန့်မနာခံတဲ့အဖွဲ့ခေါင်းဆောင်ကိုတပ်ပစ်လိုက်ပြီးဝိညာဉ်စွမ်းအားနဲ့ကျန်တဲ့၃ယောက်ကိုထိန်းချုပ်လိုက်တယ်။ဒါပေမဲ့ဝန်ကျင်းကဘလောက်တောင်ထက်မြက်လဲကိုပြောက်ဖွဲ့ငယ်မှာပြဿနာရှိမှန်သတိပြုမိသွားပြီးနောက်ထောင်ချောက်ဆင်ပြီးစိတ်ညှို့စစ်ဆေးခဲ့ရာဝိညာဉ်စွမ်းအားရဲ့တံပြန်မှုကြောင့်ကိုပြောက်သူ၄ယောက်လုံးနေရာမှာတင်ပွဲချင်းပြီးတေဆုံးသွားကြတယ်။အမှန်ပဲပြဿနာရှိတာပဲဝန်ကျင်းကအံ့ဩသွားတဲ့အပြင်ကျန်းနယ်မျိုးပြနယ်ပယ်မှာဖုတ်ကောင်ဘရင်ပုံအောင်နေမှန်ပို့ပြီးကုန်မန်းဖြစ်သွားတယ်။တရင်အစီရင်ခံစာတက်သွားပြီးနောက်စခန်းရဲ့အဆင့်မြင့်ဆုံးစစ်တေနာပတိကအကြီးအကျယ်ဒေါသထွက်ပြီးကျန်းနယ်မျိုးပြ area ထဲမှာပုံအောင်နေတဲ့ဇွန်ဘီဘရင်ကိုဖမ်းဆီးဖို့ထိတ်တန့်အထူးတပ်ဖွဲ့၃ဖွဲ့ကိုစေလွှတ်ဖို့ဆုံးဖြတ်ခဲ့တယ်။ရော့ရွှဲဟာလီမော့တို့အဖွဲ့တေဆုံးသွားတာကိုခန်းစားသိရှိလိုက်ရပြီးဝိညာဉ်စွမ်းအင်ကွန်ရက်ကြောင့်ကိစ္စတွေပေါက်ကြားသွားပြီဆိုတာကိုသိလိုက်ရတယ်။မုံတိုင်းလာတော့မယ်ထင်တယ်။ဒါပေမဲ့သူလုံးဝမပြရခဲ့ပါဘူး။လက်ရှိစွမ်းအားနဲ့ဆိုရင်လူသားတွေဘက်ကအကြီးစားလက်နက်ကင်တပ်ဖွဲ့တွေကိုမတုံ့မချင်းစင်ကဲပြောင်းလဲသူအဖွဲ့တွေတသက်နဲ့တော့သူနဲ့သူ့အဖေရဲ့ပြိုင်ဘက်လုံးဝမဟုတ်ပါဘူး။သူဟာစွမ်းအင်အားလုံးကိုကြင်ကြံခြင်းထဲမှာပဲနှမြုပ်ထားလိုက်တယ်။တခါတည်းနဲ့အဆင့်9ကိုချိုးဖျက်နိုင်ရင်လူသားတွေရဲ့အပူစွမ်းအင်သုံးလက်နက်ကင်တပ်ဖွဲ့တွေရဲ့ဝိုင်းရံပိတ်ဆို့မှုကိုရင်ဆိုင်ရရင်တော့သူ့မှာရင်ဆိုင်ဖြည့်ရှင်းနိုင်မဲ့ယုံကြည်ချက်ရှိတယ်။ကျွန်တော်ကတော့ဒီလိုလိုက်လေထန်နေတဲ့အခြေအနေတွေကိုလုံးဝမသိရှိပဲဟော်လုံတောင်ကဗီဇပြောင်းသားရဲတွေကိုဆက်လက်အမဲလိုက်နေတော့မယ်။အဆောင်နေတငယ်ချင်းဇွန်ဘီတက်မတော်အတွက်စွမ်းအင်တလင်းကြောက်တွေဆက်စုဆောင်ပေးဖို့ဖြစ်တယ်။ထိတ်တန်းအထူးတပ်ဖွဲ့၃ဖွဲ့ဟာကျန်းနယ်မျိုးပြရေးရာရဲ့အပြင်ဘက်ကိုဆင်းသက်ခဲ့ကြတယ်။ဝန်ကျန်းကအထွေထွေကုကဲရေးမှုဖြစ်တတာဝန်ယူပြီးလီဖုန်းနဲ့ကျန်းဟိုင်စစ်ကြောင်းမှု၂ယောက်ကပူးပေါင်းဆောင်ရွက်ကြတယ်။ဖွဲ့ထဲမှာတော့ကုန်းနံပါတ်လင်းယုံလို့ခေါ်တဲ့စင်ကဲပြောင်းလဲသူတစ်ယောက်ပါဝင်ပြီးသူနဲ့ကန်ထရိုက်ချုပ်ဆိုထားတဲ့ဗီဇပြောင်းလင်းယုံနဲ့ရဲ့အမြင်အာရုံကိုမျှဝေခံစားနိုင်တယ်။လင်းယုံဟာမကြခင်မှာပဲရှာဖွေတွေ့ရှိမှုတစ်ခုရှိခဲ့တယ်။ဖျားရည်တကယ်ပဲဇွန်ဘီကကားမောင်းနေတာပဲ။သူဟာစင်ကဲပြောင်းလဲနေတဲ့ဇွန်ဘီတစ်ကောင်ကကုန်တင်ကားကိုမောင်းနေပြီးမြို့ပြရေးရာထဲမှာဖြတ်တန်းသွားလာနေတာကိုမြင်လိုက်ရတယ်။ဗီဇပြောင်းသားရဲတွေရဲ့အသားတွေကိုအားကစားကွင်းစီတည်ဆောင်သွားပြီးဇွန်ဘီအုပ်စုကိုကျွေးမွေးနေတာဖြစ်တယ်။ဝန်ကျန်းကချက်ချင်းပဲပြက်တအမိတ်ပေးလိုက်တဲ့ဒီကုန်တင်ကားကိုမျက်ခြေမပြတ်စောင့်ကြည့်ကြသူပဲသွားမလဲကြည့်ရအောင်ကျွန်တော်ကတော့ဘာမှရိပ်မိခြင်းမရှိပဲဇွန်ဘီကိုထိန်းချုပ်ပြီးအားကစားကွင်းကဇွန်ဘီတွေကိုအစာကျွေးပြီးနောက်ကားမောင်းပြီးချင်းရွှေလက်တော်စီပြန်လာခဲ့တယ်။ကုန်တင်ကားရဲ့အပေါ်ရန်ကောင်းကင်မှာတော့ထိုလင်းယုံနဲ့ဟာအရေးပမာထက်ချက်မကွာလိုက်ပါလာခဲ့တယ်။လင်းယုံနဲ့ဟာကုန်တင်ကားနောက်ကိုလိုက်ရင်ချင်းရွှေလက်တော်ရဲ့အပြင်ဘက်အထိပြန်တန်းလာခဲ့တယ်။လင်းယုံဟာလင်းယုံမျက်လုံးကတဆင့်လက်တော်ရဲ့မြင်ကွင်းတစ်ခုလုံးကိုအမိအယမြင်တွေ့လိုက်ရပြီးထိုဇွန်ဘီကိုရှာတွေ့သွားခဲ့တယ်။ကားကိုမြို့စင်ကြီးဘုံကလေတော်ထဲမောင်းသွင်းသွားပြီးလင်းယုံကအတန်ကိုနှိပ်ပြီးအစီရင်ခံလိုက်တယ်။လေတော်ရဲ့ကာကွယ်ရေးစနစ်ကအလွန်တရာတင်းကျပ်လွန်းတဲ့ခြံစည်းရိုးအပြင်ဘက်မှာတွေးနေအောင်တွေပင်အမြောက်များရှိနေသေးတယ်။တကားဝမှာတော့ခန္ဓာကိုယ်အရွယ်စားကနှစ်ထပ်တိုက်လောက်ရှိတဲ့အေယာမဇွန်ဘီကြီးရက်နေတယ်။ဝန်ကျန်းတို့၃ယောက်မျက်နှာပြတ်သွားကြတယ်။ဇွန်ဘီဘရင်ရဲ့အတိုက်အုံကအဲ့ဒီလေတော်ထဲမှာပဲရှိနေတာကိုကျန်းဟိုင်တယောက်တွေးမျိုးချရင်တကားဝကကောင်ကြီးကအနည်းဆုံးတော့အဆင့်3အထက်ရှိတဲ့တက်ဇွန်ဘီမဟုတ်လားလို့ပြောလိုက်တယ်။ငါမြင်လိုက်ရသေးတယ်။လေတော်ရဲ့အတွင်းပိုင်းမှာခန္ဓာကိုယ်ထူးထူးခြားခြားကြီးမားတဲ့စင်ကဲပြောင်းလဲဇွန်ဘီအမြောက်များကင်းလည်နေကြတယ်။အရှိန်ဝါကအလွန်ပြင်းထန်တဲ့အနည်းဆုံးအဆင့်3ရှိတဲ့ကောင်တွေ4-5ကောင်လောက်ရှိတယ်။ဒါပေမဲ့လင်းယုံကမြင်ကွင်းတစ်ခုလုံးကိုမမြင်လိုက်ရဘူး။လင်းယုံရဲ့ပြန်တမ်းမှုအမြင့်ကမနှိမ့်လွန်းတာကြောင့်အကုန်လုံးကိုအသေးစိတ်မထောက်လန်းနိုင်ခဲ့ဘူး။ဘလို့လုံးမလဲတိုက်ရိုက်စီးနှင်းတိုက်ခိုက်မလားလို့လီဖုန်းကမျက်မှောင်ကုပ်ပြီးမေးခဲ့တယ်။ဝန်ကျန်းကခေါင်းခါပြီးလက်မခံခဲ့ဘူး။အခြေအနေကမရေရာဘူး။စွတ်တရုပ်ဝင်တိုက်ရင်စွန့်စားရမှုကအရန်ကြီးတယ်။တရင်အချက်လက်ကိုစခန်းစီအရင်ပို့လိုက်ဦးဆိုအစင်းမြင့်အရာရှိတွေနောက်ထပ်လှုပ်ဆောင်ချက်ကိုဆုံးဖြတ်ပါစေပြီးတော့အဲ့ဒီသွေးနီရောင်နယ်ပင်တွေကိုကြည့်ရတာငါစိတ်ထဲပုံမှန်မဟုတ်ဘူးလို့ထင်တယ်တမျိုးမျိုးဗီဇပြောင်းလဲထားတဲ့အပင်နဲ့တူတဲ့ဇွန်ဘီဘရင်ချထားတဲ့ခန်းစစ်စီးလည်းဖြစ်နိုင်တယ်အဲ့ဒီလျှို့ဝှက်စမ်းကြဲတဲ့မိန်းကလေးငယ်လေးကတကယ်လို့ဇွန်ဘီဘရင်ရဲ့အတိုက်အုံကဒီလေတော်ထဲမှာဆိုရင်အဲ့ဒီမိန်းကလေးငယ်လေးလည်းအထက်မှာရှိနေဖို့အခွင့်အလမ်းများတယ်
ဒါပေမဲ့လက်ရှိအကြီးမားဆုံးချင်းချောက်မှုကအဲ့ဒီမင်းကလေးမဟုတ်ဘူးဇွန်ဘီဘရင်ကိုယ်တိုင်ပဲဖြစ်တယ်ဒါပေမဲ့တစ်ဖက်လူကိုလန့်သွားအောင်လုပ်မိရင်ငါတို့အားလုံးဒီမှာတင်တေကုန်ကြလိမ့်မယ်၃ယောက်သားတိုင်ပင်ပြီးနောက်ယာယီမလှုပ်ရှားသေးဘူးဆုံးဖြတ်လိုက်ကြတယ်လေတော်ရဲ့ဒီနေရာနဲ့ကာကွယ်ရေးအခြေအနေကိုဆက်သွယ်ရေးစက်ပစ္စည်းတွေကတဆင့်ကျန်းဟိုင်စခန်းစီပြန်ပို့လိုက်ပြီးအစစ်မြစ်အရာရှိတွေရဲ့ညွှန်ကြားချက်ကိုစောင့်ဆိုင်းနေခဲ့တယ်သတင်းကမကြခင်မှာပဲစစ်တေနာပတိရဲ့လက်ထဲကိုရောက်ရှိသွားခဲ့တယ်အစည်းအဝေးခန်းထဲမှာတဖန်လေးနဲ့တည်ကြည်တဲ့အခြေအနေမျိုးပြန်ဖြစ်သွားပြန်တယ်အကြီးအကဲဝန်ကျန်းစစ်ကြောင်းကဒီနေရာကိုအတီးပြုပြီးပါပြီလေတော်ရဲ့ကာကွယ်ရေးစနစ်ကအလွန်တရာတင်းကျပ်လွန်းတဲ့အနည်းဆုံးအဆင့်3အထက်ရှိတဲ့စင်ကဲပြောင်းလဲဇွန်ဘီအမြောက်များရှိနေပြီးခြံစည်းရိုးအပြင်ဘက်မှာလည်းအမျိုးအမည်မသိဗီဇပြောင်းပင်တွေနဲ့ဖွဲ့စည်းထားတဲ့ခန်းစစ်စီရှိသေးတယ်အဆင့်3ဇွန်ဘီတဲ့လားစစ်တေနာပတိကမျက်မှောင်ကျုပ်လိုက်မိတယ်ငါတို့စခန်းမှာလောလောဆယ်အဆင့်3စင်ကဲပြောင်းလဲသူဘယ်နှယောက်ရှိလဲ10ယောက်ထက်မပိုပါဘူးပြီးတော့ကွဲပြားတဲ့တာဝန်အသီးသီးမှာလူခွဲထားရတာကြောင့်အားလုံးကိုထုံနှုတ်ဖို့ခက်ခဲပါတယ်အစည်းအဝေးခန်းထဲမှာတိတ်ဆိတ်သွားခဲ့တယ်လူတိုင်းရှင်းရှင်းလင်းလင်းသိကြတာကတော့လက်ရှိစခန်းရဲ့အင်အားနဲ့ဆိုရင်အတင်းအဓမ္မအဆင့်3ဇွန်ဘီအမြောက်များရှိနေတဲ့ခန်းစစ်စခန်းတစ်ခုကိုစီးနင်းတိုက်ခိုက်ဖို့ဆိုတာနိုင်ကြီးကအလွန်နဲ့ပါတာကြောင့်အတင်းမလုပ်သင့်ဘူးအမြင့်ဆုံးတက်မှုကနောက်ဆုံးမှာဆုံးဖြတ်ချက်ချလိုက်တယ်အရင်ဆုံးစောင့်ကြည့်မှုကိုတိုးမြင့်ပါဖုတ်ကောင်ဘရင်ရဲ့လှုပ်ရှားမှုပုံစံနဲ့စွမ်းအားအကန့်အသတ်ကိုအသေးချာသိအောင်လုပ်ပါတစ်ချိန်တည်းမှာပဲဒီ2စခန်းကိုသတင်းပို့ပြီးအကူအညီတောင်းခံပါဒါအပြင်ငါတို့ကိုယ်ပိုင်အစင်းမြင့်စင်ကဲပြောင်းလဲသူတွေကိုမြ мян မွေးမြူပါဒီ2စခန်းရဲ့အကူအညီမရောက်လာခင်ထိငွေကိုထိတ်လန့်အောင်လုံးဝမလုပ်ရဘူးတိုးတော်လဲသူတို့မသိတာကတော့အခုစိုက်ပျိုးရေးခြံတကားဝါကဝါတုံနံပါတ်1ကအခုဆိုရင်စတုထအဆင့်ဖြစ်နေပြီဖြစ်တယ်လို့မိမိရဲ့မူလခန္ဓာကိုယ်နဲ့ပေါင်းစပ်လိုက်ရင်ချင်းဆွေစိုက်ပျိုးရေးခြံမှာတကယ်တော့စတုထအဆင့်တိုက်ခိုက်ရေးစွမ်းရည်6ခုရှိနေတာကိုသူတို့ကတော့အခုထိတတိယအဆင့်စံနှုန်းနဲ့ပဲမိမိရဲ့စွမ်းအားကိုအကဲဖြတ်နေကြတော့မယ်ချင်းဆွေစိုက်ပျိုးရေးခြံအတွင်းမှာကျွန်တော်တနေ့တာအမဲလိုက်မှုကိုအဆုံးသတ်ပြီးနောက်အိမ်ပြန်လာပြီးချီချီအတွက်အလွန်ကောင်းမွန်တဲ့ညစာတစ်ခုပြင်ဆင်ပေးလိုက်တယ်ချီချီကအလွန်ပျော်ရွှင်စွာစားတောက်ပြီးပါဆက်ပေးမှာထမင်းလုံးတွေပေးကြံနေရင်းနဲ့မိမိကိုကြည့်ပြီးပြုံးပြတယ်။စူးမှုချင်းကလည်းချီချီပို့ပေးတဲ့ထမင်းကိုလိမ္မာပါနဲ့စွာစားတောက်ရင်းစားတဲ့တစ်ဖက်မှာလည်းမိမိကိုတိတ်တဆိတ်စောင့်ကြည့်တယ်။ဒီဖုတ်ကောင်ဘရင်ကဘာလို့နောက်ထပ်ပုံစံကြီးကြီးပြောင်းလဲသွားပြန်လာလဲ။တေးသေးချာချာမကြည့်ရင်လူရှင်ပဲအောက်မေ့ရမယ်။သူစိတ်ထဲမှာအံ့ဩသွားပြီးသူစိတ်ထဲမှာထိတ်လန့်စရာကောင်းတဲ့ခံမှန်းချက်တစ်ခုထွက်ပေါ်လာတယ်။ဒီဖုတ်ကောင်ဘရင်ကနောက်ဆုံးမှလူရှင်အဖြစ်စင်ကဲပြောင်းလဲသွားမှာမဟုတ်ဘူးမလား။ညမှာချီချီကရုတ်တရက်စူးမှုချင်းကိုလာရှာတယ်အကယ်၍လူသားတွေကကျမဖေဖေကိုရင်ဆိုင်ဖို့လှုပ်လာရင်မမကဘဲဘက်ကကူညီမလဲစူးမှုချင်းကအကြာကြီးတိတ်ဆိတ်သွားပြီးမဖြေချခဲ့ဘူးချီချီကလည်းဂယုမဆိုင်ပဲလှည့်ထွက်သွားတဲ့အချိန်မှာစကားတခုံပြောခဲ့တယ်ထားလိုက်ပါတော့မမကိုပြောလဲအလကားပါပဲစူးမှုချင်းကကတင်ပေါ်မှာအာရင်ကုန်ခန်းစွာထိုင်နေပြီးချီချီရဲ့ကြောပြင်ကိုကြည့်ရင်စိတ်ထဲမှာခံစားချက်တွေလှုပ်ရှားနေတယ်လူသားတွေနဲ့ဖုတ်ကောင်ဘရင်ကနောက်ဆုံးမှာတော့စန့်ကျင်ဘက်လမ်းကြောင်းကိုရှောက်လန်းကြရမှာဖြစ်ပေမဲ့စူးမှုချင်းကမိမိရဲ့စခန်းမှာကြုံတွေ့ခဲ့ရတဲ့ဖြစ်ရပ်ကိုတွေးမိပြီးနောက်ဒီစိုက်ပျိုးရေးခြံကိုထပ်ပြီးတွေးမိပြန်တယ်နေတိုင်းချီချီကသူ့ကိုထမင်းပို့ပြီးစကားပြောပေးတာကိုဖုတ်ကောင်ဘရင်ကသူ့ကိုအိမ်မွေးတိရစ္ဆာန်လိုမျိုးချီနှောင်ထားပေမဲ့သူ့ကိုတကယ်တမ်းတစ်ခါမှမနာကျင်စေခဲ့ဘူးသူရုတ်တရက်မိမိကိုအလွန်ရဲခြင်းစရာကောင်းတယ်လို့ခံစားရတယ်စူးမှုချင်းကကတင်ပေါ်ပြန်လဲလိုက်ပြီးခေါင်းပေါ်ကရှော့စီးစင်ကိုစိုက်ကြည့်ရင်တညလုံးအိမ်မပြောခဲ့ဘူးအကွာဝေး10ကနန်းကီလိုမီတာကွာကမြင့်မားတဲ့မြေနေရာတစ်ခုမှာတော့ဝန်ကျင်းရဲ့မင်းနဲ့တဲ့လင်းယုံကအခုထိချင်းဆွေစိုက်ပျိုးရေးခြံရဲ့အထက်ကောင်းကင်မှာပြန်ဝဲနေတော့မယ်လင်းယုံထိန်းချုပ်သူကရုတ်တရက်မျက်စိဖွင့်လိုက်တဲ့အဖွဲ့ကောင်းဆောင်စိုက်ပျိုးရေးခြံထဲကနေကုန်ကားတစ်စီးထွက်လာပြီးဟွန်းလုံတောင်ဘက်ကိုထပ်သွားပြန်ပါပြီဝန်ကျင်းကခေါင်းညစ်ပြီးဆက်လက်စောင့်ကြည့်ခိုင်းတဲ့သူ့ရဲ့နေ့စဉ်လှုပ်ရှားမှုပုံစံထွက်ခွာခြင်းလမ်းကြောင်းပြန်လာခြင်းအားလုံးကိုမှတ်တမ်းတင်ထားပါဒါအပြင်စိုက်ပျိုးရေးခြံတွင်းကအဓိကနယ်ပယ်ကိုရှင်းရှင်းလင်းလင်းမြင်နိုင်မဲ့နည်းလမ်းကိုစဉ်းစားပါအထူးသဖြင့်အဲ့ဒီဖုတ်ကောင်ဘရင်ရဲ့အစစ်အမှန်ခန္ဓာကိုယ်ကဘယ်နေရာမှာရှိလဲဆိုတာပဲမြင့်တဲ့လင်းယုံကမြင့်မားတဲ့ကောင်းကင်မှာအတန်မထွက်ပဲပြန်ဝဲနေပြီးချင်းဆွေစိုက်ပျိုးရေးခြံရဲ့အရာအားလုံးကိုအပြည့်အဝမြင်တွေ့နေရတယ်ရိုးရိုးရွှေကဒန်းပေါ်မှာထိုင်ပြီးအထက်အောက်လွှဲနေတယ်အဖြူရောင်ကောင်းဝင်စကလေထဲမှာပြန်ဝဲနေပြီးနူးညံ့တဲ့မျက်နှာငယ်လေးပေါ်မှာပြုံးရည်မှုကတောက်ပနေတယ်သမီးလေးချီချီကြည့်ရတာကိစ္စကပြေးလဲသွားပုံရတယ်ရှော့စီးစင်ကိုမိထားတဲ့စူးမှုချင်းကချီချီကိုကြည့်ပြီးဒီနေ့နောက်ဆုံးတော့အပြင်ထွက်လာခဲ့တာဖြစ်တယ်ရိုးရိုးရွှေကခေါင်းညစ်ပြတယ်အခုကျန်းဟိုင်စခန်းကလူတွေကိုစိုက်ပျိုးရေးခြံစီဆေးလို့ရင်တော့တေမင်းစီလာပို့တာနဲ့အတူတူပဲဒါဆိုရင်သမီးလေးချီချီသမီးနောက်ပိုင်းနေတိုင်းအပြင်ထွက်လာမှာမလားစူးမှုချင်းကအနှဲငယ်မျောလင်းချက်နဲ့မေးတယ်ဟုတ်တာပေါ့ရိုးရိုးရွှေကအလေးနဲ့ခေါင်းညစ်ပြတယ်ဒီ9ချိန်တည်းရဲမေကိုတိမ့်သွင်းချင်တာကြောင့်တဘာဝကြစွာပဲတန်ရောစင်ကိုမွေးမြူရမယ်စူးမှုချင်းကရုတ်တရက်အလေးနဲ့ပြောတယ်ငါသမီးနဲ့သမီးဖေဖေကိုကူညီပါမယ်ရိုးရိုးရွှေကတတိပြန်ဝင်လာတယ်ဒါကစူးမှုချင်းကအဲ့ဒီနေ့ကမိမိရဲ့မိကွန်းအပေါ်ပြန်လဲဖြေချခြင်းဖြစ်တယ်ဒီအဖြေကသူ့ကိုအလွန်အံ့ဩစေခဲ့တယ်ဘာပဲဖြစ်ဖြစ်စူးမှုချင်းကအရင်ကအသက်ရှင်ကျန်ရစ်သူတွေကိုကာကွယ်ဖို့ဆိုတာအသက်ထက်တောင်အရေးကြီးတယ်လို့သတ်မှတ်ထားတာကိုဘာလို့လဲဆိုတော့ငါသမီးကိုကာကွယ်ပေးမယ်လို့ကတိပေးထားဘူးလို့ပဲစူးမှုချင်းကအလေးနဲ့ပြောတယ်သူခံစားရတာကဖုတ်ကောင်ဘရင်မှာလူသားအသိစိတ်ရှိပြီးလူသားတွေကိုတခါမှမတက်ဖြတ်ခဲ့ဘူးသမီးလေးချီချီဆိုတဲ့တန်ရောစင်ရှိနေတာကြောင့်ဖုတ်ကောင်ဘရင်မှာတိုက်ခိုက်လို့စိတ်မရှိဘူးဒါပေမဲ့လူသားတွေကသမီးလေးချီချီအပေါ်တက်ရောက်မှုရှိအောင်လုပ်လာရင်တော့ဖုတ်ကောင်ဘရင်ကယူသွတ်သွားမလားဆိုတာဘယ်သူမှမသိနိုင်ဘူးတစ်ချိန်တည်းမှာပဲမြင်းနဲ့တဲ့လင်းယုံကကုန်ကားနောက်ကိုလိုက်ပြီးကျန်းနယ်မြို့ပြနယ်ပယ်ကနေထွက်ခွာကမြို့ပြင်ကစိုက်ပျိုးရေးခြံအထက်ကောင်းကင်စီရောက်လာခဲ့တယ်လင်းယုံထိန်းချုပ်သူကလင်းယုံရဲ့မျက်လုံးကတဆင့်စိုက်ပျိုးရေးခြံရဲ့အပြည့်အစုံကိုမြင်တွေ့လိုက်ရပေမဲ့သူ့ကိုအံ့ဩအဆုံးဖြစ်စေတာကတော့မိန်းကလေးငယ်တစ်ယောက်ကဒန်းလွဲနေပြီးဘေးမှာလည်းလူသားမျိုးသမီးတစ်ယောက်ကရှော့စီးစင်ကိုမိပြီးသူနဲ့စကားပြောနေတာပဲဖြစ်တယ်
အဖွဲ့ခေါင်းဆောင်အတီးတီးခင်ဗျာကျွန်တော်အဲ့ဒီလှုပ်ဝက်ဆန်းကျဲတဲ့မိန်းကလေးငယ်ကိုရှာတွေ့ပါပြီလူသားမျိုးသမီးတစ်ယောက်လည်းသူ့ဘေးမှာရှိနေပါတယ်သတင်းပြန်ရောက်လာပြီးနောက်မှာအဖွဲ့ခေါင်းဆောင်၃ယောက်လုံးအချင်းချင်းကြည့်လိုက်ကြတယ်ဝမ်လေးကလေးနဲ့စွာပြောတယ်ဒီမိန်းကလေးငယ်ကပဲဖုတ်ကောင်ပရင်ဖြစ်နေနိုင်ခြေရှိမလားရိုးရိုးရွှေကရုတ်တရက်ချောင်းမြောင်းကြည့်ရှုခံရတဲ့မတက်မတာခံစားချက်တစ်ခုကိုခံစားလိုက်ရတယ်သူအမောင်ထဲမှာစိတ်ဆွမ်းအားကိုရေလိုင်းလိုမျိုးပတ်ဝန်းကျင်စီဖြန့်ကျက်လိုက်ရခေါင်းပေါ်မှာမြင့်တဲ့လင်းယုံတစ်ကောင်ပြန်ဝဲနေတာကိုရှာဖွေတွေ့ရှိခဲ့တယ်ဒါကတဘာဝတိုင်းဗီဇပြောင်းသားရဲ့လုံးဝမဟုတ်ပဲစင်ကဲပြောင်းလဲသူရဲ့တိရစ္ဆာန်ဖြစ်တယ်ရိုးရိုးရွှေကလင်းမြန်စွာပဲနားလည်သွားခဲ့တယ်အသေးချာပဲကျန်းဟိုင်စခန်းကလူတွေကိုထပ်ပြီးဆေလွတ်လိုက်တာပဲသူတိုက်ရိုက်စိတ်ဆွမ်းအားတိုက်ခိုက်မှုကိုအသုံးချလိုက်ပြီးကျက်မဲ့များတစင်းကမဲနဲ့တဲ့လင်းယုံရဲ့အုံနောက်ထဲစိုက်ဝင်သွားစေခဲ့တယ်မြင့်တဲ့လင်းယုံကခန္ဓာကိုယ်ရိမ့်ထိုးသွားတယ်လင်းယုံထိန်ချုပ်သူကခွန်အားမရှိတာထင်ပြီးလင်းမြန်စွာပဲသူ့ကိုပြန်ခေါ်လိုက်တယ်ရိုးရိုးရွှေကနားလည်စွာပြုံးလိုက်ပြီးစက်တိုက်ဆိုသလိုစာကလေးတစ်ကောင်ကိုထိန်ချုပ်ပြီးနောက်ကလိုက်သွားခိုင်းလိုက်တယ်စာကလေးကတလန်းလုံးခြေရခံလိုက်သွားခဲ့ပြီးနောက်ဆုံးမှာမြို့ပြင်က6ကမ်းပါးထဲမှာစင်ကဲပြောင်းလဲသူအဖွဲ့3ဖွဲ့ကိုရှာတွေ့သွားခဲ့တယ်ရိုးရိုးရွှေကစာကလေးကတဆင့်သူတို့ညဘက်ခိုးဝင်တိုက်ခိုက်မဲ့အစီအစဉ်အပြည့်အစုံကိုကြားလိုက်ရပြီးသူ့ကိုအရေးအဆုံးဖြစ်စေတာကတော့ဒီလူစုကသူ့ကိုဖုတ်ကောင်ပရင်ဖြစ်သတ်မှတ်ထားကြတာပဲရိုးရိုးရွှေစိတ်အတိမူလကိုယ်ထဲပြန်ရောက်ပြီးနောက်မှာကျွန်တော်ရှေ့ကိုတန်းပြေးလာပြီးကောင်းကင်ကိုလက်ညှိုးထိုးပြတယ်ဖေဖေခုနကတမီးပြန်တန်းနေတဲ့လူကိုမြင်လိုက်တယ်ပြန်တန်းနေတဲ့လူလားလူသားစင်ကဲပြောင်းလဲသူတွေစိုက်ပျိုးရေးခြံကိုရှာတွေ့သွားတာဖြစ်နိုင်မလားတမီးလေးချီချီနဲ့ကွန်ဖန်းဖြစ်ပြီးနောက်ကျွန်တော်စိုက်ပျိုးရေးခြံဖော်ထုတ်ခံလိုက်ရပြီလို့ကောက်ချက်ချလိုက်တယ်ရုတ်တရက်ပေါ်လာတဲ့စင်ကဲပြောင်းလဲသူတွေကိုရင်ဆိုင်ရတာကြောင့်ကျွန်တော်စိတ်ထဲလေးနဲ့သွားပြီးချက်ချင်းပဲဖုတ်ကောင်ရုပ်သေးတမတော်ကိုအားလုံးပြန်ခေါ်လိုက်တယ်စတုထအဆင်ဖုတ်ကောင်ရုပ်သေး၄ကောင်လုံးကိုအိမ်ပတ်ဝန်းကျင်မှာချီချီကိုကာကွယ်ဖို့စူးစီးလိုက်တယ်စူးမှုချင်းလည်းပုံမှန်မဟုတ်တဲ့အခြေအနေကိုသတိပြုမိသွားခဲ့တယ်တမီးလေးချီချီဘာဖြစ်လို့လဲလူသားစင်ကဲပြောင်းလဲသူတွေပြဿနာလာရှာတာကလွဲရင်တခြားဘာရှိအောင်မလဲတမီးလေးချီချီတမီးဖေဖေကိုပြောပြီးငါရဲ့တန်ကြိုးကိုလှုပ်ပေးခိုင်းလို့ရမလားငါလည်းအားတစ်ခုအဖြစ်ကူညီနိုင်တာပေါ့ရိုးရိုးရွှေကပြုံးပြီးခေါင်းခါပြတယ်လောလောဆယ်မမလို့သေးပါဘူးကျမဖေဖေတယောက်တည်းနဲ့ရင်ဆိုင်ဖို့လုံလောက်ပါတယ်ညမောင်လာတဲ့အခါကျွန်တော်အခန်းထဲမှာမျက်စိမိတ်ပြီးစိတ်ကိုစူးစီးကဖုတ်ကောင်ရုပ်သေးရဲ့မြင်ကွင်းကတဆင်စိုက်ပျိုးရေးခြံရဲ့အပြင်ကိုစောင့်ကြည့်နေတယ်စိုက်ပျိုးရေးခြံနဲ့အကွာဝေး2000မီတာရှိတဲ့တစ်တော်တွင်းမှာစင်ကဲပြောင်းလဲသူအဖွဲ့3ဖွဲ့ကခန္ဓာကိုယ်တွေကိုဖော်ပြလိုက်ကြတယ်အရှိကတော့ဥတီယာနေရာပဲဖြစ်တယ်အားလုံးသတိထားပါဝမ်လေးကမျက်နှာလေးနဲ့နေတဲ့တကိုင်းပေါ်မှာပြားလေးတစ်ကောင်ကသူတို့ကိုစိုက်ကြည့်နေတာကိုတေမင်းစီလာတာပဲရိုးရိုးရွှေရဲ့မျက်လုံးထဲမှာအထင်သေးမှုတွေဖြစ်ပြေးသွားတဲ့အဖွဲ့3ဖွဲ့ကသွေးဆုံမော်နယ်ပင်တတိုင်းနာကတ်သွားတဲ့အချိန်မှာထိုင်ပြီးနယ်ပင်တွေကိုဖျက်တောက်ဖို့ပြင်းတဲ့စက္ကန့်ပိုင်းမှာတင်သွေးဆုံမော်နယ်ပင်တွေကလူ3ယောက်ရဲ့ခန္ဓာကိုယ်ကိုထိုးဖောက်သွားပြီးယူသွစွာသွေးနဲ့အသားစွမ်းရည်တွေကိုစုပ်ယူတော့တယ်မကောင်းဘူးဒီနယ်ပင်တိုင်းမှာပြဿနာရှိတယ်ဝမ်လေးတို့တတိရတဲ့အချိန်မှာပဲလူ9ယောက်ကနယ်ပင်တိုင်းနဲ့ဆွဲသွင်းခြင်းခံလိုက်ရပြီးရှုပ်ထွေးတဲ့တိုက်ပွဲထဲမှာနောက်ထပ်လူအချို့ထိုးဖောက်ခံရပြန်တယ်ကျွန်တော်လည်းဖုတ်ကောင်ရုပ်သေးရဲ့မြင်ကွင်းကတဆင်ကျူးကျော်သူတွေကိုရှာဖွေတွေ့ရှိခဲ့ပြီးဖြစ်တယ်ကောင်းပြီမင်းတို့တေးလန်းရှာနေကြမှာတော့ငါမင်းတို့ကိုဖြည့်ဆည်းပေးရတာပေါ့ကျွန်တော်စတုထအဆင်ဖုတ်ကောင်ရုပ်သေးတွေကိုလူနေစုံစီလွတ်လိုက်ပြီးဝတ်တုတ်နံပါတ်2နဲ့တိုင်ရက်ဖုတ်ကောင်နံပါတ်1ကအရင်ဆုံးပြေးထွက်သွားခဲ့တယ်ဝတ်တုတ်နံပါတ်2ကတုတ်တစ်ချက်ရိုက်ချလိုက်တာကြောင့်အရှိဆုံးကပြေးလာတဲ့စင်ကဲပြောင်းလဲသူကိုမြေရှိုးချင်းစွမ်းရည်နဲ့အတူစီစီညံ့ညံ့ကြည်အောင်ထုချေပစ်လိုက်တယ်မီးတောင်နံပါတ်1ကလက်နှစ်ဖက်မြောက်လိုက်တာနဲ့ကြီးမားတဲ့မီးလုံးကြီး10ကနန်းကျော်ကောင်းကင်ကနေကျဆင်းလာပြီးလူအုပ်ထဲမှာပောက်ကွဲသွားတော့တယ်အရှိန်နဲ့ငယ်နှိကွေးတဲ့စင်ကဲပြောင်းလဲသူ4ယောက်ကမီးလင်းရောင်ထဲမှာတန်းပြီးမြုပ်သွားခဲ့တယ်လို့ကျန်တဲ့6ယောက်ကတော့လွင့်ထွက်သွားပြီးမြေကျွမ်းကုန်ကြတယ်မြေရှိုးနံပါတ်1ကစက်တိုက်ဆိုသလိုမြေနံရံကိုလှုပ်ဆော်ပြီးကြန့်ရှိနေသူတွေကိုအထဲမှာပိတ်ဆို့ပစ်လိုက်တာနံရံအတွင်းကမြေကဘာစုတွေကဖြည်းဖြည်းချင်းတိုးဝင်သွားတယ်လူအချို့ကနံရံမြင့်ကိုကြော်တက်ဖို့စူးစမ်းပေမဲ့နံရံအပြင်ဘက်ကမီးတောင်နံပါတ်1ရဲ့မီးလုံးတစ်လုံးကြောင့်အသက်ခံလိုက်ရပြန်တယ်အဖွဲ့ခေါင်းဆောင်လေးကရှုပ်ထွေးမှုကိုအခွင့်အရေးယူပြီးနံရံကြော်ထွက်ပြေးခဲ့ပေမဲ့အပြင်မှာစောင့်နေတဲ့ဖြက်စီးသူတိုင်ရဖုတ်ကောင်နံပါတ်1ရဲ့လက်သီးတစ်ချက်ကြောင့်မြေကြီးထဲစိုက်ဝင်သွားခဲ့တယ်အဖွဲ့ခေါင်းဆောင်လင်းတို့စတူနိဗ္ဗာန်ဆန်သွားကြပြီမလားဒါပေမဲ့ကျွန်တော်ကတော့စင်ကဲပြောင်းလဲသူတယောက်ကကိုပွားစွမ်းရည်ကိုအားကိုးပြီးကတိကတ်တက်ထွက်ပြေးသွားတာကိုမရှာဖွေတွေ့ရှိခဲ့ဘူးရိုးရိုးရွှေကသွေးဆုံမော်နယ်ပင်မြင်ကွင်းကတဆင့်အလောင်းတစ်လောင်းကစုပ်ယူခြင်းမခံရတာကိုရှာဖွေတွေ့ရှိခဲ့တယ်။ပိုက်ကုံကလွတ်သွားတဲ့ငါးရှိနေတာပဲရိုးရိုးရွှေရဲ့မျက်ခုံးကကွေးသွားတဲ့တစ်ဖက်လူကကိုပွားစွမ်းရည်ကိုအားကိုးပြီးထွက်ပြေးသွားတာဖြစ်နိုင်တယ်။ဒါပေမဲ့မိမိရဲ့စွမ်းအားကတော့ဖော်ထုတ်ခြင်းမခံရသေးဘူးတောင်မှတစ်ဖက်လူကမိမိကိုဖုတ်ကောင်ပရင်အဖြစ်မှတ်ယူထားတော့မယ်။ဒါကနောက်တစ်ကြိမ်လက်ရည်ရှင်တဲ့အခါမှာတစ်ဖက်လူကိုမမျော်လင့်ပဲအံ့ဩစရာပေးနိုင်လိမ့်မယ်။ညမှာစူးမှုခြင်းကကတင်ပုံမှာဟိုလက်ဒီလက်နဲ့အိတ်မပျော်နိုင်ခဲ့ဘူး။သူရုတ်တရက်အတွေ့တစ်ခုထွက်ပေါ်လာတဲ့အကယ်၍မိမိကလူသားတွေဖုတ်ကောင်ပရင်အပေါ်တိုက်ခိုက်တာကိုတားဆီးနိုင်ပြီးနှစ်ဖက်စလုံးငြင်းညမ်းစွာအတူရှင်တွဲရှင်တန်နိုင်အောင်လုပ်နိုင်ရင်ကောချန်ယုံကအဖွဲ့3ဖွဲ့လုံးပွဲချင်းပြီးတေဆုံးသွားတဲ့သတင်းဆိုကိုတဲဆောင်လာခဲ့တဲ့ဖုတ်ကောင်ပရင်ရဲ့လက်အောက်မှာစတုထအဆင့်စင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်အမြောက်များရှိနေတယ်လို့လူသားတွေကိုတိုက်ခိုက်မဲ့မော်နယ်ပင်တွေလည်းရှိနေတယ်လို့ပေါ့ချန်ယုံကတုံရင်နေတဲ့အတန်နဲ့ပြောတယ်သတင်းပြန့်နှံ့သွားတာနဲ့အမြင့်ဆုံးတက်မှုကချက်ချင်းပဲဒီတူးစခန်းဘက်ကိုအကူအညီတောင်းဖို့ဆုံးဖြတ်လိုက်ပါတယ်ရိုးရိုးရွှေကကျွန်တော်ကိုပြောပြီးစူးမှုကျင်ရဲ့တန်ကြိုးကိုလွှတ်ပေးခိုင်းခဲ့တယ်စူးမှုကျင်ကမိမိနဲ့စကားပြောဖို့ကမ်းလှမ်းလာခဲ့တယ်အဲခန်းတွင်းမှာစူးမှုကျင်ကစကားကိုတန်းပြီးစပြောတယ်ဖုတ်ကောင်ပရင်ရှင်လူသားအသိစိတ်ရှိနေတော့မယ်မလားကျွန်တော်မျက်လုံးအေးဆက်သွားတယ်ဒါကကျွန်တော်ဖုံးကွယ်ထားတဲ့အကြီးမားဆုံးလျှို့ဝှက်ချက်ပဲကျွန်တော်စာရေးလိုက်တယ်ငါမင်းကိုမတက်ဘူးဆက်ပြောပါစူးမှုကျင်ကအသက်ပြင်းပြင်းရှူလိုက်တယ်တမီးလေးချီချီကဘာပဲဖြစ်ဖြစ်လူသားပဲရှင်သူ့ကိုတဘောအလုံးဖုတ်ကောင်တွေနဲ့အတူရှင်းတမ်းမနေစေချင်ဘူးမလားဒီစကလုံးကကျွန်တော်ကိုတိတ်ဆိတ်သွားစေခဲ့တယ်အကယ်၍တနေ့နေ့မှာငါလူသားမျိုးနွယ်ရဲ့ခေါင်းဆောင်ဖြစ်လာရင်ရှင်လူသားတွေနဲ့ငြိမ်းချမ်းစွာအတူနေထိုင်ခြင်းရဲ့လား
မိမိနဲ့ရိုးရိုးရွှဲနှစ်ယောက်လုံးဒီစကလုံးကြောင့်တုံးလှုပ်သွားရပေမဲ့ကျွန်တော်တိုက်ရိုက်မငင်းပယ်ခဲ့ပါဘူးမင်းတကယ်လူသားမျိုးနွယ်ရဲ့ခေါင်းဆောင်ဖြစ်လာမဲ့အချိန်ကြာမှပဲပြောကြတာပေါ့နောက်တစ်နေ့မှာရိုးရိုးရွှေကကျွန်တော်အရှိမသူ့ရဲ့စွမ်းအားအချို့ကိုဖော်ပြဖို့ဆုံးဖြတ်လိုက်တယ်မိမိကိုစိတ်အေးစေပြီးစူးမှုခြင်းကိုလွှတ်ပေးဖို့ပေါ့ဖေကျမစွမ်းအားနိုးထလာပုံရတယ်သူလက်နဲ့ဖက်ဖြန့်ပြီးအခန်းတွင်းမှာပြန်ဝဲနေတာကြောင့်ကျွန်တော်အလွန်စိတ်လှုပ်ရှားသွားရတယ်ကလေးငယ်လေးကစင်ကဲပြောင်းလဲသူဖြစ်လာတာကြောင့်ကျွန်တော်ချီကိုအလေးနဲ့စတင်မွေးမြူခဲ့တယ်သူ့ကိုတန်မိုးတွေတုံးပြီးတိုက်ခိုက်ဖို့လေ့ကျင့်ခိုင်းတယ်လို့သူ့အတွက်အစိတ်အတွေကိုလည်းလှုပ်ဝက်လက်နဲ့အဖြစ်ပြင်ဆင်ပေးခဲ့တယ်ကလေးငယ်လေးကပဲကျွန်တော်ရဲ့အကြီးမားဆုံးနောက်ဆုံးပေးဝက်ဖဲပဲကျန်းဟိုင်စခန်းကနောက်ဆုံးတော့ဒီတူးစခန်းရဲ့တုတ်ပြန်မှုကိုစောင့်မျှော်ရရှိခဲ့ပြီးဝေဟင်တပ်ဖွဲ့ကိုကူညီဖို့စေလွှတ်ခဲ့တယ်ဝေဟင်တပ်ဖွဲ့ရဲ့အဖွဲ့ဝင်အားလုံးကပြန်တန်းနိုင်တဲ့တတိယအဆင့်စင်ကဲပြောင်းလဲသူတွေဖြစ်ကြပြီးလက်နက်အပြည့်စုံပါတဲ့ရဟတ်ယာဉ်၅စီးနဲ့ဖွဲ့စည်းထားတဲ့အုပ်စုကလျင်မြန်စွာပြန်တန်းလာပြီးစိုက်ပျိုးရေးခြံပေါ်ပြင်းထန်စွာပုံကျဲတိုက်ခိုက်ခဲ့တယ်အမင်္ဂလာပဲငါရဲ့စိုက်ပျိုးရေးခြံကြီးပြဒါပေမဲ့စတုထအဆင့်ဖုတ်ကောင်ရုပ်သေးတွေကတော့ဘာမှမဖြစ်ပါဘူးမီးတောက်နံပါတ်1နဲ့မီးတောက်နံပါတ်2ကမီးတောက်ဘီလူကြီးတွေဖြစ်ပြောင်းလဲသွားပြီးကောင်းကင်ဘုံမီးကွန်ရက်ကိုဖန်တီးကဝေဟင်တပ်ဖွဲ့ကိုလေထဲမှာပိတ်ဆို့ပစ်လိုက်တယ်မတေနိုင်နံပါတ်1ရဲ့သွေးဆုံမိုးကြိုးလုံးနဲ့သွေးဆုံတဲ့ဖျားအလင်းကတိုင်ရဖုတ်ကောင်နံပါတ်1ရဲ့တံမဏိလက်သေးနဲ့ပူးပေါင်းပြီးလွတ်မြောက်ဖို့စူးစမ်းတဲ့စင်ကဲပြောင်းလဲသူတွေကိုစက်တိုက်တက်ဖြတ်ခဲ့တယ်ရိုးရိုးရွှေကအမှောင်ထဲကနေအချိန်ထိန်ချုပ်မှုစွမ်းရည်နဲ့အစိတ်အက်ကိုပူပေါင်းပြီးအိမ်စီကိုပြေးဝင်လာတဲ့ရန်သူအမြောက်များကိုဖြည့်ရှင်းခဲ့တယ်။စူးမှုချင်းကအသက်နဲ့လဲပြီးကလေးငယ်လေးကိုကာကွယ်ခဲ့တာကြောင့်ဝမ်ဘိုက်ထိုးဖောက်ခံရပြီးတွေးကွက်ထဲလဲကျသွားပေမဲ့သူလင်မြန်စွာပဲပြန်လည်ရှင်တန်လာခဲ့ပြီးတိုက်ပွဲတွေကိုဆက်လက်ဝင်ရောက်ခဲ့ပြန်တယ်။စင်ကဲပြောင်းလဲသူအဖွဲ့၃ဖွဲ့နဲ့ဝေဟင်တပ်ဖွဲ့အားလုံးပွဲချင်းပြီးတေဆုံးသွားကြပြီးကိုပွားစွမ်းရည်ရှိတဲ့ခြံရုံးတစ်ယောက်ပဲနောက်တစ်ချိန်ထွက်ပြေးသွားခဲ့တယ်။စိုက်ပျိုးရေးခြံကတော့ရုပ်ပျက်ဆင်းပျက်ဖြစ်သွားအောင်ပျက်စီးသွားခဲ့တာကြောင့်ကျွန်တော်နောက်ထပ်ပြန်လည်မှတ်တိဆောက်ဖို့ဆုံးဖြတ်လိုက်တယ်ဒီနေရာကဖော်ထုတ်ခံလိုက်ရပြီဖြစ်လို့ပဲသမီးလေးချီနောက်ပိုင်းဘယ်နေရာသွားအဲ့ဒီနေရာကပဲအိမ်ဖြစ်လိမ့်မယ်ကျွန်တော်စာရွက်ပေါ်မှာရေးလိုက်တယ်စူးမှုချင်းကငါတို့နဲ့တူလိုက်ဖို့ရွေးချယ်ခဲ့တယ်တပ်ဖွဲ့ကစိုက်ပျိုးရေးခြံကနေထွက်ခွာပြီးနောက်တောင်ဘက်ကိုတလန်းလုံးမောင်းနှင်ခဲ့ပြီးပေချံမြို့ပြနယ်ပယ်စီရောက်ရှိခဲ့တယ်ကျွန်တော်ဖုတ်ကောင်တိုင်းကိုလှုံ့ဆော်ပြီးစင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်တွေကိုလူရက်တလို့တစ်ဖက်ကလည်းအဲ့ဒီဒေတာမှာကြီးစိုးနေတဲ့နဂါးကြားကိုင်းကိုအပြည့်ရှင်းပစ်လိုက်တယ်နဂါးကြားကိုင်းရဲ့ဒုတိယခေါင်းဆောင်ကျန်းချင်းနဲ့ပြန်တန်းနိုင်တဲ့စင်ကဲပြောင်းလဲသူတယောက်ကထွက်ပြေးသွားခဲ့ပြီးပေချံစခန်းစီတွားရောက်သတင်းပို့ခဲ့တယ်ကျွန်တော်ပေချံမြို့ပြနယ်ပယ်ကစင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်တွေကိုအကုန်လူရက်ပြီးနောက်မှာတပ်ဖွဲ့ကနောက်တစ်ကြိမ်ခီးစဉ်ကိုစတင်ခဲ့တဲ့ပစ္စမအဆင့်ကိုချိုးဖျက်ပြီးနောက်မှာကျွန်တော်ရဲ့စိတ်ဝိညာဉ်စွမ်းအားကအစမတန်ပောက်ကွဲလာခဲ့တယ်။ထိန်းချုပ်မှုအတိုင်းအတာက90ကီလိုမီတာကိုချိုးဖျက်သွားခဲ့ပြီးတပြိုင်နက်တည်းမှာပဲတာမန်ဖုတ်ကောင်ရုပ်သေးအမြောက်များကိုထိန်းချုပ်နိုင်လာခဲ့တယ်။မိမိလက်အောက်ကပစ္စမအဆင့်ဖုတ်ကောင်ရုပ်သေးက3ကောင်ရှိလာခဲ့ပေမဲ့စန်ချွမ်မြို့ပြနယ်ပယ်ကတော့လုံးဝကွဲပြားခြားနားနေပြီးနေရာတိုင်းမှာဗီဇပြောင်းသားရဲတွေနဲ့ပြည့်နှက်နေတယ်။ကျွန်တော်ဖုတ်ကောင်ရုပ်သေးတမတော်ကိုခေါ်ပြီးမြို့ပြနယ်ပယ်ထဲမှာဗီဇပြောင်းသားရဲတွေကိုအကြီးအကျယ်အမဲလိုက်တက်ဖြတ်ခဲ့တာကြောင့်ရွှေရောင်နျူကလီယက်စစ်အမြောက်များကိုရရှိခဲ့တယ်။ခြံရုံးတောင်မှာကြီးစိုးနေတဲ့တာရဲဘရင်ကိုင်းကိုအပြည့်ရှင်းပစ်ပြီးနောက်ကျွန်တော်သူတို့ရဲ့ကူထဲကနေပစ္စည်းအမြောက်များနဲ့ဟင်းသီးဟင်းရွက်တွေကိုတင်စီလိုက်တယ်။တာရဲဘရင်ကိုင်းရဲ့အဆောင်ချက်ကမသေးခင်မှာဂိုင်းချုပ်ကပစ္စမအဆင့်ဗီဇပြောင်းတာရဲကိုတင်သွင်းဖို့သွားတယ်လို့ပြောခဲ့တာကြောင့်ကျွန်တော်စိတ်ထဲမှာတတိထားမိသွားစေခဲ့တယ်။တာရဲဘရင်ကိုင်းချုပ်ဟွန်ရွှမ်းကမျှော်လင့်ထားတဲ့အတိုင်းပဲတကားဝအထိလာရှာခဲ့တယ်ဒီလူကကဘာပြက်ကတ်မတိုင်ခင်ကအတိုးကြီးပေးစားတဲ့လူမိုက်တစ်ယောက်သာဖြစ်ပြီးတာရဲထိန်ချုပ်စွမ်းရည်နိုးထလာပြီးမှထွက်ပေါ်လာတာဖြစ်တယ်သူ့အမကအာနာပိုင်တွေကြောင့်တေချောင်းကြံခဲ့ရတာကြောင့်သူကမိုးချိုးဟိမ့်တန်ရဲ့စွမ်းအားကိုငါပြီးစန်ချွန်းစခန်း base ကိုဖျက်ဆီးကျင်တာဖြစ်တယ်ငါတို့မှာတူညီတဲ့ရန်သူရှိတယ်ပူပေါင်းကြရအောင်စူးမှုချင်းကပြတ်သားစွာညှင်းပယ်ခဲ့တယ်စိတ်မကောင်းပါဘူးငါစိတ်မဝင်စားဘူးဟွန်ရွှမ်းကနှာခေါင်းပိတ်ပြီးပြန်သွားရပြီးနောက်အဲ့ဒီညမှာပဲဗီဇပြောင်းတင်းခွေချက်ကိုမြေအောက်ကနေသမီးလေးချီကိုရုတ်တရက်တိုက်ခိုက်ဖို့ဆေလွတ်ခဲ့တယ်ဒါပေမဲ့ရိုးရိုးရွှဲကတင်းခွေချက်ကိုတစ်ချက်တည်းနဲ့တက်ပစ်လိုက်တာကြောင့်ဟွန်ရွှမ်းမှာကြောက်လန့်တကြားထွက်ပြေးသွားခဲ့ရပြီးကျွန်တော်တို့ရဲ့ဒီနေရာကိုလည်းကျန်းဟိုင်စခန်း base စီဖော်ထုတ်ပစ်လိုက်တယ်ရိုးရိုးရွှေကစန်ချွမ်မြို့ပြနယ်ပယ်မှာပစ္စမအဆင့်ကိုအောင်မြင်စွာချိုးဖျက်သွားခဲ့တဲ့စိတ်ဆွမ်းအားထိန်းချုပ်မှုကစိတ်ဆွမ်းအားအဖြစ်ပုံစံဖော်ဆောင်နိုင်ပြီးနေရန်ကိုယ်တော်ဖောက်ထွက်သွားနိုင်တယ်အချိန်ထိန်းချုပ်မှုကတော့အချိန်လျှို့ဝှက်စမ်းကြံမှုကိုနားလည်သွားခဲ့ပြီးပြစ်မှတ်ကိုမျက်စိတမိတ်တွင်းမှာတက်တန်းကုံဆုံးသွားအောင်လုပ်နိုင်တယ်။စူးမှုချင်းလဲကျင့်စဉ်နဲ့လက်တွေ့တိုက်ပွဲရဲ့နှစ်ထပ်ကူညီမှုအောက်မှာစတုထအဆင့်ကိုချိုးဖျက်သွားခဲ့တယ်။ကြောက်လဲအန်တီကိုနောက်ပိုင်းဟန်နွားနဲ့စစ်တီတော်လို့ခေါ်ကြစို့မဖြစ်ဘူးလုံးဝမဖြစ်ဘူးစူးမှုချင်းဒေါသထွက်သွားတယ်ဒီတူးစခန်းကအတန်မာဆုံးဝက်ဖဲဖြစ်တဲ့ငကားပြန်တပ်ဖွဲ့ကိုဆေလွတ်လိုက်ပြီးဖြစ်လို့ပဲအတန်မာဆုံးဝက်ဖဲဖြစ်တဲ့ငကားပြန်တပ်ဖွဲ့ဒီတပ်ဖွဲ့ရဲ့အဓိကအရေးကြီးတဲ့လူကတော့ဟန်ဆောင်သူကြောက်ပင်ဖြစ်ပြီးဘယ်တက်ရှိပုံစံမဆိုဟန်ဆောင်ပြီးရန်သူအတွင်းပိုင်းကိုခိုးဝင်နိုင်စွမ်းရှိတယ်သူတို့ရဲ့အစီအစဉ်ကတော့အရင်နီးလန်းဟောင်းအတိုင်းပဲအပြင်ဘက်ကအာယုံဆွဲဆောင်ပြီးကြောက်ပင်ကဖုတ်ကောင်အဖြစ်ဟန်ဆောင်ပြီးအထဲကိုခိုးဝင်ကဖုတ်ကောင်ဘရင်ကိုရှာတွေ့တာနဲ့တစ်ချက်တည်းနဲ့တက်ပစ်ဖို့ဖြစ်တယ်ညတညမှာရိုးရိုးရွှေကနောက်ဆုံးတော့တက်တီမွေးပြီးကျွန်တော်ကိုဝန်ခံခဲ့တယ်ဖေတကယ်တော့ကျမအချိန်ထိန်းချုပ်မှုစွမ်းရည်တက်မြောက်ထားတယ်သူ့စွမ်းရည်ကိုတုံးပြီးစိမ့်လန်းတဲ့တစ်ပင်အိုးကိုမျက်စိတမိတ်အတွင်းညှို့နှံသွားစေခဲ့တယ်လို့ငွေသားတတုံးကိုလည်းမျက်စိတမိတ်အတွင်းကြောက်ခဲလို့ခြောက်သွေ့သွားစေခဲ့တယ်ကျွန်တော်အံ့ဩသွားတဲ့အပြင်ပို့ပြီးတော့လည်းတည်ကျင်စိတ်ဖြစ်ပေါ်လာပေမဲ့ကလေးငယ်လေးကပို့ပြီးထိတ်လန့်စရာကောင်းတဲ့အမှန်တရားကိုထပ်ပြောခဲ့ပြန်တယ်ဖေတကယ်တော့ကျမကပစ္စမအဆင့်စင်ကဲပြောင်းလဲသူဖြစ်နေပါပြီကျွန်တော်တကူလုံးနေရာမှာတင်ကြောင်သွားရပေမဲ့ဆက်ပြီးမမေးတော့ပါဘူးသူမိမိရဲ့တမိဖြစ်နေတဲ့ရွေးတော့လုံလောက်ပါပြီ
ဖေဖေနောက်ပိုင်းကျမဖေဖေကိုကာကွယ်ပေးပါမယ်ကလေးငယ်လေးကလက်တီးလေးမြောက်ပြီးတောက်ပစွာပြုံးပြတယ်ကျွန်တော်သူ့ခေါင်းကိုပုတ်တက်ပေးလိုက်ပြီးစိတ်ထဲမှာနှွေးထွေးသလိုဂုံလဲယူမိသွားတယ်တပ်ဖွဲ့ကလီကျန်းမြို့ထဲဝင်ရောက်ပြီးနောက်ကျွန်တော်ပုံမှန်အတိုင်းဖုတ်ကောင်ရုပ်ဆေးတွေကိုဖုတ်ကောင်ရွှေရောင်ညူကလေးရက်ဆေးတွေလူရက်ဖို့ထိန်းချုပ်လိုက်တယ်ဒါပေမဲ့လီကျန်းစခန်း base ရဲ့တုတ်ပြန်မှုကအလုံးမြန်ဆန်ပြီးစစ်အင်အားအလုံးကိုထုတ်ပြီးဟန်ရဲလူနေအိမ်ယာဝင်းစီကိုပြင်းထန်စွာတိုက်ခိုက်ခဲ့တယ်မိတောက်နံပါတ်1ကမိတောက်ခန္ဓာကိုယ်ကိုအားကိုးပြီးရုပ်ပိုင်းဆိုင်ရာတိုက်ခိုက်မှုတွေကိုခုခံနိုင်ပေမဲ့အလိုလျောက်အမြောက်ကြီးတွေရဲ့ပစ်ခတ်မှုကကျွန်တော်ကိုမမျှော်လင့်ပဲဖြစ်သွားစေခဲ့တယ်အသက်အန္တရာယ်ရှိတဲ့အချိန်မှာပဲရုံရွှေကဒေါသတာကြီးနဲ့လှုပ်ရှားခဲ့တယ်ဘသူမှကျမဖေဖေကိုနာကျင်အောင်လုပ်လို့မရဘူးအချိန်ထိန်းချုပ်မှုကအပြည့်အဝပောက်ကွဲလာပြီးအမြောက်ကြီးတွေအားလုံးကစိတ်ဆွမ်းအားရဲ့တွန်းပို့မှုအောက်မှာမူလလမ်းကြောင်းတိုင်းပြန်ကွေ့သွားတာကြောင့်အမြောက်တပ်ဖွဲ့ရဲ့စခန်းတစ်ခုလုံးနေရာမှာတင်ပွဲချင်းပြီးပျက်စီးသွားတော့တယ်ကြန့်ရှိနေသူတွေကထိတ်လန့်တကြားဆုတ်ခွာခဲ့ကြပေမဲ့ကျွန်တော်ရဲ့ဖုတ်ကောင်ရဲ့စေးတမတော်ရဲ့လိုက်လံတက်ဖြတ်မှုကိုခံခဲ့ရပြီးစင်ကဲပြောင်းလဲသူတယောက်ပဲတက်မှုကိုပွေ့ပိုက်ပြီးတယ်လီပို့နဲ့ထွက်ပြေးနိုင်ခဲ့တယ်ဒီတိုက်ပွဲမှာလီကျန်းစခန်းရဲ့တိုက်ခိုက်ရေးစွမ်းအားအလုံးနီးပါးပျက်စီးသွားခဲ့ရတယ်ကျွန်တော်ကလေးငယ်လေးပြသခဲ့တဲ့ကြောက်စရာကောင်းတဲ့စွမ်းအားကိုကြည့်ပြီးစိတ်ထဲမှာအလွန်ကုန်ယူမိတယ်။သူလှုပ်ရှားလိုက်တာနဲ့လူသားတွေကိုပြိုလဲသွားအောင်တိုက်ခိုက်နိုင်ခဲ့တာကြောင့်မိမိလက်အောက်ကဘယ်ပစ္စမအစင်ဖုတ်ကောင်ရုပ်ဆေးမဆိုသူ့ရဲ့ပြိုင်ဘက်ဖြစ်မှာမဟုတ်ဘူး။အဝေးမှာတော့ငကားပြန်တက်ဖွဲ့ရဲ့ရဟတ်ရင်ကစမ်းကျွမ်းမျိုးဘက်ကိုပြန်တန်းလာနေပြီဖြစ်တယ်။ဘယ်တက်ရှိပုံတရံမဆိုဟန်ဆောင်နိုင်တဲ့ကြောက်ပင်ကလက်ထဲကဓာတ်ကိုတုတ်တင်ရင်မျက်နှာပေါ်မှာယုံကြည်မှုရှိတဲ့အပြုံးကိုဖော်ပြလိုက်တဲ့အဖွဲ့ကောင်းဆောင်စိတ်ချပါဒီတစ်ချိန်တာဝန်ကိုကျွန်တော်အောင်မြင်အောင်လုပ်ဆောင်မယ်လို့အာမခံပါတယ်။လီကျန်းတိုက်ပွဲအဆုံးသတ်ပြီးနောက်ကျွန်တော်ဧည့်ခန်းဆိုဖာပေါ်မှာထိုင်ပြီးဖုတ်ကောင်ရုပ်ဆေးရဲ့မြင်ကွင်းကတဆင့်ပတ်ဝန်းကျင်ကိုစောင့်ကြည့်နေတယ်ဖေဖေငါတို့ဒီနေရာမှာဆက်ပြီးနေလို့မရတော့ဘူးရုံရွှေကကျွန်တော်ဘေးကိုလာပြီးမျက်နှာအလေးနဲ့ပြောတယ်ကျွန်တော်ကောင်းကြီးပြတယ်ဒီအချက်ကိုငါစောစောကလေးကတွေးမိပြီးသားပါခုနကတိုက်ပွဲကငါတို့နိုင်ခဲ့ပေမဲ့ဖော်ထုတ်ခံလိုက်ရတဲ့တံမိုးကကြီးမားလုံးနဲ့စုမှုချင်းကပြတင်းပေါက်ဘေးကနေရှောက်လာခဲ့တဲ့မျက်နှာပေါ်မှာတိုက်ပွဲကကြံခဲ့တဲ့ဖုံမုံတွေရှိနေတော့မယ်လီမော့ပြောတာမှန်နဲ့အမြန်သွားရမယ်ဒီလီကျန်းစခန်းရဲ့တုတ်ပြန်မှုနှုန်းကအလုံးမြန်တယ်အကယ်၍သူတို့ကစစ်ကူတွေထက်ခေါ်လာရင်ငါတို့ပိတ်ဆို့ခံရနိုင်တယ်။နိုင်ဝက်ကြာမှာတပ်ဖွဲ့ကလီကျန်းမျိုးပြနယ်ပယ်ရဲ့လမ်းမကြီးအတိုင်းတောင်ဘက်ကိုအရှိန်ပြင်းမောင်းနှင်ခဲ့တယ်။ကျွန်တော်အထူးသဖြင့်စခန်းနဲ့ဝေးရလမ်းကြောင်းကိုရွေးချယ်ခဲ့တာဖြစ်တယ်။ပြန်တန်းချင်းနံပါတ်1ရဲ့မြန်မာတဲ့ကောင်းကင်ကနေစုံစမ်းမှုကတဆင့်ကျွန်တော်လီကျန်းစခန်းရဲ့ကြန့်ရှိနေတဲ့တပ်ဖွဲ့တွေကလောလောဆယ်နောက်ကလိုက်မလာသေးကြောင်းကွန်မန့်ဖြစ်ခဲ့တယ်။ကျန်းပြည်နယ်ကနေထွက်มาလားလို့စုမှုချင်းကအန်အော်ဒါကြီးမေးပါတယ်။ပြည်နယ်ကျော်ဖို့ဆိုရင်အဝေးကြီးသွားရမှာနော်။ဝေးသွားလေပိုကောင်းလေပဲလို့ရွှင်ရော့ရွှေကကျွန်တော်ကိုစားဝင်ဖြေပေးပါတယ်ကျန်းပြည်နယ်ထဲမှာပဲဆက်နေရင်အနည်းနဲ့အမြန်ပြန်ရှာခံရမှာပဲစူးမှုချင်းလဲခဏလောက်စဉ်းစားပြီးနောက်မှာတော့ထပ်ပြီးကန့်ကွက်မနေတော့ပါဘူးရင်နှန်းဟာတောင်ဘက်သို့ဆက်လက်ခီးနေခဲ့ပြီးလမ်းတစ်လျှောက်မှာကျွန်တော်ဟာအဆင့်မြင့်တလင်းကြောက်အချို့ကိုအခွင့်သာတော့တင်စီခဲ့ပါတယ်ညနေဆောင်ရောက်တော့ကျွန်တော်တို့ဟာပျက်စီးနေတဲ့ဓာတ်ဆီဆိုင်တစ်ခုဘေးမှာစခန်းချခဲ့ကြပါတယ်မိဘုံလေးပေးမှာတော့စူးမှုချင်းကကလေးမလေးချီချီအတွက်နန်ရိုးကင်တုံးထည့်ပေးရင်သူမကိုယ်တိုင်လဲဘီယာကိုအငမ်းမရတငုံကြီးတောက်လိုက်ပါတယ်ချီချီနင့်အဖေရဲ့လက်ရာကကဘာပြက်မသွားခင်တုန်းကစဖိုးမှုဖြစ်ခဲ့တာလားမသိဘူးတော့လို့စူးမှုချင်းကပြောတော့ရွှင်ရော့ရွှေကပြုံးပြီးနန်ရိုးကင်ကိုလှမ်းယူရင်ဖြစ်နိုင်တာပဲလို့ပြောပါတယ်ကျွန်တော်ကတော့ရှေ့ကန်းကူရှင်နေရာမှာထိုင်ပြီးမြေပုံကိုတလန်လန်ကြည့်နေခဲ့ပါတယ်ဒီနေရာကနေကျန်းပြည်နယ်နယ်စပ်အထိကီလိုမီတာ200ခန့်လိုပါသေးတယ်ဒါပေမဲ့ပြဿနာကအဲ့ဒီလမ်းကြောင်းပေါ်မှာရှောင်ကွင်းသွားလို့မရတဲ့လင်းအမျိုးရှိနေတာပါပဲလင်းအမျိုးပြဟာတောင်နဲ့မြောက်ကိုဖြတ်တန်းတည်ရှိနေတာမို့လှည့်ပတ်ပြီးရှောင်ကွင်းဖို့ကမဖြစ်နိုင်တဲ့လောက်ပါပဲမြို့ကိုဖြတ်တန်းသွားရုံပဲရှိပါတယ်ပြီးတော့လင်းအမျိုးမှာလည်းအခြေစိုက်စခန်းမျိုးတစ်ခုရှိနေမှာအသေးချပါပဲကျွန်တော်မျက်မှောင်ကျုပ်လိုက်မိပါတယ်အကယ်၍လီကျန်းခြေဆိုင်စခန်းကသာတရင်ကိုဖျက်လိုက်ပြီဆိုရင်လေအန်းခြေဆိုင်စခန်းဟာဒီဒေတာတဝိုက်မှာစောင့်ကြိုနေလောက်ပါပြီအဲ့ဒီအချိန်ကြာမှမျိုးရဲကိုဖျက်တမ်းမယ်ဆိုရင်နောက်ထပ်တိုက်ပွဲပြင်းပြင်းထန်ထန်တစ်ခုဖြစ်လာနိုင်ပါတယ်ရွှင်ရော့ရွှေကကျွန်တော်ရဲ့စိုးရိမ်မှုကိုရိပ်မိပုံရပါတယ်သူကခြေလန်းအသာလေးလှမ်းလာပြီးကားပြတင်းပေါက်မှာမိရင်းမြေပုံကိုငုံကြည့်ကဖေဖေလင်ငန်းမျိုးကိစ္စကိုစဉ်းစားနေတာလားလို့မေးပါတယ်ကျွန်တော်ကောင်းချင်းပြလိုက်တော့စိတ်ချပါဖေဖေသမီးရှိတယ်ဆိုပြီးသူကလက်သီးလေးကိုကြစ်ကြစ်ပါအောင်စုံရင်းတည်ကြည်တဲ့မျက်လုံးတွေနဲ့ပြောရှာပါတယ်ဒီကလေးလေးကိုကြည့်ပြီးကျွန်တော်မပြုံးမဲမနေနိုင်တော့ပဲသူ့ရဲ့ပေါင်းဖောင်းလေးကိုလှမ်းဆွဲလိုက်မိပါတယ်ဒါပေမဲ့ဒီလိုခိတ္တမြငင်းချက်နေတဲ့စက္ကန့်ပိုင်းမှာတင်ကျွန်တော်ပြန်တန်းချင်းနံပါတ်1ရဲ့မြင်ကွင်းကတဆင့်မြောက်ဖက်မိုးကုတ်ဆက်ဝိုင်းပေါ်မှာအမဲဆက်ငယ်လေးတွေကောင်းကင်အမြင့်ကနေငါတို့စီကိုလျင်မြန်စွာပြန်တန်းလာနေတာကိုဖမ်းမိလိုက်တယ်ကျွန်တော်မျက်နှာချက်ချင်းအေးဆက်သွားတယ်လီကျန်းစခန်းကရဟတ်ရင်တွေမဟုတ်ဘူးကျွန်တော်သမီးလေးချီချီကိုကားပေါ်ခေါ်ဖို့စာကိုရေးပြီးစူးမှုချင်းစီပြစ်ပေးလိုက်တယ်စူးမှုချင်းကစကားအများကြီးမပြောဘဲရုံရွှေကိုပွေ့ချီပြီးကားပေါ်ကိုတန်းပြေးတော့တာပဲရုံရွှေရဲ့အကြည့်ကတည်ငြိမ်သွားတယ်ရဟတ်ရင်3စီးကလီကျန်းကမဟုတ်ဘူးစူးမှုချင်းရဲ့မျက်နှာလည်းပြတ်သွားပေမဲ့ရဟတ်ရင်တွေကမြောက်ဖက်ကီလိုမီတာအနည်းငယ်အကွာမှာခစ်တမြပြန်ဝဲနေပြီးနောက်အမြင်အာရုံထဲကနေပျောက်ကွယ်သွားခဲ့တယ်ကျွန်တော်သတိမလုံးဝတာကြောင့်ပြန်တန်းချင်းနံပါတ်1ကိုတိတ်ကစိတ်အကွာဝေးတစ်ခုအထိနောက်ကနေလိုက်ခိုင်းလိုက်တယ်ပြန်တန်းချင်းနံပါတ်1ရဲ့မြင်ကွင်းကတဆင့်ကျွန်တော်ရဟတ်ရင်ပေါ်ကနေလက်နက်အပြည့်စုံနဲ့စစ်သား9ယောက်ဆင်းလာတာကိုမြင်လိုက်ရတယ်အဲ့ဒီထဲကကတုံးကင်နဲ့အမျိုးသားကောင်းဆောင်စီကနေစတုထအဆင့်အရှိန်ဝါတွေထွက်ပေါ်နေတယ်ဒီ9ယောက်ကရဟတ်ရင်ပေါ်ကဆင်းပြီးတာနဲ့နေရာမှာတင်စခန်းချကြတယ်ဒီလူတွေကမယိုးရှင်းဘူးသူတို့ကတစုံတစ်ခုတော့အခြေစိုက်စခန်းကြီးရဲ့အထူးတပ်ဖွဲ့တွေဖြစ်နိုင်တယ်လို့ဒီ2စခန်းကဆေးလွတ်လိုက်တာလည်းဖြစ်နိုင်တယ်ဒီ2စခန်းကိုတွေးမိတာနဲ့ကျွန်တော်ရင်ထဲလေးလံသွားတဲ့ဝေဟင်တပ်ဖွဲ့ကိုချင်းဆွေစိုက်ပျိုးရေးခြံမှာမိမိအပြက်ရှင်းပြီးနောက်ပိုင်းဒီတစ်ကြိမ်လာတာကတော့ဒီ2စခန်းရဲ့ဒုတိယမြောက်အတန်မာဆုံးဝက်ဖက်တပ်ဖွဲ့ဖြစ်နိုင်တယ်
ကျွန်တော်လောလောဆယ်လှုပ်ရှားမှုမလုပ်ဘဲနေဖို့ဆုံးဖြတ်လိုက်ပြီးပြန်တန်းချင်းနံပါတ်1ကိုလှုပ်ရှားမှုတွေကိုဆက်လက်စောင့်ကြည့်ခိုင်းထားသလိုတစ်ဖက်ကလည်းတပ်ဖွဲ့ကိုစက်ပိတ်ခိုင်းပြီးအမောင်ထုထဲမှာဖုံးကွယ်ထားလိုက်တယ်။အဲ့ဒီ9ယောက်ဖွဲ့ကစခန်းချပြီးနောက်သူတို့မြေပုံတွေနဲ့စာရွက်စာတမ်းတွေကိုခဏခဏစစ်ဆေးနေတဲ့လှုပ်ရှားမှုတွေကိုကြီးကျင်းအဖြစ်တကယ်ကိုတစုံတစ်ခုသောတာဝန်မစ်ရှင်ကိုထမ်းဆောင်နေတာအသေးချပဲ။ဒါကတိုက်ဆိုင်မှုမဟုတ်ဘူး။သူတို့ကကျွန်တော်စီကိုဥတီလာကြတာဖြစ်တယ်။ရိုးရိုးရွှေလဲမအိတ်သေးပဲနောက်ခန်းထိုင်ကုန်ပေါ်မှာတင်ပလင်ခွေထိုင်ပြီးကြင်ကြံရင်ကျွန်တော်ရဲ့စိတ်ခံစားချက်ပြောင်းလဲမှုကိုခံစားမိသွားတယ်။ဖေဖေအခြေအနေတစ်ခုခုရှိလို့လားကျွန်တော်စာရွက်ပေါ်မှာရေးလိုက်တယ်မြောက်ဘက်ကနေ9ယောက်ပါတဲ့အဖွဲ့ငယ်တစ်ဖွဲ့ရောက်လာတယ်လက်နက်ကရိယာအလွန်ကောင်းမွန်တဲ့နန်းတော်ဒီ2ကလူတွေဖြစ်ဖို့များတယ်ငါတို့ကိုလာရှာတာဖြစ်နိုင်တယ်ရုံရွှေကဖတ်ပြီးနောက်မျက်ခုံးအနှဲငယ်တွန်းသွားတယ်အကယ်၍ဒီ2စခန်းရဲ့ဝက်ဖက်တက်ဖွဲ့ဆိုရင်အထက်မှာထူးခြားတဲ့စွမ်းရည်ရှိသူတွေပါဝင်နေမှာအသေးအချာပဲအရင်တစ်ချိန်ဝေဟင်တက်ဖွဲ့တုန်းကအားလုံးပြန်တန်းနိုင်တဲ့အုပ်စုတွေဖြစ်ကြပေမဲ့ဒီတစ်ချိန်မှာတော့ပိုပြီးကင်တွယ်ရခက်တာတွေပါလာနိုင်တယ်ဒါကလည်းကျွန်တော်အစိုးရိမ်ဆုံးအချက်ပဲရုတ်တရက်9ယောက်ဖွဲ့တဲ့ကအရက်ရှိပြီးပိမ့်ပိမ့်ပါပါလူငယ်တစ်ယောက်ကစခန်းကနေထွက်ခွာသွားပြီးတယောက်တည်းအနီးအနားကတောင်တော်ထဲကိုရှောက်လန်းသွားခဲ့တယ်သူတောင်တော်ထဲဝင်သွားပြီးနောက်ခန္ဓာကိုယ်ပေါ်ကအရှိန်ဝါကလူသားအရှိန်ဝါကနေဖုတ်ကောင်ရှိန်ဝါဖြစ်ရုတ်တရက်ပြောင်းလဲသွားတယ်ဒီလူကမိမိကိုယ်ကိုဖုတ်ကောင်ဖြစ်ဟန်ဆောင်နိုင်တာပဲမျက်စိတမိတ်အတွင်းမှာပဲကျွန်တော်တို့ရဲ့နီးပြူဟာကိုနားလည်သွားခဲ့တယ်အကယ်၍မိမိကကြိုတင်ပြီးဒီဟန်ဆောင်သူကိုမတိထားခဲ့ရင်သူဖုတ်ကောင်တက်ဖွဲ့တဲ့ကိုအောင်မြင်စွာရောနှောဝင်ရောက်သွားနိုင်ပြီးမိမိနာကပ်လာမဲ့အချိန်ကိုစောင့်ကရုတ်တရက်တိုက်ခိုက်လာလိမ့်မယ်အရင်ကဖုတ်ကောင်ဘရင်တကောင်ကလည်းဒီလိုနီးနဲ့ပဲအသက်ခံလိုက်ရတာဖြစ်နိုင်တယ်သမီးလေးချီချီထပ်ပြီးဒုက္ခရောက်ရပြန်ပြီးကျွန်တော်ဟန်ဆောင်သူရဲ့ကိစ္စကိုရုံရွှေကိုပြောပြလိုက်တယ်ရိုးရိုးရွှေကဖတ်ပြီးနောက်မျက်နှာကအလွန်လေးနဲ့သွားတယ်ဖုတ်ကောင်ဖြစ်ဟန်ဆောင်နိုင်တာလားမျက်နှာပေါ်ကကလေးဆန်မှုတွေပျောက်ကွယ်သွားပြီးထက်မြက်တဲ့အကြည့်တွေပြန်လဲထွက်ပေါ်လာတဲ့ဒီလိုစွမ်းရည်ကတကယ်ကိုကင်တွယ်ရခက်တာပဲအကယ်၍သူ့ရဲ့ဟန်ဆောင်မှုကအပြစ်ပြောစရာမရှိအောင်ပြည့်စုံနေရင်ဖေဖေရဲ့စိတ်ဝိညာဉ်စွမ်းအားနဲ့တောင်ခွဲခြားနိုင်မှာမဟုတ်ဘူးဒါပေမဲ့ကျမခွဲခြားနိုင်ပါတယ်သူ့ရဲ့လေတံကတည်ငြိမ်ပြီးယုံကြည်မှုတွေပြည့်နေနေတဲ့အချိန်ထိန်ချုပ်မှုစွမ်းရည်ကတက်ရှိအားလုံးရဲ့အချိန်စီးဆင်းမှုနှုန်းကိုအာရုံခံနိုင်တယ်ဖုတ်ကောင်တွေနဲ့လူသားတွေရဲ့အချိန်စီးဆင်းမှုနှုန်းကမတူညီကြဘူးဖုတ်ကောင်တွေရဲ့ခန္ဓာကိုယ်ထဲမှာတော့အိုမင်းရင်ရော်တဲ့လုပ်ငန်းစဉ်ကရပ်တန့်သွားခဲ့ပြီးဖြစ်ပေမဲ့လူသားကတော့ဘလို့ပဲဟန်ဆောင်ပါစေခန္ဓာကိုယ်ထဲကအချိန်စီးဆင်းမှုနှုန်းကတော့ပုံမှန်တိုင်းပဲရှိနေတော့မယ်ကျမတေးသေးချာချာအာယုံခံလိုက်ရုံနဲ့တင်သူ့ကိုအသေးချာဆွဲထုတ်နိုင်မှာပဲကျွန်တော်ရင်ထဲအေးချမ်းသွားပေမဲ့ရန်သူကိုတော့ရှုံးမတွက်ချင်သေးဘူးငါတို့အစီအစဉ်ကိုပြောင်းလဲကြစို့ကျွန်တော်စာရွက်ပေါ်မှာရေးလိုက်တယ်လင်းအန်မျိုးကိုမသွားတော့ဘူးတောင်လန်းကိုပတ်ပြီးပြည်နယ်ပြင်ပကိုထွက်ကြစို့စူးမှုခြင်းလဲဒီအချိန်မှာနိုးလာပြီးမျက်လုံးကိုပွင့်ရင်းစာရွက်ကိုလာကြည့်တယ်လမ်းလွဲရင်တော့ရက်အနှဲငယ်လောက်ပို့ပြီးမောင်းရမှာနော်ရက်အနှဲငယ်ပိုမောင်းရတာကခြုံကိုတိုက်ခိုက်ခံရတာထက်ပိုကောင်းတာပေါ့စူးမှုချင်းကသူတို့နှစ်ယောက်ရဲ့မျက်နှာအမူအရာကိုကြည့်ပြီးဆက်ပြီးမမေးတော့ပါဘူးမိုးမလင်းခင်မှာပဲကျွန်တော်ကွယ်ကအလွန်ကောင်းမွန်တဲ့လူသူအယောက်ပေါက်နေတဲ့တောင်ကြားလမ်းငယ်တစ်ခုကိုတမင်တကာရွေးချယ်မောင်းနှင်ခဲ့တယ်ဒီလမ်းကသွားရတာတကယ်ကိုခက်ခဲပေမဲ့အားသာချက်ကတော့ဖုံးကွယ်မှုအလွန်ကောင်းမွန်တာပဲဒါပေမဲ့ကျွန်တော်တစ်ဖက်လူရဲ့ခြေရခံနိုင်စွမ်းကိုရှော့တွက်မိခဲ့တယ်တပ်ဖွဲ့က3နာရီလောက်မောင်းနေပြီးနောက်သတင်းတစ်ခုရောက်လာတယ်အဲ့ဒီ9ယောက်ဖွဲ့ကစခန်းသိမ်းပြီးတောင်ဘက်ကိုရွှေ့လျားနေကြပြီဖြစ်ကြောင်းဥတီယာကငါတို့ရဲ့လမ်းကြောင်းနဲ့ရှင်းပြနေတယ်လို့ပေါ့သူတို့ငါတို့ကိုခြေရခံနေကြတာပဲပြန်တန်းချင်းနံပါတ်1ရဲ့မြန်မာတဲ့ဝေဟင်မြင်ကွင်းကတဆင့်ကျွန်တော်ဗီဇပြောင်းတာရဲငက်တကောင်ကတပ်ဖွဲ့ရဲ့အထက်ကောင်းကင်မှာပြန်ဝဲနေတာကိုရှာဖွေတွေ့ရှိခဲ့တယ်။ဒီဗီဇပြောင်းငက်ကိုပစ်ချဖို့ကတော့လွယ်ကူပေမဲ့မွေကိုထိတ်လန့်သွားစေနိုင်တာကြောင့်သူတို့ကိုခြုံခိုတိုက်ခိုက်ရကနေအတင်းအဓမ္မတိုက်ခိုက်တဲ့နီးပြူဟာကိုချက်ချင်းပြောင်းလဲသွားစေနိုင်တယ်။ခဏတာစဉ်းစားပြီးနောက်သူတို့ကဟန်ဆောင်သူကိုတုံးပြီးလှုပ်ကြံခြင်းမှာတော့ငါကလည်းအကွက်ဆင်ပြီးဖမ်းယုံဖို့ကျွန်တော်စီစဉ်ကိုရုံရွှေနဲ့စူးမှုခြင်းကိုပြောပြလိုက်တယ်။ဖေဖေပြောချင်တာကတော့တမင်တကာဟာကွက်ပြပြီးအဲ့ဒီဟန်ဆောင်သူကိုခိုးဝင်လာအောင်ဆွဲဆောင်ကပြီးမှအကုန်လုံးကိုပိုက်ကုံတစ်ခုလေးနဲ့အမိဖမ်းဖို့ပေါ့စူးမှုချင်းကတော့အနှဲငယ်တုံဆိုင်နေတယ်ဒီလိုလောက်တာကအန်ရကြီးလို့ပါတယ်အကယ်၍အဲ့ဒီဟန်ဆောင်သူရဲ့စွမ်းရည်ကငါတို့စိတ်ကူးတွေကထပ်ပို့ပြီးတမနေရင်ကောကျမရှိနေတာပဲသူဘာမှလုပ်လို့မရပါဘူးရုံရွှေကရင်ဘက်လေးကိုပုတ်ပြတယ်စူးမှုချင်းကချီချီကိုကြည့်ပြီးမနေ့ကသူအလိုလျောက်အမြောက်ကြီးတွေအားလုံးကိုပြန်ကွေ့သွားအောင်လုပ်ခဲ့တဲ့မြင်ကွင်းကိုတွေးမိကတိတ်တဆိတ်ပဲပါဆက်ပိတ်လိုက်တော့တယ်အစီအစဉ်အတိုင်းတပ်ဖွဲ့ကညနေဆောင်ချိန်မှာကျဲဝန်းတဲ့မြဝန်းမြေပြန်တစ်ခုမှာရက်တန့်ပြီးစခန်းချခဲ့ကြတယ်ကျွန်တော်တမင်တကာဖုတ်ကောင်ရုပ်သေးအနှဲငယ်ကိုပဲအပြင်မှာထားခဲ့ပြီးအစင်းမြင့်ဖုတ်ကောင်ရုပ်သေးတွေကိုတော့အနီးအနားကတောင်တော်ထဲမှာဖုံးကွယ်ထားလိုက်တယ်အပြင်ပန်းကကြည့်ရင်တော့စခန်းတစ်ခုလုံးရဲ့ကာကွယ်ရေးကဟာကွက်တွေနဲ့ပြည့်နေနေတာပေါ့ညမောင်လာပြီးနောက်ကျွန်တော်မိဘုံဘေးမှာထိုင်ပြီးစိတ်လျှော့ထားသလိုဟန်ဆောင်နေပေမဲ့တကယ်တမ်းတော့စိတ်ဝိညာဉ်စွမ်းအားကိုအပြည့်အဝဖြန့်ကျက်ထားခဲ့ပြီးဖြစ်တယ်။ရိုးရွှေကတဲတဲမှာအိပ်ပျော်နေတယ်လို့ရှိပေမဲ့တကယ်တမ်းတော့အချိန်ထိန်ချုပ်မှုကအမြဲတမ်းအာရုံခံတဲ့အခြေအနေမှာရှိနေတယ်။စူးမှုချင်းကတော့တကယ်ကိုအိပ်ပျော်နေတာဖြစ်တယ်။တကောင်ရအချိန်မှာကျွန်တော်ရဲ့စိတ်ဝိညာဉ်စွမ်းအားကပုံမှန်မဟုတ်တဲ့အခြေအနေတစ်ခုကိုဖမ်းမိလိုက်တဲ့စခန်းရဲ့အပြင်ဘက်ကနေတာမတ်ဖုတ်ကောင်တစ်ကောင်ကဖြည်းဖြည်းချင်းနီးကပ်လာနေတယ်သူ့ရဲ့အပြင်ပန်းပုံစံကတခြားဖုတ်ကောင်တွေနဲ့ဘာမှမခြားနာပေမဲ့သူ့ရဲ့ရှောက်လန်းတဲ့လမ်းကြောင်းကတော့တမင်တကာလှုပ်ယူထားတာထင်ရှားလွန်းတယ်။သူကကင်းလည်နေတဲ့ဖုတ်ကောင်ရုပ်သေးတွေကိုရှောင်ကွင်းပြီးကာကွယ်ရေးဟာကွက်တွေတိုင်းစခန်းရဲ့အလဲဘိုးစီကိုရှောက်လန်းလာခဲ့တယ်။ကျွန်တော်မွေကိုထိတ်လန့်အောင်မလုပ်ဘဲဘာမှမသိတယ်လို့မျိုးဆက်ပြီးဟန်ဆောင်နေလိုက်တဲ့ဖုတ်ကောင်ကပိုပြီးနီးကပ်လာခဲ့ပြီးစခန်းရဲ့အနားသက်ထိရှောက်လာခဲ့ပြီးဖြစ်တယ်။သူ့ရဲ့အကြီးကမိဘုံဘေးမှာတပတ်ဝစ်ကြည့်လိုက်ပြီးနောက်ဆုံးမှာကျွန်တော်စီမှာပြစ်မှတ်ကုန်ဖမ်းဖြစ်သွားခဲ့တယ်။သူကဓားမြောင်တို့ကိုကင်ပြီးကျွန်တော်စီကိုပြေးဝင်လာခဲ့တယ်ဟန်ဆောင်သူကမိမိနဲ့9မီတာအကွာဝေးထိပြေးဝင်လာတဲ့ကွက်တီမှာပဲဟန်ဆောင်သူရဲ့အချိန်ကရက်တန့်သွားခဲ့ပြီးဖြစ်တယ်ရုံရွှေကတဲတဲကနေရှောက်ထွက်လာပြီးမျက်နှာငယ်လေးကအေးဆက်နေတယ်အသေးချာပဲလူသားဖြစ်နေတာပဲ
သူတည်ငြိမ်စွာပြောတယ်ဖုတ်ကောင်တွေရဲ့ခန္ဓာကိုယ်ထဲမှာအချိန်စီးဆင်းမှုမရှိဘူးသူ့ရဲ့နှလုံးကတော့အခုထိခုန်နေတော့မယ်ကျွန်တော်မတ်တက်ရက်လိုက်ပြီးဟန်ဆောင်သူရဲ့အရှိကိုရှောက်သွားကဒီလူရဲ့ဟန်ဆောင်မှုကိုစူးစမ်းကြည့်တယ်အပြင်ပန်းကနေအရှိန်ဝါအထိအဖြစ်ပြောစရာမရှိအောင်ပြည့်စုံလွန်းလာတယ်အကယ်၍ရုံရွှေရဲ့အချိန်ထိန်းချုပ်မှုစွမ်းရည်သာမရှိရင်မိမိအနေနဲ့ပထမဆုံးအချိန်မှာချက်ချင်းခွဲခြားနိုင်ဖို့တကယ်ပဲမတည်ချဘူးနောက်တစ်စက္ကန့်မှာကျွန်တော်စိတ်ဝိညာဉ်စွမ်းအားကိုပြစ်လွတ်လိုက်ပြီးတောင်တော်ထဲမှာဖုံးကွယ်နေတဲ့ပစ္စမအဆင့်တားရဲရုပ်သေးတွေစီကိုအထွေထွေတိုက်စစ်ဆင်မဲ့အချက်ပြကိုပေးလိုက်တယ်ကီလိုမီတာအနည်းငယ်အကွာက9ရောက်ဖွဲ့ရဲ့ယာယီစခန်းအတွင်းမှာတော့သူတို့ကောင်းကင်ဘုံလွှမ်းမိုးနေတဲ့တစ်ဖြတ်ချင်းအရှိန်ဝါတွေကိုမျက်စိတမိတ်အတွင်းမှာသတိပြုမိသွားကြတယ်မကောင်းမှုကြောက်ပင်ဖော်ထုတ်ခံလိုက်ရပြီးခေါင်းဆောင်ဖြစ်တဲ့ကရုံးကြီးအမျိုးသားချင်းဟန်ရဲ့မျက်နှာကြီးမားစွာပြောင်းလဲသွားပြီးရုတ်တရက်မတ်တက်ရက်လိုက်တဲ့အားလုံးတိုက်ပွဲဝင်ဖို့ပြင်ဆင်ကြဒါပေမဲ့မမီတော့ပါဘူးမီတောက်နံပါတ်1ရဲ့မီတောက်မော်သွေးကအရင်ဆုံးရောက်ရှိလာခဲ့ပြီး10စက္ကန့်တောင်မပြည့်ခင်မှာပဲရဟတ်ရင်3စီးလုံးကကြီးမားတဲ့မီလုံးကြီး3လုံးအဖြစ်ပြောင်းလဲသွားတော့တယ်နောက်ဆုံးမဲ့လမ်းပြတ်သွားပြီးစင်ကဲပြောင်းလဲသူတယောက်ကမျက်နှာဖြူလျော့သွားတဲ့မသေးနိုင်နံပါတ်1ကနောက်ကနေကက်လျက်လိုက်လာခဲ့ပြီးတွေးရောက်အလင်းတန်းကစွမ်းရည်ကိုအတုံးချနေတဲ့စင်ကဲပြောင်းလဲသူတယောက်ကိုလွှမ်းခြုံသွားခဲ့တယ်အဲ့ဒီလူကမိမိရဲ့ခန္ဓာကိုယ်ကထိန်းချုပ်လို့မရပဲမသေးနိုင်နံပါတ်1စီကိုပြန်တန်းသွားတယ်လို့ခံစားလိုက်ရတယ်နောက်တစ်စက္ကန့်မှာတော့သွေးဝိညာဉ်မွေရှည်ကြီးကသူ့ရဲ့ရင်ဘတ်ကိုထိုးဖောက်သွားခဲ့ပြီးဖြစ်တယ်ပြန်တန်းချင်းနံပါတ်1ကကောင်းကင်အမြင့်ကနေတုတ်ဆင်းလာပြီးပြန်တန်းချင်းနယ်ပယ်ကိုဖြန့်ကျက်လိုက်ရာစက်ဝိုင်းပုံစံနှောင့်နှေးခြင်းနယ်ပယ်စလို့ဒိုမိန်းရဲ့လွှမ်းခြုံမှုအောက်မှာစင်ကဲပြောင်းလဲသူ2ယောက်ပြစ်လွတ်လိုက်တဲ့အဝေးပြစ်တိုက်ခိုက်မှုတွေကမျက်စိတမိတ်တွင်မှာအရှိန်လျှော့ကျသွားပြီးစွမ်းအားကလည်းသူ့ညနီးပါးအထိကျဆင်းသွားခဲ့ရတယ်ဒါပေမဲ့ပြန်တန်းချင်းနံပါတ်1ရဲ့တမန်နီလက်သေးကတော့ဘာတက်ရောက်မှုမှမရှိဘူးချင်းဟန်ရဲ့စွမ်းရည်ကတော့ခန္ဓာကိုယ်ကိုတတုအဖြစ်ပြောင်းလဲတာဖြစ်ပြီးတကိုယ်လုံးမှာငွေရောင်တတုချက်ဝတ်တစားလွှမ်းခြုံထားတာကြောင့်ကာကွယ်ရေးအားကအလွန်တန်ပါတယ်ဝတ်တုံနံပါတ်2ကတုတ်တစ်ချက်ရိုက်ချလိုက်ရာအဲ့ဒီတတုချက်ဝတ်တစားကခြိုင်ဝင်သွားပေမဲ့ကွဲအပ်မသွားဘူးဒါပေမဲ့ဒုတိယမြောက်တုတ်ချက်ကကက်လျက်ရောက်လာတာကြောင့်တတုချက်ဝတ်တစားကပောက်ကွဲသွားပြီးချင်းဟန်ကပါဇက်ကနေတွေးတွေအန်ကလွင့်ထွက်သွားခဲ့ရတယ်မြေပြင်ပေါ်မကြခင်မှာတင်မသေးနိုင်နံပါတ်1ရဲ့မွေရှည်ကလိုက်ပါလာပြီးချင်းဟန်ကနေရာမှာတင်ပွဲချင်းပြီးတေးဆုံးသွားတော့တယ်ကျွန်တော်တားရဲရုပ်သေးရဲ့မြင်ကွင်းကတဆင့်9ရောက်ဖွဲ့တဲ့ကဘယ်သူမှအသက်ရှင်ကျန်ရည်ချင်းမရှိတာကိုကုန်ခန်းဖြစ်ခဲ့တယ်စိတ်သက်သာရရသွားတဲ့တစ်ဖက်မှာလည်းကျွန်တော်စခန်းစီလျှောက်ပြန်လာခဲ့ပြီးအခုထိနေရာမှာတင်အေးခဲနေစေဖြစ်တဲ့ဟန်ဆောင်သူကိုကြည့်လိုက်တယ်သူ့ကိုဘယ်လိုဖြေရှင်းမလဲစူးမှုခြင်းလဲလှုပ်ရှားတန်ကြောင့်လက်နိုးလာပြီးအပေါ်ကုတ်အင်ဂျီကိုခြုံကထွက်လာခဲ့ရထိတ်လက်တကြားဖြစ်သွားတယ်တက်ပစ်လိုက်ရုံရွှေကတင်းငိမ့်စွာပြောတယ်သူလက်တစ်ချက်ကိုရမ်းလိုက်တာနဲ့စိတ်ဆွမ်းအားအတစင်းကဟန်ဆောင်သူရဲ့မျက်ခုံးအလဲတဲကိုတိုးဝင်သွားခဲ့ပြီးအချိန်ထိန်ချုံမှုလွတ်မြောက်သွားတာကြောင့်ဟန်ဆောင်သူရဲ့ခန္ဓာကိုယ်ကမြေပြင်ပေါ်ပျော့ခွေလဲကျသွားပြီးလူသားပုံစံပြန်လဲဖြစ်သွားခဲ့တယ်စူးမှုခြင်းကထိုင်ချလိုက်ပြီးအလောင်းရဲ့ရင်ဘတ်အတွင်းအိတ်ထဲကနေတက်တီခံကပ်ပြတစ်ခုကိုထုတ်ယူလိုက်တယ်ငကားပြန်တက်ဖွဲ့ကျွန်တော်ရင်ထဲမှာတော့လိုင်းတဘိုးအများကြီးမရှိပေမဲ့ရုံရွှေရဲ့တုတ်ပြန်မှုကတော့မိမိကိုအနှဲငယ်အံ့ဩသွားစေခဲ့တယ်သူကအဲ့ဒီတက်တီကန်ကပ်ပြားကိုအကြာကြီးစိုက်ကြည့်နေခဲ့တယ်ဒီတူးစခန်းကစက်တိုက်ဆိုသလိုဝက်ဖဲတက်ဖွဲ့နှစ်ဖွဲ့လုံးကိုဆေးလွတ်ခဲ့ပေမဲ့လည်းအပြက်ရှင်းချင်းကိုခံလိုက်ရတယ်နောက်တစ်ချိန်မှာတော့သူတို့ကတက်ဖွဲ့တွေကိုထပ်ပြီးဆေးလွတ်မှာမဟုတ်တော့ပဲဘလို့စစ်တက်ကြီးမျိုးကိုဆေးလွတ်လာမလဲရုံရွှေကမော့ကြည့်လိုက်ပြီးအကြည့်တွေကနှက်ဆိုင်နေတယ်ဒီတူးစခန်းဘက်ကဝက်ဖဲတက်ဖွဲ့နှစ်ဖွဲ့လုံးအပြက်ရှင်းခံလိုက်ရတဲ့တဲ့ရင်ကိုကုန်ပန်းဖြစ်သွားတာနဲ့ကျမဖေဖေကိုအမြင့်မားဆုံးချင်းချောက်မှုအဆင့်အဖြစ်သတ်မှတ်ကြလိမ့်မယ်အဲ့ဒီချိန်ကျရင်လိုက်လံတက်ဖြတ်မဲ့အင်အားကအစမတန်တိုးပွားလာလိမ့်မယ်ဝက်ဖဲတက်ဖွဲ့နှစ်ဖွဲ့လုံးရဲ့ပျက်စီးမှုကဒီတူးစခန်းကိုဖုတ်ကောင်ဘရင်ရဲ့အနေရရှိမှုကိုပိုပြီးယုံကြည်သွားစေလိမ့်မယ်သူတို့ကလက်လျှော့မှာမဟုတ်ဘူးပို့ပြီးတော့ပဲအင်အားစိုက်ထုတ်လာကြလိမ့်မယ်။ဒါကြောင့်ငါတို့အမြန်ဆုံးလှုပ်ရှားရမယ်ကျွန်တော်စာရွက်ပေါ်မှာရေးလိုက်တယ်အဲ့ဒီညမှာပဲတက်ဖွဲ့ကညာရင်ချင်းခီးစတင်ခဲ့ပြီးနောက်ထပ်မရက်နာတော့ဘူးကျွန်တော်ပြန်တန်းချင်းနံပါတ်1ကိုကောင်းကင်အမြင့်ကနေမနာရန်စုံစမ်းခိုင်းထားပြီးနောက်ကလိုက်လာတဲ့စစ်ကူတွေမရှိမှန်းတေချာအောင်လုပ်ခဲ့တယ်။လင်းအန်မျိုးရဲ့အပြင်ဘက်နယ်ပယ်စီရောက်ခါနီးမှာကျွန်တော်လမ်းမလွဲတော့ပဲမြို့ကိုတိုက်ရိုက်ဖြတ်မောင်းဖို့ဆုံးဖြတ်လိုက်တယ်လမ်းလွဲရင်အနည်းဆုံး9ရက်လောက်ပိုမောင်းရမှာဖြစ်ပြီးကွင်းပြင်ထဲမှာ9ရက်ပိုနေရတာကအနည်း9ရက်ပိုများတာနဲ့အတူတူပဲလင်းအန်မြို့ပြနယ်ပယ်မှာစခန်းရှိနေပေမဲ့လည်းမြို့ပြနယ်ပယ်ရဲ့ area ကကြီးမားလာတာကြောင့်စခန်းနဲ့ဝေးရလမ်းကြောင်းကိုပဲရွေးချယ်ပြီးလင်းမြန်စွာဖြတ်တန်းသွားရင်တော့ဖော်ထုတ်ခံရမယ်နှုံကမမြင်ပါဘူးကျွန်တော်ကြိုတင်ပြီးစိတ်ဝိညာဉ်စွမ်းအားကိုပြစ်လွတ်လိုက်ပြီးလမ်းခီးတစ်လျှောက်ကဖုတ်ကောင်တွေအားလုံးကိုထိန်းချုပ်မှုအောက်တွတ်သွင်းကတပ်ဖွဲ့အတွက်လမ်းဖယ်ခိုင်းလိုက်တယ်တပ်ဖွဲ့တစ်ခုလုံးကမှောင်မိုက်နေတဲ့မြို့ပြလမ်းမတွေထဲမှာဖြတ်တန်းမောင်းနေခဲ့ပြီးဘာတမ်းမှထွက်ပေါ်မလာခဲ့ဘူးတပ်ဖွဲ့ကလင်းအန်မြို့ပြနယ်ပယ်ရဲ့လမ်းပိုင်းများစုကိုအောင်မြင်စွာဖြတ်တန်းမောင်းနေနိုင်ခဲ့ပြီးအရှိကတော့မြို့ပြရဲ့တောင်ဘက်ထွက်ပေါက်ပဲဖြစ်တယ်ဒီအချိန်မှာပဲပြန်တန်းချင်းနံပါတ်1စီကနေအရေးပေါ်သတင်းရောက်လာတဲ့မြို့ပြတောင်ဘက်ထွက်ပေါက်ရဲ့တရားမြင့် highway ပေါ်မှာစစ်တပ်ရဲ့တပ်ဖွဲ့တစ်ခုရပ်တန့်နေပြီးတန်ချက်ကာကအမြောက်များနဲ့စစ်သုံးကုန်ကားတွေကတရားပေါ်မှာကက်လန့်ဖြတ်ပိတ်ဆို့ထားကလမ်းပိတ်ဆို့မှုတစ်ခုဖွဲ့စည်းထားတယ်လို့ပေါ့တရားထိတ်နှစ်ဖက်စလုံးကအဆောက်အုံတွေပေါ်မှာလည်းစနိုက်ပါတွေကိုဖြန့်ကျက်ထားတာကြောင့်လင်းအန်စခန်းရဲ့တပ်ဖွဲ့တွေဖြစ်ကြတယ်ဒါပေမဲ့တိတိကျကျစောင့်ကြည့်ပြီးနောက်မှာကျွန်တော်ဒီစစ်တပ်ကလူတွေမှာတင်းမာတဲ့တိုက်ပွဲဝင်အခြေအနေမျိုးမရှိတာကိုရှာဖွေတွေ့ရှိခဲ့တယ်လင်းအန်စခန်းကဖုတ်ကောင်ဘရင်ထွက်ပေါ်လာတဲ့သတင်းကိုရရှိပြီးနောက်မှာအဓိကအဝင်ထွက်နေရာတွေမှာစစ်ဆေးရေးဂိတ်တွေချထားတာဖြစ်နိုင်တယ်ဖေဖေဒီလန်ကနေဖြတ်လို့မရဘူးရုံရွှေကပြောတယ်အတင်းတိုက်သွားနိုင်ရင်တော့လှုပ်ရှားမှုကကြီးမားလွန်းတာကြောင့်စခန်းတစ်ခုလုံးရဲ့စစ်ကူတွေကိုဆွဲဆောင်လာနိုင်တယ်ကျွန်တော်လမ်းလွဲဖို့သဘောတူလိုက်တာကြောင့်တပ်ဖွဲ့ကဥတီယာကိုပြောင်းလဲပြီးလူသူနဲတဲ့လမ်းကြားငယ်တစ်ခုတည်းဝင်ကအနောက်ဘက်ကိုပတ်မောင်းခဲ့တယ်မြေပုံကတဆင့်ကျွန်တော်လင်းအန်မြို့အနောက်ဘက်ကစက်မှုစုံကိုဖျက်တန်းသွားဖို့ပြင်ဆင်လိုက်ပြီးအဲ့ဒီနေရာကပတ်လန်းကနေတဆင့်မြို့ပြင်ကိုထွက်ဖို့ပေါ့အဲ့ဒီစက်မှုစုံရဲ့လမ်းခြေနေကတကယ်ကိုဆိုးဝါးလာပြီးနေရာတိုင်းမှာပြိုကျနေတဲ့စက်ရုံတွေနဲ့ပိတ်ဆို့နေတဲ့ကားတွေရှိနေတယ်မိနစ်20ကြာမှတပ်ဖွဲ့ကစက်မှုစုံကနေမောင်းထွက်လာခဲ့ပြီးပတ်လန်းပေါ်ကိုရောက်ရှိခဲ့တယ်
ကျွန်တော်အောင်မြင်စွာလွတ်မြောက်ပြီလို့ထင်နေတဲ့ကွက်တီမှာပဲနောက်ကနေရုတ်တရက်ရဟတ်ရင်တွေရဲ့ဟိန်းတန်ထွက်ပေါ်လာခဲ့တယ်။လက်နက်အပြည့်စုံပါတဲ့ရဟတ်ရင်၃စီးကမြို့ပြဘက်ကနေပြန်တန်းလာပြီးရှာဖွေရေးမိစလိုက်တွေကညမောင်ထဲမှာဝေယန်းကတစုံတစ်ခုကိုရှာဖွေနေကြတယ်။အချိန်မြင့်ကျွန်တော်စိတ်ထဲလှုပ်ရှားသွားပြီးတပ်ဖွဲ့ကချက်ချင်းအချိန်မြင့်လိုက်တာကြောင့်ရဟတ်ရင်တွေကလည်းလျင်မြန်စွာလိုက်ပါလာပြီးမိစလိုက်တွေကတပ်ဖွဲ့အပေါ်မှာပြစ်မှတ်ကွန်ပန်းဖြစ်သွားခဲ့တယ်။စက်တိုက်ဆိုသလိုပဲစက်တနက်ကြီးတွေကပြစ်ခတ်ခဲ့တာကြောင့်ကြီးစံတွေကတပ်ဖွဲ့ရဲ့နောက်ဖက်လမ်းမပေါ်ကိုထိမှန်ပြီးမိဘွားတွေဖျားထွက်သွားခဲ့တယ်။အရှိကတပ်ဖွဲ့ချက်ချင်းကားရက်ပြီးစစ်ဆေးမှုခံယူပါမဟုတ်ရင်ကျွန်တော်တို့ပြစ်ခတ်ပါတော့မယ်ကျွန်တော်ဂယုမဆိုင်ပါဘူးမိတောက်နံပါတ်1ကတပ်ဖွဲ့တွေကနေပြန်တက်သွားပြီးရဲရဲနေတဲ့မိတောက်အလင်းနဲ့တစ်ခုအဖြစ်ပြောင်းလဲကရဟတ်ရင်အုပ်စုစီကိုတိုးဝင်သွားခဲ့တယ်။ပြင်းထန်တဲ့ပောက်ကွဲတန်ကြီးတွေထဲမှာမီးလင်းရောင်တွေကောင်းကင်ရံအထိထွက်ပေါ်လာပြီးပျက်စီးသွားတဲ့အစိပ်ပိုင်းတွေကဗတ်ပေါင်းစုံကိုလွင့်စင်ကျဆင်းသွားခဲ့တယ်။မီးစလိုက်တွေငိမ့်သွားပြီးခြေရခံမှုပြတ်တောက်သွားတာကြောင့်တပ်ဖွဲ့ကအရှိန်ပြည့်နဲ့မြို့ပြရဲ့နေဆက်လိုင်းကိုဖျက်ကျော်မောင်းနှင်သွားခဲ့ပြီးစုံစမဲ့တဲ့ညမောင်ထုထဲမှာပျောက်ကွယ်သွားတော့တယ်။ထွက်လာနိုင်ခဲ့ပြီးစူးမှုချင်းကတက်ပြင်းချလိုက်ပေမဲ့ကျွန်တော်ရင်ထဲကအလေးပင်ကတော့ကျမသွားသေးဘူးလင်းအန်စခန်းကတပ်ဖွဲ့ရဲ့ဥတီယာကိုအထက်လူကြီးတွေစီအသေးချာသတင်းပို့လိုက်မယ်နောက်ထပ်လန်ခီကတော့စက္ကန့်ပိုင်းများလူရတော့မယ်တပ်ဖွဲ့ကတလန်းလုံးယူသွစွာမောင်းနှင်ခဲ့ပြီးမိုးလင်းတဲ့အချိန်မှာနောက်ဆုံးတော့ကျန်းစုပြည်နယ်နဲ့အိမ်နီးနားချင်းပြည်နယ်ရဲ့နေဆက်အမတ်သားကိုမြင်တွေ့လိုက်ရတယ်ဒါပေမဲ့တပ်ဖွဲ့ကပြည်နယ်နေဆက်လိုင်းကိုဖျက်ကျော်မောင်းနှင်သွားတဲ့အဲ့ဒီစက္ကန့်ပိုင်းမှာတင်ပြအန်တန်းချင်းနံပါတ်1ကကောင်းကင်အမြင့်ကနေမြင်ကွင်းတစ်ခုကိုပို့ပေးခဲ့တာကြောင့်ကျွန်တော်ရဲ့ပြုံးရည်မှုကမျက်စိတမိတ်တွင်းမှာတင်အေးခဲသွားရပြန်တဲ့ပြည်နယ်နယ်ဆက်ရဲ့တောင်ဘက်တောင်ကုန်းတစ်ခုပေါ်မှာဟွန်ရွှမ်းကအဲ့ဒီနေရာမှာရက်နေပြီးပြည်နယ်နယ်ဆက်ကိုဖျက်တမ်းသွားတဲ့တပ်ဖွဲ့ကိုငုံကြည့်နေတယ်သူကအဝေးကနေပဲစိုက်ကြည့်နေပြီးခြေရခံစောင့်ကြည့်နေတဲ့ပုံစံမျိုးပဲရိုးရိုးရွှေလဲဟွန်ရွှမ်းရှိနေတာကိုရှာဖွေတွေ့ရှိခဲ့တာကြောင့်မျက်နှာငယ်လေးပေါ်မှာအေးဆက်မှုတစ်ခုဖြစ်ပြေးသွားတယ်ဒီလူကအလုံးအနေရများတယ်သူကဒီအတိုင်းလက်ရှုံမှာမဟုတ်ဘူးအရင်ဆုံးသူ့ကိုအပြတ်ရှင်းပြစ်မလားကျွန်တော်ကောင်းခါပြလိုက်တယ်ဟွန်ရွှဲရဲ့အဲ့ဒီဗီဇပြောင်းတင်းခွေချက်ကိုမိမိတို့တက်ပစ်ခဲ့ပေမဲ့သူကိုယ်တိုင်ကတားရဲထိန်ချုပ်သူဖြစ်တာကြောင့်အမောင်ထဲမှာဘလို့ဝက်ဖဲတွေရှိနေဦးမလဲမသိနိုင်ဘူးဒါပေမဲ့အခုချိန်ကသူ့ကိုဖြည့်ရှင်းဖို့အကောင်းဆုံးအခွင့်အရေးမဟုတ်ဘူးပြည်နယ်ပြင်ပကိုရောက်မှပဲအရာအလုံးကိုရေရှည်စီမံကိန်းချမှတ်ရမယ်အရင်သွားကြဆိုကျွန်တော်စာရွက်ပေါ်မှာရေးလိုက်တဲ့တပ်ဖွဲ့ကတောင်ဘက်ကိုဆက်လက်မောင်းနှင်ခဲ့ပြီးအိန္ဒိနာချင်းပြည်နယ်ရဲ့နယ်မြေတွေကိုမောင်းဝင်ခဲ့ကြတယ်ကျန်းစုပြည်နယ်ကနေထွက်လာပြီးနောက်မှာလမ်းအခြေအနေကတိတိတတ်တာကောင်းမွန်လာခဲ့တဲ့ကျယ်ဝန်းတဲ့အဝေးပြေးလမ်း highway ပေါ်မှာကားတွေပိတ်ဆို့နေတာမျိုးရှိပေမဲ့လည်းအရင်ကတောင်လမ်းတွေလိုမျိုးကြမ်းတမ်းခက်ခဲမနေတော့ဘူး၃ရက်ကြာမှငါတို့ကအိန္ဒိနာချင်းပြည်နယ်ရဲ့ယွန်းကျိုးမြို့စီကိုရောက်ရှိခဲ့ကြတယ်ယွန်းကျိုးမြို့ကကဘာပြက်ကမတိုင်ခင်ကလူဦးရေ3တန်းရှိတဲ့မြို့ကြီးတစ်မြို့ဖြစ်ခဲ့ပြီးအခုတော့ဖုတ်ကောင်တွေရဲ့နယ်မြေဖြစ်နေခဲ့ပြီးဒါပေမဲ့ကျွန်တော်အတွက်တော့ဒီနေရာကကြီးမားတဲ့ရနာတိုက်ကြီးပဲလူဦးရေ3တန်းဆိုတာကြီးမားတဲ့ဖုတ်ကောင်အရေးအတွက်ကိုဆိုလိုတာဖြစ်ပြီးဖုတ်ကောင်မြောက်များဆိုတာစင်ကဲပြောင်းလဲထားတဲ့ဖုတ်ကောင်တွေနဲ့ရွှေရောင်မြူကလီရက်ဆေးတွေအမြောက်များရှိနေတာကိုဆိုလိုတယ်လို့ပြီးတော့ဒီနေရာကကျန်းစုပြည်နယ်နဲ့ဝေးကွာလာတာကြောင့်သတင်းစီစဉ်မှုကနှိကွေးတဲ့အချိန်တို့အတွင်းမှာတော့လူသားအခြေစိုက်စခန်းတွေရဲ့လိုက်လံတက်ဖြတ်မှုကိုစိုးရိမ်စရာမလိုပါဘူးတပ်ဖွဲ့ကယွန်းကျိုးမြို့ပြနယ်ပယ်ထဲမောင်းဝင်ပြီးနောက်ကျွန်တော်ပုံမှန်တိုင်းဖုတ်ကောင်လိုင်းကိုလှုပ်ဆော်ပြီးပတ်ဝန်းကျင်ကိုရှင်းလင်းကရွှေရောင်မြူကလီရက်ဆေးတွေကိုတစိချင်းစီလူရက်သိမ့်ပိုက်ခဲ့တဲ့ရိုးရိုးရွှေကတော့အချိန်ကိုအမိရသုံးပြီးကြင်ကြံတယ်လို့တစ်ဖက်ကလည်းသူ့ရဲ့လက်အိုကြီးကိုအစာကျွေးတယ်ဒီရက်ပိုင်းစုဆောင်းမှုတွေအပြီးမှာလက်အိုကြီးကနောက်ဆုံးတော့စတုထအဆင့်ကိုအောင်မြင်စွာချုပ်ဖြတ်သွားခဲ့ပြီးဖြစ်ပြီးခန္ဓာကိုယ်ကြီးမားမှုကလက်ကြောပေါ်မှာစာပွဲတစ်လုံးတင်ပြီးဖဲကစားလို့တောင်ရတဲ့အထိကြီးမားလာခဲ့ပြီးစုမှုချင်းလည်းအလကားမနေပါဘူးသူကနေတိုင်းဗီဇပြောင်းနွားနဲ့ကြီးနွားမဲကြီးကိုစီးပြီးအပြင်ထွက်ကဗီဇပြောင်းသားရဲတွေကိုအမဲလိုက်တာကြောင့်စွမ်းအားကတည်ငြိမ်စွာနဲ့မြင့်တင်တက်မလာခဲ့တဲ့တစ်ချိန်တည်းမှာပဲသူကရိုးရိုးရွှဲတင် जा ပေးထားတဲ့9UN သွေးကြောဖြတ်ခြင်းစင်ကိုလည်းမနာတမ်းကြင်ကြံတာကြောင့်အရှိန်ဝါကပိုပြီးတော့တောင်နှက်ဆိုင်လာခဲ့တယ်ကျွန်တော်ကတော့ဒီအချိန်ကိုအသုံးချပြီးမိမိလက်အောက်ကဖုတ်ကောင်ရုပ်သေးတပ်ဖွဲ့ကိုပုံမကြီးမအောင်လှုပ်ဆောင်ခဲ့တယ်ယွန်းကျိုးမျိုးပြနယ်ပယ်ကဖုတ်ကောင်ရွှေရောင်ညူကလီရက်ဆေးတွေကိုလူရက်ချင်းအပြင်ကျွန်တော်နောက်ထပ်စတုထအဆင့်ဖုတ်ကောင်ရုပ်သေးအမြောက်များကိုမွေးမြူနိုင်ခဲ့တယ်ဒီလိုစွမ်းအားမျိုးနဲ့ဆိုရင်တော့အလဲလက်စားအခြေစိုက်စခန်းတစ်ခုကိုအရှိတက်ကနေထိတ်တိုက်ရင်ဆိုင်ရင်တောင်မိမိမှာယုံကြည်မှုရှိနေပြီဖြစ်တယ်ဒါပေမဲ့ကျွန်တော်သမီးလေးချီကြီးပြင်းလာဖို့ဘေးကင်းလုံခြုံတဲ့နေရာတစ်ခုကိုပဲရှာဖွေချင်တာဖြစ်တယ်။နှမျောစရာကောင်းတာကယွန်းကျိုးမြို့မှာနေထိုင်တဲ့ပစ္စမမြောင်နေညမှာကျွန်တော်ပြန်တန်းချင်းနံပါတ်1ရဲ့ကောင်းကင်အမြင့်ကနေစုံစမ်းမှုကတဆင့်ယွန်းကျိုးမြို့ပြနယ်ပယ်ရဲ့အနောက်မြောက်ဘက်ဥတီယာမှာအတိုင်းတာကြီးမားလာတဲ့ကားတန်းကြီးတစ်ခုကဒီဘက်ကိုရွှေ့လျားလာနေတာကိုရှာဖွေတွေ့ရှိခဲ့တဲ့စစ်တုံးကားတန်ချက်ကားနဲ့တင်ကားပေါင်းစုစုပေါင်း10ကနန်းကျော်ရှိနေတယ်လို့လက်နက်အပြည့်စုံပါတဲ့ရဟတ်ရင်6စီးကလည်းဝေဟင်ကနေစောင့်ကြပ်ပေးနေကြတဲ့ကားလမ်းရဲ့အလဲဘဟုမှာလည်းထူးခြားတဲ့အမှတ်သားတွေရေးဆွဲထားတဲ့ကုကဲမှုအချို့ရှိနေပြီးသူတို့ရဲ့ဥတီယာကယွန်းကျိုးမျိုးပြနယ်ပယ်စီကိုတက်တဲ့ဥတီနေတာဖြစ်တဲ့သတင်းကဒီနေရာအထိပြန့်နှံ့လာခဲ့တာပဲကျွန်တော်ရင်လည်းလေးလံသွားတယ်ကြည့်ရတာဒီတူးစခန်းဘက်ကဖုတ်ကောင်ပရင်ရဲ့ဝရမ်းကိုအိန္ဒိနာချင်းပြည်နယ်တွေအထိတိုးချဲ့လိုက်ပုံရတဲ့ဒီတပ်ဖွဲ့ကအိန္ဒိနာချင်းပြည်နယ်ရဲ့စခန်းကသတင်းကိုရရှိပြီးနောက်ဖွဲ့စည်းလိုက်တဲ့ဝိုင်းရံတိုက်ခိုက်မဲ့စစ်အင်အားဖြစ်ဖို့များတယ်ဒါပေမဲ့ဟွန်ရွှမ်းကမိမိရဲ့ဒီနေရာကိုဒီဘက်ကစခန်းတွေစီဖော်ထုတ်ပစ်လိုက်တာလည်းဖြစ်နိုင်တယ်ဘလို့အခြေအနေမျိုးပဲဖြစ်ဖြစ်ကျွန်တော်ဒီနေရာမှာဆက်ပြီးနေလို့မရတော့ဘူးစုမှုချင်းကတော့ဒီလိုအတိအကျမရှိပဲလှည့်လည်သွားလာရတဲ့ဘဝကိုကျင့်သုံးသွားခဲ့ပြီးဖြစ်တာကြောင့်တိတ်တဆိတ်ပဲပစ္စည်းတွေကိုစတင်တင်ဆေးတော့တဲ့ရိုးရိုးရွှေကတော့သတင်းပေါက်ပေးကိုရှောက်သွားပြီးအပြင်ဘက်ကတိတ်ဆိတ်နေတဲ့မြို့ပြလမ်းမတွေကိုကြည့်တယ်ဖေဖေငါတို့တစ်တလုံးဒီလိုမျိုးထွက်ပြေးနေလို့မဖြစ်ဘူးသူပြောတာမှန်မှန်ကျွန်တော်သိပေမဲ့လောလောဆယ်ပြေးတာကလွယ်ရင်တခြားပါလုံနိုင်အောင်မလဲတနေ့နေ့မှာတော့ထပ်ပြီးပြေးစရာမလိုတော့ပါဘူးရိုးရိုးရွှေကလှည့်ကြည့်ပြီးကျွန်တော်ကိုပြ
ထုံးပြတဲ့အဲ့ဒီအပြုံးထဲမှာသူ့ရဲ့အသက်အရွယ်ထက်အစမတန်ကျော်လွန်နေတဲ့တည်ငြိမ်မှုနဲ့ပြတ်သားမှုတွေပါဝင်နေခဲ့တယ်။မိုးတောက်ချိန်အချိန်မှာတပ်ဖွဲ့ကရုံကျိုးမျိုးရဲ့ညမောင်ထုထဲမှာပျောက်ကွယ်သွားခဲ့ပြီဖြစ်ပြီးအကွာအဝေး10ကနန်းကီလိုမီတာကွာမှာတော့အဲ့ဒီခန့်ညားထဲဝါလာတဲ့စစ်တပ်ကားတန်းကြီးကဆက်လက်တိုးဝင်နေတော့မဲ့ကုကဲမှုကားအတွင်းမှာမျက်နှာအေးဆက်တည်ငြိမ်နေတဲ့အလဲလက်ရွယ်အမျိုးသားတစ်ယောက်ကစာရွက်စာတမ်းတစ်ခုကိုဖတ်ရှုနေတဲ့စာရွက်စာတမ်းရဲ့မျက်နှာဖုံးပေါ်မှာအနီရောင်နဲ့အထူးလိုဝက်ချက်ဆိုတဲ့တစ်စိတ်ကိုရိုက်နေထားပြီးခေါင်းစဉ်ကတော့စာလုံးငါလုံးမရှိတဲ့ဖုတ်ကောင်ပင်ဖိုင်တွဲအမျိုးသားကစာရွက်စာတမ်းကိုပိတ်လိုက်ပြီးအဝေးကအမောင်ထုတဲကရုံကျိုးမျိုးဥတီယာဘက်ကိုလှမ်းကြည့်လိုက်တဲ့ဒီတစ်ချိန်တော့မင်းထွက်ပြေးလို့မလွတ်တော့ပါဘူး